မင်္ဂလာပါသူစာရီတင်ချန်နေရနဲ့ပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါတင်ဆက်ပေးမယ့်စာအုပ်ကလေးကတော့စာရေးဆရာတိုးဆောင်ရေးသားထားသောဤအရက်တွင်မိုးရွာခဲ့သည်ဆိုတဲ့စာအုပ်ကလေးကိုဖတ်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အခန်း1စောင်းသည်သူ၏ဖြစ်တည်မှုကိုအကောင်းဆုံးတင်ဆက်သွားသည့်မြင့်လက်ပြပွဲအဖြစ်ပြစ်ဆက်လက်ဆက်ဆံကပြသွားသောအခါဆွေတာအဖြူလေးအောင်မှကျွန်တော်အသားဆိုင်တော့မှအလိုလိုကြုံသေးသွား၏ရီဝေသွဲကိုင်းသောနှင်းလက်တံရှည်ရိုးစီမှတဖြုတ်ဖြုတ်ကျွေနေသည့်တရွတ်ချောင်းများကိုကြည့်ပြီးသည့်နောက်ဆောင်းစားခြင်းမရှိသည့်အချိန်ကာလကိုကျွန်တော်အပြစ်တင်ပြီးတော့ဤလွန်လေပြီးခဲ့သောအနီရောင်သည်အမြင့်အာယုံထဲမှတည်းမဟုတ်ပဲနှလုံးသားရဲ့မြောက်ဘက်ယွန်းယွန်းမှပါယခုချိန်ထိတိုင်းနေရာယူထားစေသူမသည်တစ်ချိန်ကအနီရောင်ကိုမျက်နှိုးခဲ့ဖို့သူတယောက်ဖြစ်သည်ထိုမျက်နှိုးမှုသည်တစုံတရာသွေးဆောင်ဖျားယောက်မှုကင်းသောအဖြူရဲတက်တက်တံပိုးထားမှုတစ်ခုသာဖြစ်ကြောင်းကျွန်တော်ယုံကြည်နေ၏ယုံကြည်ခြင်းသည်ခေအဆက်ဆက်လူပုဂ္ဂိုလ်အမျိုးမျိုးပေါ်မူတည်၍တံပိုးအနှဲငယ်အများပြောင်းလဲသွားမည်ဖြစ်တော်လဲယခုအချိန်အထိမပြောင်းလဲသေးသောအရာမှာသူမအပေါ်ထားသည့်ကျွန်တော်အချစ်သားလျင်ဖြစ်သည်တစ်ချိန်ကသူမလက်ကလေးကိုကိုင်းပြီးကြွေးကောက်သောညီနီလမ်းငယ်လေးတွေပေါ်ကျွန်တော်ရဲရင်ခဲ့ဖို့တည်းကျွန်တော်တို့နှစ်ဦးဤကြည်ပြာရောင်အနာကတ်ကိုမျော်တွေးပြီးတင်းငယ်သောသူမနှစ်ဖူးပြင်လေးကိုအနမ်းဖော့ဖွားချွေချခဲ့ဖို့တည်းအစဉ်သဖြင့်အေးဆက်နေတတ်သောသူမလက်လေးနှစ်ဖက်ကိုအုပ်ကင်ပြီးလဲကိုငွေ့နှွေးနှွေးဖြင့်ထွေးပွေပေးခဲ့ဖို့တည်းပြတင်းပေါက်မှတိုးဝင်လာသောနှင်းငွေလေးများကိုအကြောင်းမဲ့ငေးရင်တစ်ချိန်ကသူမနှင့်အတူလျှောက်ခဲ့ဖို့သောမြင်းနီလန်းလေးတွေစီအတွေ့ရောက်မိ၏ထိုအခါကျွန်တော်ယင်သည်အမျိုးအမည်တက်ရန်ခက်ခဲသောအောက်တက်တက်အရသာတစ်မျိုးကိုခံစားရသည်ပဝင်းကျင်အငွေ့အသက်နှင့်နှလုံးသားရဲ့စေစော်မှုအရာကျွန်တော်သူမကိုအကြိမ်ကြိမ်မေးခဲ့ဖို့သည်ဆိုကိုကိုတကယ်ချစ်တာလားယင်သူအခါမျိုးမှာသူမသည်မျက်လုံးနှလုံးကိုထောက်ကပ်ပြီးကျွန်တော်ကိုဆူဆူရရကြည့်တက်လေးရှိ၏တကယ်ချစ်တာပေါ့ကွာသူမရဲ့အဖြေစကားများသည်ထိုအချိန်ထိုကာလကကျွန်တော်အတွက်ကဘာတစ်ခုလုံးထပ်ပဲကိုးကွယ်ရာအစ်စ်ဖြစ်ခဲ့ဖို့၏စိုးတထိတ်ထိတ်ပြင်တံမိုးကြီးခဲ့ဖို့သည်ယခုအချိန်ထိလည်းတံမိုးကြီးနေစေပဲဖြစ်သည်အနန်းဟုအမည်တက်နိုင်သည့်အရာမှာမတူညီစွာဆွဲငင်တတ်သောအရာနှစ်ခုနူးညံ့စွာထိကက်ခြင်းဟုကျွန်တော်အထိပ္ပယ်ဖွင့်လျက်သင်တို့လက်ခံကြလိမ့်မည်ထင်ပါသည်လက်မခံလျင်လည်းရပါသည်လောလောဆယ်ကျွန်တော်ခံစားမိသည်မှာရေပြင်ပေါ်ရှက်တိုက်ပစ်ပေါက်ဖို့သောတစ်ချိန်ကဂဲလုံးလေးတစ်လုံးအကြောင်းဖြစ်သည်တစ်ခါကစူးကိုဘေးမှထားပြီးဂဲလုံးလေးတစ်လုံးကိုကံရေပြင်ထက်စေကျွန်တော်ပစ်ပေါက်ခဲ့ဖို့ဤထိုကလေးမှာရေမျက်နှာပြင်ရဲ့ပေါ့အုတ်ရရဲ့လေးများကိုတခါနန်းသွားတိုင်းရေမုံဆက်လေးတွေဖွားကနေဖွားကနေလွင့်ပြန်လာပုံမှာကြပြာဆန်လွန်းလှပါသည်ထိုကလေးမှာရေမျက်နှာပြင်ရဲ့ပေါ့အုတ်ရရဲ့လေးများကိုတခါနန်းသွားတိုင်းရေမုံဆက်ကလေးများဖွားကနေဖွားကနေလွင့်ပြန်လာပုံမှာကြပြာဆန်လွန်းလှပါသည်ကိုကိုချစ်ရတာလဲအဲ့ဒီကလေးလို့ပါပဲကွာဘာလို့လဲစူရဲ့ကိုကစူရဲ့အနားမှာအမြဲတမ်းနေပေးနိုင်တာမှမဟုတ်တာအလုတ်ပြည်ရနဲ့ရန်ကုန်ပြန်သွားရရောစူမာသာကိုဘယ်တော့မြန်ပြန်လာမလဲဆိုပြီးမျောနေရတာအခုနကဲလုံးနဲ့ရေပြင်လိုပဲကဲလုံးကရေပြင်ကိုတစ်ခါလာထိလိုက်ဝေးသွားလိုက်နောက်တစ်ခါပြန်ထိလိုက်ပြန်ဝေးသွားလိုက်နဲ့ထို့အချိန်ကထို့အပြောများကြောင့်ကျွန်တော်သဘောတကျရေခဲ့မည်ထင်ပါ၏ဟဲကိုအဲ့ဒီကဲလုံးလို့တော့နောက်ဆုံးမှရေထဲမြုပ်မသွားရဘူးနော်ဘာဖြစ်လဲစူရဲ့ကိုကကဲလုံးဆိုစူကရေပြင်ပဲဟာစူရဲ့ကိုယ်တွေကိုမြုပ်သွားရတာပဲမြုပ်မစေပေါ့ကိုအတွက်တော့တန်ပါတယ်ကျွန်တော်ရဲ့စကားကြောင့်မုံတိုင်းတိုက်ဆပင်လေပြင်ရဲ့ငိမ့်သက်ချင်းမျိုးနဲ့တွေးခေါ်ခြင်းဆိုင်ရာအနက်အထိပ်ပဲအတန်ကြာအောင်သူမမိန်မောသွားခဲ့တယ်မဖြစ်ဘူးထင်တယ်ကိုအဲ့ဒီကဲလောက်အလေးစင်ကိုတော့စူရင်တဲထက်လွယ်မထားနိုင်တော့ဘူးလေးပင်ချင်းကိုမနစ်သက်တော့သူမသည်၅မိနစ်လောက်ပင်လ
let pick kind pay and cacato, a drake or sign as a old to doji miagoro, a londia ma, janet that do le pibade. Doma sa penny bondi, bam puindrin nado, lepia lead gown need do the hook, matte pumiro, deno yin de, sang ega toya de. Doma ga, deno kong any rago dido, nakan lego gaika, the petto le doa e. Su chun le hook. Deno data sang name bebu di. Doma nakan le miade. Deno yin kong dango, matte me ye pier arm, la baswa tobo tani do. A jam ya le pide. Susa penny bonga, da aji look on abe. Hola. Eddie lo so yeno, so aji gown am a pillabo. Eddie sao krega, boko di riga di gown a pia me. Mapinai mabu gua, bons and regola di o, sabinga gouti gaugui, no longa bubu, mosaic muriga tulip yenet. Guati guata would it would tire osa, but a logi gown male. Sugaro, drugo tite gua. Sugariti, burrito, spinoza. Hege, gamas, jampo set. Shuro gana duga. Duma a jaison, drake hoshim ya pide. The carding and rule. Ninja di, sound now yadim yo. Lu tu shin lindi. Nene game yo ma. Lan tu shao ye. Duma papudo. Datana sanya a chelam yago. Jano a. Udi yu swinri la gepo e. Tokam yo not. Jano a go gadi. Mimi go mimi. Shall we tie him up, Pibby? Do ma go gaddy? Tosa out to do jimmy at him up, pinny dead eat. Suga make lip him, doesn't ask Sayari go say when Sayan all? Make lip your danebe, say moon Sayara bula, qua. Eddie Lulam hopefully. Go lila meet the long make lip mia suga, and look at down yari go, say moon Sata jalo. Suara say when Sare? Go yo, patulule. Go let a trick or Sayan say when Sara beha. Go ga. My pan mepillo, penny yara mule. The man nakan lego suga, attain a danger on sinza doabade. Nakan suni bonga, sujun de cha, mimiko mimik gagwe ya. The maho, mimiko mimik tuma ya, piensin tabo mule ne, do long la eat. Sule, my pan mepillo, penny yara be qua. Bawa sura rego, go buy a drink on a bepia dentin eh. But don't now lie, mamma pitchimble. Now like the gun, now like the rema. A drink or now like a sauce on bear qua. Toto don't make him you go. Chito dot hiadi a drap, genoma, a chain to rom yamago, a thick and neat tane, tet than gay abo day. Dabby may, Ludi yaw yet pitty moon it. A drink or a ball, this are sheep be nine it. This are sheep be nine it. Do my loo chito mugo, by sign tie a jin down all. The car de yan tet zolonga. Gong yu ni ke bu yi. Da bi me, to ke sa gu ro, tu ma ti le mi ma ho. Sang ma, tu yi pi ti mu gu, ni ka la a chu, jam ni dwa di da, di sa si bi ta se. Je ku ni sang di, lung ke di shin ni ken ga a da. To wu nui, shen khao sui, a ten pio gofi dong miya ya di, yi san li di san yi. A dren pa dang zong zi bwe du da, yi sen mu bi ni se. Me yi ya dong pio lin jam ya ni, ตีจาดอละตุบัวอิอย่างสามหมู่เหมียวโกอีซะปวยมาเปตุมาเนจนออเปญอลันซุยนิเกบูอิญิงข่องเกบูอิพี่รอจีนูเกยาบูอิเนียจอเหมียวๆมาตุญีเล่ไม่ရှိดอจนอรุเนี่ยวอะตั่วชะชาปาปาตุญีราตะคูมากอฟฟี่จ่ายแต่เชมเปผิดเตตุมาสาพะเนเจียวโกโคงงีเนียตุมาจนอผิดเปจนอกอฟฟี่ตอกเฉยมารอโคงงีเนียตุมา ตุ้มตาผิดไปเด้กูกาแฟตอกนี่ปองกะตะอ้าม้อมหมูกาวน่ะเบ้บาผิดโหลเลยสุเยสู้กูไม่นี่ตะโลคันซ่ายะโลสู้จ่นเลกะท้องซั่นอะตายนักคันกูชนกะเปียวลาบะเด้มะห่อบะบุสุเยกูกะกาแฟจ่ายะโลบะอะราจาอายังกูเบ้มาไม่เปลี่ยนเลยเสเบ้ตะงงจิ้นอะยะตาคันตอกตาอะดิอะคามากาแฟเยอะยะตากูอะเปอะวะคันซ่ายะเด้สู้เลอะดิโลตอกจิบาล่ะ กูจ่ายเน็ตตะแต่ยกเว้ทุตะคู่บ่มาลีซ่าได้ตะบ่เลยยกตาบ่ไม่ติดบ่กว่ากูอะดิโลใหญ่บีกาแฟตอกนี่บีซอยิงตะช้ากอกมาเลรี่กูกูเปลี่ยนตัวมาตั้งจอกตาบาผิดโลอะลอตะคู่อะบ่มาอายุสู้ไซมุอะเป็ดชิเนเดยอกจ้าตะยอกเยหันบังกะตะอาจิโลกาวนากว่าตุ้ยเยคันนากูมาอะเช็งอะวาตะคู่ถั่วนี่ตะโลเบดอบีกว่ามาตอกย่าหรอบ่เป้กาแฟกว่าเปียวเลยเปียวแล้นๆซั่วไลตาโม
ကော်ဖီများမှာအချိန်လွန်ပြီးကျွန်တော်အိမ်ချီပေါ်ဖိတ်စင်ကြကုန်တယ်။ကျွန်တော်ခေါင်းရမ်းရင်ပေးဆွန်းသွားသောကော်ဖီစက်များကိုတီရှူးနဲ့တောက်ခံပြင်တော့သူမကပြက်ပြတလဲပဲကျွန်တော်လက်တွဲမှာတီရှူးကိုယူကကိုယ်တိုင်တုပ်ပေးတယ်။ပေးသွားပြီတော့ချစ်လို့ရပါတော့မလားမသိဘူးနော်။ရပါတယ်ဆူရဲ့ကော်ဖီဆွန်းတာပဲဟာမရလေကိစ္စမရှိပါဘူး။ကို့မှာဒါမျိုးအဖြူလက်ရှိတွေရှိပါသေးတယ်။ရှခုမသူမကကျွန်တော်ရဲ့တီရှပ်လက်ရှိအဖြူကလေးကိုတေချာကြည့်လာ၏ပြီးမှတော်တော်လေးဆိုသည်ကိုကအဖြူကိုတအားချိုက်တာပဲနော်ဘာလို့လဲရင်မသိဘူးငငယ်ကလေးတွေကမေမေဆိုကိုအဖြူတွေကိုဝင်လွန်းလို့တအားပြောတာသူလျှော်ပေးရတာမတတ်တာဘူးလေစူပါရောဘာយ៉ាងကြိုက်လဲအဲ့လိုတတ်တတ်မတ်ရဲ့လို့တော့မရှိပါဘူးအနေရောင်ကိုတော့အားလုံးထဲမှာနည်းနည်းပိုပြီးသဘောကျတယ်လို့ပဲဒါပေမဲ့ကိုကအဖြူយ៉ាងကြိုက်ရင်ဒီနေ့ရစားပြီးစူကအမဲအောင်ကိုပဲကြိုက်တော့မယ်။ဘာလို့လဲ။အရာရာကအလိုက်တင်စီးမျောသွားခဲ့ပြီဖြစ်တယ်။ဒါပေမဲ့ကျွန်တော်လေးနက်စွာတည်ဆုံသွားတော့မည်ဖြစ်ကြောင်းကိုကိုကိုမသိခဲ့။ဝေဝါးသောတစုံတရာသည်ကျွန်တော်တို့နှစ်ယောက်အပေါ်ထက်ကျက်မကွာလိုက်ပါနေသလိုခံစားနေရသည်။ဒါပေမဲ့အမှန်တရားကထိုဝေဝါးမှုတွေထဲမှာပင်တောက်ပစွာရှိနေပါသည်။အဖြူဆိုတာသူ့အတိုင်းကြည့်ပဲဆိုထူးထူးခြားခြားအယောင်မပေါ်လွင်ဘူးလေအနက်နဲ့တွေ့လိုက်မှသူ့ရဲ့အယောင်ကထင်ရှားလာတာကြောက်တင်ပုံးအနက်ပေါ်မှာမြေဖြူနဲ့ရေမှထင်ရှားတဲ့သဘောမျိုးပေါ့အနက်ကြောင့်အဖြူဟာပိုးဖြူလာရတယ်စူးကြောင့်ကိုယ့်ရဲ့အဖြူရောင်ဟာမမှိန်သွားစေရဘူးပိုပြီးပဲလင်းလက်လာစေရမယ်အခါခါတည်ဆုံရခြင်းကိုအချစ်ဟုခေါင်းစဉ်တပ်ပါလျင်ကျွန်တော်သူ့မကိုယူယူမူမူချစ်မိသွားရခြင်းမှာသူမရဲ့ထိုအပြောများထက်ထိုတို့တွေးတတ်သောအတွေးကြောင့်ပဲဖြစ်ပါသည်ထိုတို့ဖြစ်အောင်လဲသူမသည်ဓာတ်တစ်ချောင်းလိုအသွားရှည်လန့်တစင်းလိုရုပ်စွာအစုံအထုလေးတစ်ချောင်းလိုပဲမိမိကိုယ်ကိုတမြင့်မြင့်သွေးနေသူဖြစ်၏တရက်တွင်ကျွန်တော်ကိုစကားတခွန်းမေးလာပို့သည်အတွေးခေါ်ပညာရှင်တွေထဲမှာကိုဘသူကိုအကြိုက်ဆုံးလဲရင်ဗုဒ္ဓအိုရှိုကျွန်တော်အဖြေစကားကြောင့်ထိုစဉ်အခါကသူမမျက်ခုံးလေးနှစ်ဖက်ပြင့်မြောက်သွားခဲ့ပို့တယ်။ဘာလို့ကြိုက်တာလဲဟင်။သူတို့ကငါ့ကိုမယုံပါနဲ့လို့ပြောလို့ကိုယ်တိုင်လှုပ်ကြည့်ပါလို့ပြောလို့မိမိကိုယ်သာကိုကိုွယ်ရလို့ပြောလို့စူးခါရောဘသူကိုအကြိုက်ဆုံးလဲ။ရပ်ပော့ဆက်ဘာလို့ဆက်ကိုကြိုက်တာလဲကိုကိုပြောပြပါအောင်။လူသားဝါရကိုလက်ကင်ထားလို့လူဆိုတာဘသူရဲ့အလွမ်းမိုးခံအဆုံးဖြတ်ခံမှမဟုတ်ဘူး။သူမလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတယ်။ဆုံးဖြတ်ပိုင်ခွင့်ရှိတယ်။ကိုယ့်ရဲ့ဆုံးဖြတ်ချက်ကိုယ့်ရဲ့လုံရဲ့အတွက်ရရှိလာမဲ့အကျိုးသက်ရောက်မှုအားလုံးကိုလည်းကိုယ်ပဲတာဝန်ယူရမယ်။အဲ့ဒါကိုချိန်တာ။ဆက်ပါအောင်။ဒါပေမဲ့စူးရဲ့ပဝင်းချက်မှာတွေ့နေရတဲ့လူတော်တော်များများကအဲ့ဒီအတိုင်းမဟုတ်ဘူးကွာ။ကိုယ့်တဘောကိုယ့်ဆန္ဒနဲ့တော့လှုပ်လိုက်တာပဲ။ဒါပေမဲ့အမားအယွန်းတစုံတရာဖြစ်ပြီဆိုတာနဲ့တော်ဝယ်မယူချင်ကြတော့ဘူးဟိုဟာကြောင့်ပါဟိုလူကြောင့်ပါရွေးချယ်ပိုင်ခွင့်မရှိတော့ပါစသဖြင့်တိတ်ပြောကြတယ်လူဆိုတာတတ်မဲ့အရာဝတ္ထုမဟုတ်ဘူးလေတတ်မဲ့ဆိုတာကစဉ်းစားဉာဏ်မရှိဘူးအဲ့ဒါကြောင့်အမြဲတစေဆုံးဖြတ်ခံရတယ်အတိတ်တရားရှိတဲ့လူဆိုတာမျိုးမှာလွတ်လပ်စွာရွေးချယ်ပိုင်ခွင့်တုမှုပိုင်ခွင့်ရှိတယ်အဲ့ဒီအတွက်ကြောင့်ကိုယ့်ရဲ့အပြုမှုအတွက်ကို့မှာတာဝန်ရှိလာတာအခုတော့လူတွေကတာဝန်မယူခြင်းကြတာနဲ့ကိုကိုကိုအဆုံးဖြတ်ခံဝတ္ထုပစ္စည်းအတွင်လှည့်စားထားလိုက်ကြတယ်။မိမိကိုယ်တိုင်ရဲ့လွတ်လပ်စွာရွေးချယ်ပိုင်ခွင့်ကိုဆွတ်လွတ်ပြီးတော့တခြားလူရဲ့ဆုံးဖြတ်ချက်ကိုမိခိုလိုက်ကြတယ်။အဲ့တော့ဘာဖြစ်လဲ။သူတို့ကြောင့်လူရဲ့တံပိုးတွေကျသွားရော။စကားအရှိကြီးပြောပြီးသွားသည့်နောက်မှာကျွန်တော်ထင်မြင်ချက်ကိုသူမကြားကျင်လာသည်ထင်၏။ကော်ဖီကိုတငုံချင်းအရသာခံတောင်းရင်သူမပြောသည်မှငိမ်သက်စွာနားထောင်နေသောကျွန်တော်ရဲ့လက်မောင်းကိုလှုပ်၍မေးလာသည်စူးပြောတာဟုတ်တယ်မလားကိုရောဘလို့ထင်လဲအခုလောက်ထိတော့ဆက်ကိုကိုသဘောကျပါတယ်ဒါဟာကိုနှစ်သက်တယ်ဆိုတော့မိမိကိုသာကိုကိုွယ်ရသဘောတရားပါပဲဒါပေမဲ့ဆက်ရဝါရကလမ်းဆုံးတစ်မြောက်ဘူးစူးရဲ့တဝက်တစ်ပြက်နဲ့ရက်တက်နေတယ်ဘလို့မျိုးလဲဟင်သူရဲ့ဖြစ်တည်ခြင်းပဒါနဝါဒမှာလူဟာလုံးဝလွတ်လပ်သူဖြစ်တယ်လွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတယ်ကိုရွေးချယ်မှုကိုအပြုမှုရဲ့အကျိုးဆက်ကိုက
ကိုပဲတာဝန်ယူရမယ်။အဲ့ဒီမှာတဲ့သူ့ရဝါရကလမ်းဆုံးနေပြီ။ဘာကိုရွေးချယ်ရမယ်ဆိုပြီးပြောမထားဘူး။မှန်ကန်တည်မြဲတဲ့လမ်းစဉ်တစ်ခုခုကိုညွန်ပြမထားဘူး။ပြီးတော့သူ့ရဲ့အတွေးခေါ်ကလူတွေရဲ့ဖြတ်တမ်းမှုပတ်ဝန်းကျင်ပေါ်မှာပဲအခြေတည်နေတယ်။အထူးပြုပြီးပြောရရင်လောကနယ်ပယ်တွေထဲမှာပဲလမ်းဆုံးနေတယ်။အဲ့ဒါထက်လွတ်မြောက်အောင်ပြောမထားဘူး။လူကိုအခြေတည်ထားတဲ့ဆန္ဒဆွဲတတ်တတ်ဝါဒလိုတောင်ကိုတော့ယူဆမိတယ်ခဝဲဝဲတပင်ထမ်းမှရှင်လေးတကောင်ဟိုမဒီမှပြေးလွှားစော့ကစားနေပါသေးတေကြတဲ့ကသူ့ရဲ့လှုပ်ရှားမှုအလုံးတွေအမိအကိုကင်းတော့သူ့ဆုံးဖြတ်ချက်ကြောင့်သာဖြစ်နိုင်ပါသေးကိုပြောတာလည်းဟုတ်တာပဲနော်အေးလေဆက်ကဖျားမဲ့ဝါဒီဆိုတော့အဲ့ဒီလိုပဲဖြစ်မှာပေါ့အဲ့ဒီအတွက်ကြောင့်ပဲဆက်ကိုသဘောကျပေမဲ့စုမဒုက္ခရောက်နေရတယ်။ဘာဖြစ်လို့လဲ?အတိတ်တံပတိစိတ်မရလို့အခန်းနဲ့ပဝန်းချင်းကအကြောင်းတစုံတရာမရှိပဲမှောင်နေရမှအနှဲငယ်လင်းလာသည်။နောက်ဆက်တွဲအနေနဲ့ကျွန်တော်ထိုင်နေသောဒေါန်ဆောင်စပွဲခုံလေးမှာမဆိုစလောက်လေးပြတ်သားလာပါ၏။ဖွင့်ထားသောပြတင်းတကားမှရောက်စားကအတိုင်းပဲဟင်းလင်းပွင့်နေစေပင်ဖြစ်သည်။ပောင်းခတ်ထားမှုမှန်သမျှကိုစန့်ကျင်တက်လေးရှိသောသူမရောက်အလာကိုဖွင့်ထားသောပြတင်းတကားပေါင်ထဲမှကြည့်ပြီးကျွန်တော်ဆောင်းမြုံနေခြင်းသည်အပြစ်တစ်ခုမဖြစ်နိုင်ဟုတော့ယူဆမိ၏ဟိုရင်ရှိနှစ်ခန့်ကအတိုင်းပဲချိန်ထားရာသို့ဆိုင်ကယ်လေးစီးပြီးတွက်လက်ပေါ်ပါစွာရောက်လာမှလားကျွန်တော်ကိုတွေ့လျင်ရောပုံစံကွက်အကြည့်တွေကိုမေ့ပြီးဝမ်းသာအဲလဲထွေးပွေနှုတ်ဆက်မှလားကျွန်တော်လက်မောင်းလေးကိုမှုခိုးပြီးလွမ်းလိုက်တာကိုရာဟုခလေးဆန်စွာပြောဆုံနိုင်အောင်မှလားဒါမှမဟုတ်တင်းငယ်ရင်ကျက်စွာရှောက်လာပြီးအကြည့်ဆူဆူရဲရဲတွေနဲ့သူမနှစ်သက်သောရမ်းပေါ်ဆက်ဒသနာတွေကိုအကျယ်တဝန့်ကိုကားပြောဆုံနိုင်အောင်မှလားတေချာတီကတော့ရမ်းပေါ်ဆက်ကိုသဘောမကျရသောအကြောင်းချက်များမှကျွန်တော်တွင်အရင်ကထက်ပိုလို့ပင်များပြားခိုင်လုံလာခြင်းဖြစ်တယ်သူအကြောင်းများကိုပြောဆိုဆွေးနွေးမိပါကကျွန်တော်ကိုစိတ်ဆိုးကောင်းဆိုးသွားနိုင်ပါသည်သို့တော်လည်းထိုကိစ္စမှာဆက်ရက်သဘောတရားတွေကိုလွန်ခဲ့သော၈နှစ်လုံးလုံးသူမဆက်လက်သဘောတွေ့ယုံကြည်မှသာလျင်ဖြစ်ပါလိမ့်မည်ကော်ဖီကိုတငုံငုံကတောက်တော့ခါဆိုင်အေးဆက်မှုကလှုပ်ရှားနေသောကျွန်တော်ခံစားမှုများကိုပုံမလောင်ကျန်းသွားစေသည်ထိုလောင်ကျွမ်းမှုတွေတွင်ကောင်တာမှန်ပြီးတော့နောက်မှအသက်50ဝန်းကျင်မိမကြီးတူရဲ့ဝေခွဲမရသောအကြီးနှင့်တရုတ်ခွဲလိလာမှုများပါနေပြီဆိုလျက်ကျွန်တော်မငင်းလို့ပါထို့အခါကသူမသည်ယခုဆိုင်ရှင်အတော်ကြီးအားနန်းနန်းဟုချစ်စနိုးခေါ်တွင်ခဲ့ဖို့သည်နာမည်ရင်းမှာဒေါ်နန်းမှုဖြစ်ပြီးသူမကြိုက်နှစ်သက်သောတိုဝုန်းနှင့်အရာသာကိုဤတောင်ပေါ်တစ်မျိုးလုံးတွင်တော်နှမ်းမှုသာလှုပ်တတ်သည်ဟုကျွန်တော်ကိုပြောဖို့ဤကောင်တာနောက်မှစူးစမ်းနေသောသူမအကြည့်သည်ရှင်းနှက်ခန့်ပျောက်ဆုံးသွားသောကက်ကလေးတစ်ကောင်ကိုအယောင်တူမတူတရုတ်ခွဲကြည့်နေပုံမျိုးထက်ပုံမို့အစင်တန်းမြင်လာတော့တေးကြပါသည်ထိုင်နေကြစပွဲမပြောင်းမလွှဲပဲယခုတိုင်တောက်နေသည့်ကော်ဖီတစ်စိတ်နှစ်သက်ဆွဲလန်းစွာဝစ်စင်လေးရှိသည့်အင်ချီအဖြူအနှံငယ်ရှိလာသည်မှလွဲ၍ရခင်အတိုင်းလုံးဝဖီးတင်ခြင်းမပြုထားသည့်ကျွန်တော်ရဲ့စပယ်တောက်နေကြဆက်လက်ဖြူဖြူနဲ့မိချစ်အဝါရောက်ဒါရီသည်တတိထားမရှုတတ်သူတဦးအဖို့မှတ်ကောင်းမှတ်မိနိုင်တော့လဲကျွန်တော်ကိုစာရေးဆရာလားဟုလာရောက်မေးမြန်းနှုတ်ဆက်ရမည့်အရေးကိုသူမတစုံတရာမမွတ်မရဲဖြစ်နေပုံရပါသည်သူမမှတ်မိသည်ဖြစ်စေမမှတ်မိသည်ဖြစ်စေကျွန်တော်ကတော့စူးချွန်လေးရောက်အလာကိုစောင့်ရပါအောင်မြေအကြိမ်ကြိမ်တတိကက်လေးကျင့်ထားသောစိတ်ဤအမတ်တညာတစ်ခုအရာမကြခင်စူးချွန်လေးရောက်လာတော့မြေဖြစ်တယ်ဟုတ်ဤစူးချွန်လေးဆိုသည်ကစူးငယ်ဟုခေါ်သည့်လွန်ခဲ့သောရှင်းနှစ်ခန့်ကကျွန်တော်ရဲ့ main ကလေးလည်းဖြစ်တယ်အခန်းသုံးတကယ်တော့ဤအရာကိုကျွန်တော်ရရှိခဲ့သည်မှာလွန်ခဲ့သော15မိနစ်ခန့်ကဖြစ်တယ်မြင်ကွင်းသည်တက်ငိမ်မှုကင်းမဲ့သောခစ်သည့်ပကြီကားတစ်ချက်လိုဖျို့ဖျဲနိုင်သည်ဟုကျွန်တော်ခံစားနေရသည်။ဒါပေမဲ့ကျွန်တော်ရဲ့တွေးထင်မှုသည်အချိန်ခဏမျှသာကြာခဲ့ပါသည်။အမှန်တိုင်းဆိုရပါကအိုးစီတန်စကြကလေးကပဲက
ကျွန်တော်ထင်မှတ်မှုကိုလွဲမှားသွားပြီဖြစ်ကြောင်းတကိုယ်တည်းခံစားမိလိုက်၏ဇော်ဦးခေါ်၍ကျွန်တော်ပါလာခဲ့ခြင်းဖြစ်တော်လဲခဏတွင်မှပဲညအချိန်နဲ့မလိုက်ဖက်စွာကျွန်တော်ရဲ့အသိဉာဏ်တို့လက်ဆက်သွားခဲ့ရသည်ဤတောင်ပေါ်မြို့လေးတို့ကျွန်တော်ရောက်နေခဲ့တာ၅ရက်တင်းတင်းပြည့်တော်ညလည်းဖြစ်၏ကိုတွင်မှစာလောင်မှုတစုံတရာအတွက်သို့မဟုတ်ပြင်းပြတော်ရည်ရွယ်ချက်တစ်ခုကိုအကောင့်အထည်ဖော်ရန်တငယ်ချင်းစော်ဦးရှိရာမြို့လေးတို့ကျွန်တော်ရောက်နေခဲ့ခြင်းဖြစ်ပါ၏လွန်ခဲ့သောတနင်္ခတ်ကကျွန်တော်ရေးသောဝတ္ထုများကိုထုတ်ဝေရန်မထင်ရှားသောစာအုပ်တိုက်တစ်ခုနှင့်သဘောတူညီမှုတစ်ခုကိုကျွန်တော်ရယူခဲ့ပြီးဖြစ်သည်ထိုစာလောင်မှုကိုဖောက်ခွဲဖြစ်တဲ့ရန်အလုံးကဤမြို့လေးတို့ရောက်နေခဲ့သည်ဆိုလျက်ပုံမှန်ပါလိမ့်မည်ကျွန်တော်တို့ရောက်နေရသည်မြို့လေး၏အတွင်းကြကြရက်ွက်လေးတစ်ခု၏ဖျားပရဝံအတွင်းမှဖြစ်၏ညံတော်အတော်တန်မြင့်သောဇေဒီလေးကိုပတ်ဝိုင်းပြီးလူငယ်လူရွယ်များဖျော်ဖျဲတည်ရှိနေကြသည်မနက်ဖြန်တွင်ကထိန်ပွဲရှိသည်ဖြစ်ရာရက်ွက်တွင်မှလူငယ်တွေအစဉ်အလာရဇေဒီတော်ကိုစီမီပူဇော်ရန်လာကြခြင်းဖြစ်ကြောင်းစော်ဦးကရှင်းပြပါ၏ငါတို့ဖျားမီပူဇော်ပုံကတစ်မျိုးกว่าမကြခင်မင်းတွေ့ရပါလိမ့်မယ်ဟုတ်၏တကယ်လည်းတစ်မျိုးပင်ဖြစ်သည်အောင်လင်းတက်မီကြီးများကိုတစ်ပင်ထက်တွင်ချိတ်ဆွဲပြီးထုံမီအလင်းရောင်ဖြင့်အိုးစီလင်ကွင်းတီကလူငယ်များကခုံနေသည်တချို့ကပြောက်အိုးမီးရှုမီပန်းများဖောက်ကတအူးနဲ့တအူးစားနောက်နေကြသည်မိမပြိုများကတော့ကိုစီကုံကပြင်စင်ချေတာပြီးသူ့ဖွဲ့နဲ့သူရှိနေကြပါ၏ယခုကဲ့သို့ဇေဒီတော်ကိုစီမီပူဇော်ခြင်းကိုသူတို့တလေအခေါ်အရာမီးဝင်တယ်ဟုခေါ်ကြမီးဝင်ပွဲတို့လာရတွင်လဲအိမ်တော်တဲ့များအဖို့လာခွင့်မရှိပဲလူပြိုလူလူများသာလာရကြောင်းစော်ဦးကထပ်မံရှင်းပြပါသည်ကြည့်နေစမှာပဲခေါင်းဆောင်ဖြစ်ဟန်တို့တို့လူလက်ပိုင်းအမျိုးသမီးတို့ကမင်းမပြိုများထံဖျောင်းထိုင်များလိုက်လံဝင်ခနေသည်ကိုမြင်ရ၏အိုးစီတီကခုံနေသူလူငယ်များလည်းဖျောင်းထိုင်ဝေသည့်အချိန်မှစ၍အဆိုးအထီးများကိုရက်ကားအသည့်နေရာယူလိုက်ကြသည်မီးဝင်တော့မဲကဘလို့လဲမင်းငါတို့နဲ့လိုက်ဝင်မယ်မလားဇော်ဦးကအင်းကြီးကိုလက်ခောက်ရင်းပြောလာတော့ကျွန်တော်မှပခုံးသာတွန်ပြမိ၏ဘလို့ဝင်ရမှာလဲငါတို့နဲ့အတူတန်ချက်တွေအော်ရင်ကရင်ကမကချင်ရင်လဲဟိုမင်းကလေးတွေလိုစီမီးတိုင်းကိုင်းစီတန်းပြီးဇေရီတော်ကိုလက်ဝဲရစ်သုံးပတ်ပတ်ဒါပဲအမှန်တိုင်းပြောရရင်တော့တခုမှငါမလုပ်ရဲဘူးကောင်းကွာဇော်ဦးကထောပနာပြုတ်တယ်ကျောင်းကလေးကအေးစစ်စစ်နေတတ်သည်ကျွန်တော်အချင်းကိုတိထားတာမို့ဇော်ဦးကထပ်မတိုက်တွန်းခဲ့အဲ့လိုဆိုတဲ့ရက်တာကြည့်ရောငါကောင်ရငါကတော့နှွှဲလိုက်အောင်မယ်ပြောပြောဆိုဆိုဇော်ဦးထွက်သွားတော့ကျွန်တော်မှဘာလို့ရမယ်မသိတဝူးတဲ့သာကြောင်တောင်တောင်ကျန်ခဲ့ရပါတော့တယ်လူစုနေကြပြီအောင်လဲမိကန်ထားသူလူငယ်မှရှေ့ဆုံးမှနေရာယူပြီးသူ့နောက်မှဖြောင်းနိုင်လိုက်ဝေတဲ့လူလက်ပိုင်းအမျိုးသမီးကစံပန်းကင်လည်းနေရာယူတယ်သူမရဲ့နောက်မှာတော့မီးထွန်းထားသောဖျောင်းထိုင်များကိုကိုစီလက်မှကိုင်းရင်းမိမပြိုလေးများကစီတန်းလျက်ရှိနေကြသည်ထို့နောက်မှကအတီးအမှုတ်လူငယ်များနှင့်ကခုံအော်ဟင်းမြစ်ဇော်ဦးအပါအဝင်ကာလာသားများခြေလန်းစသည်ဆိုလျင်ပင်ကာလာသားများမှာအိုးစီကိုမြိုင်အောင်တီးတန်ချက်များကိုအပြိုင်ရွတ်လို့ရိုးရာတလေအကားဟန်များဖြင့်ကခုံကြပါတော့သည်သူတို့ရဲ့ရှေ့မှစီတန်းကရှောင်းလန်းနေသူမိမပြိုများမှလည်းကာလာသားတို့ဤတန်ချက်စကားများကြောင့်ပြုံးသူကပြုံးရည်သူကရည်ဖြစ်ကြည်နူးစရာမြင်ကွင်းတစ်ခုကိုကျွန်တော်အရှင်လက်လက်တွေ့ဘူးခဲ့ခြင်းပင်ဖြစ်တော်သည်တိုင်းရင်းသားစစ်စစ်များဖြစ်သည်မို့သူတို့စကားတန်နှင့်လေတန်ကိုကျွန်တော်အလုံးစုံနားမလဲသို့တော်လည်းသူတို့ရဲ့ကူးဆက်မှုတွေတွင်တစိုက်တစ်ပိုင်းအဖြစ်ကျွန်တော်ရှိနေခဲ့သည်ဆိုတာကိုတော့ငင်းဖို့မတတ်နိုင်ခဲ့ကြည့်နေစမှာပဲအေးစိန်တော်လေးများကဖြတ်တိုက်ကားသွားသည်လေရှိန်ကြောင့်ဖျောင်းတိုင်တို့စီမှမီးညွတ်လေးများမှရိမ့်ထိုးကုန်သည်ထိုအခါမိမပြိုလေးများသည်မီးထောက်လေးများငိမ့်မသွားစေရန်လက်ဥကလေးဖြစ်ကားသူကကွယ်သူကကွယ်ဖြစ်အလုံများသွားတော့၏အမှန်တိုင်းပြောရပါကထိုကိစ္စသည်ကာယကံရှင်တို့အတွက်စိတ်ကတိကအောက်ဖြစ်ပွဲအကြောင်းဖြစ်နိုင်တော်လဲကျွန်တော်ကတော့တိုက်ခတ်လာတော့ထိုးလေးအေးလေးကိုတဘွားလုံးစားကျေးဇူးတင်သွားမိပါသည်တ
တချိန်မှာစူးချွန်လေးဟုကျွန်တော်အမျက်တနိုးခေါ်ဆိုမြေကျွန်တော်ရဲ့အိမ်မက်အပိုင်းစားတို့ကိုလွတ်လပ်သောဟင်းလင်းပြင်တစ်ခုစီတို့အမှတ်တရတဲဆောင်သွားမြေကျွန်တော်ရင်ခုန်တန်တို့ကိုလှပတည်တက်စွာထုတ်ပိုးသိမ့်စီထားမြေစူးလေးတစ်ချောင်းကိုတွေ့ရှိလိုက်ရသောကြောင့်ဖြစ်ပါသည်ထို့တွေ့ရှိမှုသည်ကဘာလုံးဆိုင်ရာအကျိုးဖြစ်ထွန်းမှုအတွက်ရာဂိုင်းနှုံးဘလောက်မှအထောက်အပံ့မပေးနိုင်တော့လဲကျွန်တော်အတွက်တော့ဘဝတစ်ခုလုံးစားတေချာသွားခဲ့ရပါသည်တည်ငြိမ်နေသောသူမမျက်နှာလေးပေါ်မှာလေးအရှင်ကြောင့်အဝါရောင်အလင်းအပိုင်းစလေးတွေဖြက်ပြေးကသွားသည်မပီဝိုးတဝါထိုအလင်းလေးကိုပင်ကွယ်ပြောက်သွားမှဆိုသည့်အလားလက်ချောင်းတိတိလေးများဖြင့်ကာကွယ်ဖို့ကြိုးစားနေသည်စိုးရိမ်မကင်းသောသူမရဲ့မျက်နှာလေးထိုအတွက်အလိုမကျစွာအလိုအလျောက်ဖူပွင့်လာတဲ့နှကန်းချွန်ချွန်ဆူဆူလေးတခြားသူများနဲ့ကွဲလဲကသူမဝတ်ဆင်ထားတဲ့အနီရောင်ဆွဲတာနဲ့အနီရောင်မဖလာလေးတနခါမိတ်ကက်နဲ့တခြားအလှပဆိုင်ရာများကူညီထားခြင်းမရှိသေးပေါ့ဥရရဲ့ဖောင်းဖောင်းလေးအရက်နှိမ့်တလောက်တစ်ချိန်မှာကျွန်တော်မနာလို့ဖြစ်ရသည့်အထိခလေးဆန်နေတတ်သောခန္ဓာကိုယ်ဝက်ကက်ကက်လေးဓာရွေအားလုံးကကာလအပိုင်းခြားအဖြစ်မပြောပါတော့အောင်ဉာဏ်ဆန်လွန်လှတော့လေကျွန်တော်နှလုံးသားအတွဲမှာတော့အနှေးပြကွက်ဖြစ်အကြိမ်ပေါင်းမရေမတွက်နိုင်အောင်ပြန်ကြည့်လို့ရသည့်အထိနေရာယူသွားခဲ့ပါသည်တစုံတရာစိတ်ခိုင်းမှုမပါဘဲသူမဤလှုပ်ရှားမှုမှန်သမျှကိုအသေးစိတ်လိုက်လံမှတ်သားနေမှုကြောင့်ဇော်ဦးလက်ပြနေသည်ကိုပင်တတိမထားမိလိုက်တကယ်ကကျွန်တော်ရဲ့မြင်ကွင်းထဲကသူမပြောက်မသွားစေခြင်းနောက်မှလိုက်ကြည့်ဖို့ဆိုဒီမှာလဲလက်ရှိအခြေအနေအရမဖြစ်နိုင်သည်မို့နောက်တစ်ချိန်ကျွန်တော်ရှေ့ပြန်ရောက်လာမည့်အရေးကိုပဲမချစ်မရဲနဲ့စောင့်ဆန်းနေရတော့ပါ၏ဖျားကိုမိပူဇော်ခြင်းမှာသုံးပတ်မဟုတ်ပဲအပတ်300သာဖြစ်လိုက်စေချင်တော့သည်ဒုတိယအခေါက်မှာတော့လူစိမ့်ပင်ဖြစ်လို့လားမိန်းကလေးတို့ဤထိုးထွင်းသိမှုစွမ်းရည်အရာအလိုလိုပင်ခံစားရလို့လားမသိတတိလက်လွတ်ငင်းနေမိတော့ကျွန်တော်ထံသို့နားမလည်သောမျက်ဝန်းလေးတစ်ခုရောက်လာသည်ထို့အကြည့်သည်နုနယ်လက်ဆက်လွန်သောအဖြူရောင်တောင်းစုံလေးတစ်ခုဖြစ်ရာကျွန်တော်မှာရုတ်တိပဲနေရမလို့ရည်ပဲပြရမလို့ဖြစ်ခဲ့ရ၏တတိယအကြိမ်ကျွန်တော်ရရှိလိုက်သည်မှာတော့ရှက်အန်းအန်းအမူအရာနှင့်အလိုမကျသောချွန်ဆူးဆူးနှခမ်းလေးပါပင်ဘာသာပေတာအဖြစ်ရှိပီးသားဖြစ်နိုင်တော်လဲအေးဆက်လင်းလက်သောထုံညကလေးမှာကျွန်တော်နာမည်လေးတစ်ခုကိုရှာတွေ့ခဲ့လိုက်သည်သူမနှစ်သက်ချင်းဖြစ်မဖြစ်မသေးကြတော့လဲကျွန်တော်ကတော့နောက်ဆုံးခြေလန်းထိတိုင်းထိုအမည်နာမလေးအပေါ်တေချာသွားခဲ့ရ၏စူးချွန်လေးနောက်ပိုင်းခါလာများသည်ကျွန်တော်အတွက်ဝိုးတဝါနိုင်လွန်လှပါ၏မီးဝင်ပွဲပြီးတော့ဇော်ဦးရောက်လာသည်ကျွန်တော်ကိုဇေဒီတော်ပရဝေါနောက်ဖက်ရှိဖုံးကြီးကျောင်းရှိရာသို့ခေါ်ဆောင်သွားသည်လူဖွဲ့ပစ္စည်းများနှင့်ကျောင်းနိုင်စရာတော်ဖျားကိုကတော်ကြသည်ပြီးတော့အရှူရှူပြန်သွားကြတယ်စူးချွန်လေးရောဘယ်ကိုပြန်မှာလဲတပူတပင်ကျွန်တော်ရှာဖွေမိသေး၏အကြာကြီးမရှာလိုက်ရဆိုင်ကယ်တန်လေးတစ်ခုကအစာပြူလိုက်ပါသည်ပထမတော့နှင်းစီလေးတစ်ပွဲလေးစီးမှမျောပါသွားသည်ဟုထင်လိုက်မိသေး၏တကယ်ကကျွန်တော်ကိုတပွားလုံးစာဖျားယောင်းသွားသည်မိန်းကလေးတဦးဆိုင်ကယ်လေးတစ်စီးကိုလှပစွာခေါ်ယူသွားခြင်းဖြစ်သည်ကျွန်တော်နဲ့စူးချွန်လေးတို့ကဒုတိယအချိန်တွေးဆမှုတွေဘလို့မှထင်မှတ်မထားတဲ့လူရှုပ်သောဈေးအတွင်မှတတက်လွတ်တီးတန့်ရောက်သောမုတ်ဆိုင်လေးသာဖြစ်တယ်။အစကတော့ဒီဆိုင်လေးကိုတတက်လွတ်သာရောက်သည့်ဆိုင်ဟုမထင်ခဲ့။ဘာရမဟုတ်ဝင်ထိုင်လိုက်ပြီးတော့မှရရှိသည့်မုတ်အမျိုးအမည်များကြောင့်စိတ်ဝင်စားသွားရခြင်းဖြစ်တယ်။တတက်လွတ်မောင်ကကောင်းငင်းပေါက်နှင့်အကျော်ဒီသုံးမျိုးသာဖြစ်တော့လေကျွန်တော်စိတ်ဝင်စားသွားသည်မှာရှေ့ဆုံးမှအရာဖြစ်သည်မောင်ငါကိုငါမပါပဲမိတို့တတလို့ချက်တည်းစိတ်ဝင်စားစွာစားကြည့်လိုက်တော့မောင်မောင်ငါနဲ့အနှဲငယ်သာကွဲလဲပြီးထင်မထားလောက်အောင်ကောင်းမွန်နေခြင်းပဲပဲဆန်နဲ့ချက်တည်းဟုဆိုင်ရှင်ဦးလေးကြီးကရှင်းပြသည်နောက်ပြီးသူကိုယ်တိုင်လည်းရာသက်ပံတတလို့စားကသူ့လိုအသားမစားသူတို့အတွက်ရည်ရွယ်ပြီးပွင့်ထားတာဖြစ်ကြောင်းစိတ်ရှိလက်ရှိရှင်းပြ၏ထိုဆိုင်ရှင်ဦးလေးကြီးရဲ့အမိမှဦးစံတောင်းဖြစ်ပါသည်ကျွန်တော်အရသာခန်းစားနေစင်မှာပဲဆိုင်ရှိမှချွန်ဆူဆူအတန်လေးတစ်ခုထွက်ပေါ်လာသည်ကောင်းကျင်းပေါင်းနဲ့အကြောဆုံးတစ်ပွဲပါစေလ
လမ်းကြည့်ပြီးတော့ကျွန်တော်ရဲ့စိတ်ဝိညာဉ်ကိုရက်အတော်ကြာကြာဖန်ဆားထားတဲ့ဝဝကိကိကောင်မလေးတို့မဟုတ်စူးကျွန်လေးမီးဝင်ပွဲညပြေကလေးကသူမနဲ့မတွေ့တော့တာယနေ့နဲ့ပါဆိုလေးရက်တိတိရှိနေပြီလေဒီတစ်ချိန်မှာတော့တီရှပ်ခေါင်းစွတ်လက်ရှိအမဲဂျင်းပင်အပြားနဲ့ကျိုးတိုင်းဖက်နယ်လေးကိုတွေ့စီကလူငယ်ဆန်လွန်းနေတယ်။သူမကလည်းကျွန်တော်ကိုမြင်သွားပြီးတဲ့နောက်မှာရှက်ကိုရှက်ကန်းဖြစ်သွားပုံရ၏။အစဉ်သဖြင့်ရဲနေမြင်ထင်ရသည့်သူမ၏ပဝကလေးနှစ်ဖက်မှာပန်းနှုတ်ရောင်သွေးတို့လှစ်ခနဲဖြတ်ပြေးသွားကြောင်းမထင်မရှားလှမ်းထွေးလိုက်ရသည်။ဒါဆိုလျင်တော့ဇူးကျွန်လေးလည်းကျွန်တော်ကိုမှတ်မိနေသည်ဆိုတာသိစားပါသည်။ပြီးတော့သူမသည်ခတ်တတ်ပင်အကြည့်ကိုလွှဲလိုက်၏ဘာရမဟုတ်သည့်သူမ၏ထိုအပြုတ်မှုလေးများပင်ကျွန်တော်ရဲ့ယက်တီမှုတို့တည်ဆုံးရပြန်ပါပြီတကယ်တော့ကောင်းနှင်းပေါက်နှင့်အကျော်ကိုပါဆယ်ထည့်ပေးခြင်းမှာခဏလေးပင်ဖြစ်ကြောင်းကျွန်တော်သိတော်လဲမသိစိတ်ကအကြကြီးဖြစ်ပါစေဟုဆုတောင်းနေမိပြန်သည်ဒါပေမဲ့ထိုဆုတောင်းသည်မပြေခဲ့ပါလက်တွင်းရောက်လာသည့်ပါဆယ်တော့ကိုလှမ်းယူပြီးပတ်စံကိုကမ်းပေးကသူမလှည့်ထွက်သွားသည်ဒီတော့မှတတိဝင်ကပတ်စံကိုအမြန်ရှင်းရင်းသူမထွက်သွားရနောက်လိုက်ခဲရတော့ဤမနက်ခင်းဈေးစီချိန်ဖြစ်သည့်ကြောင့်ဈေးရောက်ဈေးဝယ်များဖြင့်လမ်းကပြေကျနေသည်သူမရဲ့ခြေလမ်းတို့ကဈေးထွက်ပေါက်စီတို့ဦးတည်နေရမျက်ခြေမပြတ်သွားစေရန်တွတ်တွလာရင်ကိုကိုကိုသာချိန်ဆနေမိသည်အမှန်ဆိုမုံမစားခင်ကလေးကဇူးချွန်လေးဈေးလာဝင်နိုင်ပြီဆိုသည့်အသည့်နှင့်တစ်စီလုံးပတ်ရှာမိခဲ့ဖို့ကောင်းပါသည်အခုတော့ဈေးဝယ်ခြင်းအမှုပြီးဆုံးကသူမအိမ်ပြန်သွားတော့မည်ထင်၏တွတ်တွတ်လိုက်ခဲ့တော့လေသူမရဲ့ခြေလမ်းတို့ကိုမိမလာခဲ့ကျွန်တော်ဈေးပဝရောက်တော့သူမကဆိုင်ကယ်ကိုပင်ဆက်နှိုးနေပြီပြီးတော့ဈေးရောက်ဈေးဝယ်များကြာကျွမ်းကျင်စွာပင်ဆိုင်ကယ်ကိုကွစ်ပတ်မောင်းထွက်သွား၏ဈေးပဝတွင်ရငင်းနေသောကျွန်တော်ရှေ့မှအဖြက်လိုက်လာမှတည်သားပဲဟုသောပုံစံမျိုးနှင့်မချုံမချင်ပြုံးရင်းဆိုင်ကယ်ကိုအရှိန်တင်သွားခဲ့သည်။လောင်ကျွမ်းရသူမှာဒုတိယအချိန်ထိတိုင်ကျွန်တော်သားဖြစ်ပါသည်။အခန်းလေးမင်းပြောတာစွန့်ငယ်ပါပူပူလုံးလုံးလေးလေဆိုင်ကယ်ခိုးပြရောင်လေးစီးတယ်ဟုတ်တယ်မလား။ကျွန်တော်ရဲ့အမေကိုဇော်ဦးကဤသို့မှတ်ချက်ပြုလာသည်ပူပူလုံလုံလေးဆိုတာတော့ဟုတ်တယ်ကွာဆိုင်ကယ်ရောင်တော့တေချာမမတ်မိဘူးအပြာလိုလိုအနက်လိုလိုပဲဟုတ်ပါတယ်စူးငယ်ပါဒီမျိုးမှာဆိုင်ကယ်စီးတဲ့မင်းကလေးကလက်ချိုးရည်လို့ရတယ်မင်းနဲ့ရင်းနေလားအရန်ကြီးတော့မရင်းနေဘူးသူ့အကိုဝမ်ကွဲကငါနဲ့တကယ်ချင်းနာမည်ရင်းကစူးတဲ့ငယ်တဲ့ရင်းနှီးသူအားလုံးကတော့သူ့ကိုစူးငယ်လို့ပဲခေါ်ကြတယ်ငါတို့ထက်နှစ်နှစ်ငယ်တယ်အဖေမရှိတော့ဘူးအမေရဲ့အမရဲ့အကိုဘာကြီးရဲ့သူရဲ့တောင်းရောက်ထဲနေတာဘာလဲမင်းကစူးငယ်ကိုစိတ်ဝင်စားလို့လားလိန်ညာမှုအားလုံးထဲတွင်မိမိကိုယ်ကိုလိန်ညာခြင်းသည်အပြစ်အကြီးဆုံးနှင့်ထိခိုက်နာကျင်မှုအရှိဆုံးဟုခံယူထားသောကျွန်တော်အဖို့ဇော်ဦးရဲ့အမိစကားကိုအေးအေးတက်တာပင်အဖြေပြန်ပေးလိုက်မိသည်ဆိုပါတော့ကျွန်တော်ရဲ့အဖြေစကားဆုံးတော့ဇော်ဦးမှာသူ့နှဖူးသူ့ဖြန်းကနေရရင်တေပါတော့ကွာစားရစရာကြီးမင်းကတော့လှုပ်လိုက်ရင်အကြီးကြီးတွေပဲနော်။ဘာဖြစ်လို့တော့ဟာ။စူးငယ်ကလူတစ်မျိုးနော်။မင်းတို့ငါတို့တွေ့ဖို့တဲ့မင်းကလေးတွေမျိုးနဲ့မတူဘူး။ဘယ်လိုပြောရမလဲ။နည်းနည်းပေါင်းရတင်ရခတ်တဲ့အမျိုးစားတွေမှပါတယ်။ပြီးတော့ဇော်ဦးကစကားကိုရရင်ဘေးပီကိုချီသည်။မိဖို့ကြောင့်ချက်ပြုတ်နေတော့ဇော်ဦးရဲ့မိခင်ကြီးမှလွဲ၍အိမ်တွင်သူနှစ်ကျွန်တော်နှစ်ဦးတည်းရှိတော်လဲ။ဒဇိုင်းမင်းကလေးအကြောင်းကိုယောက်ျားကြီးတွေတမ်းမဲ့ပြောရမှာမဝင့်မရဲဖြစ်နေပုံရပါသည်တကယ်တော့ဇော်ဦးကိုခင်မိမိတော့အချက်တဲတွင်ထို့အချက်လည်းပါဝင်ပါသည်တို့တော့ပြောဆိုရရင်တော့ဇော်ဦးကပွင့်လင်းရိုးရှင်းတယ်သူ့အမြင်သူ့အတွေ့တွေကတမက်ရိုးကြနဲ့တော်တော်ကွဲတယ်ဟိုကွာဘယ်လိုပြောရမလဲစာအုပ်ထူကြီးတွေအဖက်များပြီးကွာကြတတ်တဲ့လူစားမျိုးဩဒါပေမဲ့တော့ပြစ်အထင်မသေးနဲ့နော်အဲ့ဒီလိုဦးကြောင်ကြောင်လေးကိုပဲအယူအမှုဆက်ဝင်စားနေရတဲ့တွေတို့မြို့မှာနှစ်ယောက်သုံးယောက်မကဘူးဘာရမဟုတ်တော့လဲသူ့ထက်ခြေလန်းစောတဲ့လူတွေစူးကျွန်လေးပင်နာမှာရှိနေသည်ဆိုသည့်အသည့်ကရင်ကိုမောသွားစေတယ်ဒါပေမဲ့တခုတော့ရှိတယ်ချမ်းငယ်စူးငယ်ရဲ့ဘာကြီးကတို့ရွာမှာဩစာတော်တော်ကြီးရဲ့တို့ကတော့အဘညိုလို့ခေါ်တယ်မျိုးနွယ်စုခေါင်းဆောင်မျိုးနွယ်အုပ်ချုပ်သူအဖွဲ့ဝင်ပတ်စံလည်းတော်တော်ချမ်းသာတယ်
သူပိုင်လက်ဖက်ခင်းတွေတရက်ချံတွေကမြင်မကောင်းဘူးပြီးတော့အဘညိုရဲ့နောက်မှာအဖွဲအစည်းကြီးကြီးမားမားတွေရှိတယ်။ကိုချင်းတီလာပိုင်းနဲ့ပတ်သက်လို့လဲအဘညိုကလေးစားဖို့ကောင်းတယ်။စူးငယ်ကိုလည်းတော်တော်ချစ်တယ်။အဘညိုရဲ့စကားအဘညိုဆုံးဖြတ်ချက်ကဒိုးစိမ်မှာတော့တော်တော်အရာရောက်တယ်။အဲ့ဒါကြောင့်မင်းကိုတတိပေးချင်တာကဇလန်းရှာယုံလောက်ဆိုရင်တော့အခုကိစ္စကိုဒီမှာပဲရက်လိုက်စေချင်တယ်။မဟုတ်ရင်ငါ့မှာမျက်နှာဖူစရာတွေရှိတယ်။ပုံနှွေးစေသောတပြင်းတစ်ခုကိုစိတ်မကောင်းစွာကျွန်တော်ချမိလိုက်ရဲ့မိန်းကလေးတယောက်ကိုအပျော်ကြံရဲလောက်တဲ့အထိငါကောင်ကမလေးစားမှုတွေမျက်နှာပေါ်မှာပေါ်နေလို့လားဇော်ဦးရာကိုယ့်ရဲ့အမားကိုရိပ်မိသွားသည်ထင်ရတော့ဇော်ဦးမှာကျွန်တော်ရဲ့ပခုံးကိုပုတ်ရင်စိတ်မကောင်းစွာဆိုလာတယ်အဲ့ဒါလို့လည်းမဟုတ်ပါဘူးချမ်းချင်းရာမင်းကိုတော့ငါကယုံပါတယ်ငါနဲ့နှီးနွယ်ပြီးရောက်လာတဲ့လူတယောက်ဘက်ကနေထစ်လာနိုင်တဲ့အရေးကိစ္စတွေအလုံးအပေါ်ရဲရင်ထားခြင်းလို့ပါရဲရင်လိုက်ပါတကယ်ချင်းငါရဲ့စိတ်တက်တွေအထီလောက်မနှိမ့်ကြသေးပါဘူးအေးပါကွာမင်းဘက်ကတေချာပြေးသွားပြီဆိုရင်တော့ငါကမသားတော့ပါဘူးပြောမဲ့သားပြောတာပါပေါင်းရတင်ရခက်တယ်ဆိုပေမဲ့စူးငယ်ကစိတ်ထားဖြူပါတယ်ဒီမျိုးမှာငါနေလာတဲ့ကာလတစ်လျှောက်ပြောပါလောက်စရာအစွန်အထွန်းမျိုးလဲစူးငယ်စီမှာမရှိခဲ့ဘူးပေါ့ဒါဆိုပြပြပေါ့ကွာငါကသာသူ့နဲ့မစ်ဆက်ပြီးတော့ဇော်ဦးကထိုင်ရမှမထဘဲကောင်းတိုင်မှာချိတ်ထားတဲ့ချိန်သေးနာရီကြီးစီတစ်ချက်လှမ်းကြည့်တယ်။ဒီချိန်လောက်ဆိုရင်တော့ရှိအောင်မယ်ထင်တယ်။ဘာလဲ။စူးငယ်ကဒို့မျိုးရဲ့တူးတဲ့သောစာကြည့်တိုက်မှုလေကွာ။စာကြည့်တိုက်ကနေ့လယ်၁၂ကနေညနေ၅အထိဖွင့်တာဆိုတော့အခုချိန်ဆိုရှိလာအောင်မယ်ထင်လို့။ထင်မြင်ရခြင်းသည်လေးချွန်နာလောက်ပဲလက်တွေ့ချမှုမရှိမှန်းကျွန်တော်ရဲ့စော်အောင်မှုစကားတွေအောက်မှာဇော်ဦးခမရက်ကန်ရက်ကန်ဖြစ်ပါလာရတော့တယ်တကယ်တော့ဆွဲခေါ်သူမှကျွန်တော်ဖြစ်တော့လဲနေရာမသိ၍နောက်မှလိုက်ရသူမှလည်းကျွန်တော်သာဖြစ်ပါသည်ဇော်ဦးမောင်သောဆိုင်ငယ်ကစာတင်ကျောင်းတစ်ခုကိုတီမိထားသောအုံနီမိုးတစ်ထပ်အဆောက်အဦလေးရှိတွင်ရပ်သွားသည်ကျွန်တော်ပြောသောစူးကျွန်လေးနှင့်ဇော်ဦးပြောသောစူးငယ်တို့သည်မိန်းကလေးထပ်တူကြသွားစေသည့်အချက်မှာအဆောက်အဦရှိတွင်ရပ်ထားသောခိုးပြာရောင်ဆိုင်ငယ်လေးပါပဲထိုဆိုင်ငယ်လေးကိုမြင်တော့ကျွန်တော်မှစင်ပေါ်တက်လူရှိမထွက်ရဲသူလို့တုံ့လှုပ်လာရတော့တယ်။ဇော်ဦးကတော့အင်းရှင်ပီပီဇင်းချံကိုဖျက်ပြီးအဆောက်အဦထဲဝင်သွားတယ်။ခဝဝေကစပွဲတွင်ထိုင်ပြီးစာတအုပ်ကိုအသေးတန်ဖတ်နေသူမှစူးကျွန်လေးမှကျွန်တော်သိရှိလိုက်တယ်။စူးကျွန်လေးကျွန်တော်ကိုမှတ်မိနေမှာလား။ထို့အဖြစ်ကရှေ့မှဦးဆောင်ဝင်လာသောဇော်ဦးကိုကြော်ပြီးကျွန်တော်ထံအကြည့်ရောက်လာချိန်မှာတေချာသွားတော့၏ရဲရဲနေသောပအို့လေးထက်တွင်မျက်မှန်ပပလေးတစ်ချက်ခံထားတော့လေဘာလာလုံးပြန်လာလဲဟုသည့်အတိတ်ပဲမျိုးသူမမျက်နှာမှာတက်ရောက်သွားမှရိတ်စားမိလိုက်သည်စွန်းငယ်တက်ရောက်သေးလားဇော်ဦးရဲ့ဘလုံးမအစင်မပြေလှလွန်သောခြေစင်းစကားကြောင့်စူးချွန်လေးမျက်မှောင်ကုတ်သွားပြီတယောက်ထဲမြင်ရတာနဲ့တယောက်ထဲလာလို့မေးတော့ဘာပြန်ဖြေရမှန်းတော့မသိတော့ဘူးဇော်ဦးမှဆက်ပြောရခက်ငိန်နေရခက်နဲ့တော်တော်မှဦးကြောင်ကြောင်နိုင်သွားရ၏ပြီးမှခေါင်းကိုကုတ်ရင်းအေးပါဟာငါကလည်းဘာပြောရမှန်းမသိလို့စကားမရှိစကားရှာပြောလိုက်တာပါဒီလိုဟာဇော်ဦးကနန်ဘေးကရောက်လာတော့ကျွန်တော်ကိုမင်းငေါ်ပြရင်ဒါငါရဲ့တကယ်ချင်းချမ်းငိမ့်ဝေးတဲ့ရန်ကုန်ကလာတာစာရေးစရာပေါက်စဒို့မျိုးကိုဝတ္ထုရည်ဖို့ရောက်နေတာအဲ့ဒါနင်းစီကစောင်းငါးချက်နဲ့ဆိုလို့မျက်မှန်ပါလေးအောက်တွင်ထင်မှတ်မထားသောအယောင်လေးတွေဖြက်ပြေးသွားကြောင်းကျွန်တော်မြင်လာရသည်သူမကကျွန်တော်ကိုတေချာကြည့်လာသည်ဒါပေမဲ့အချိန်ခဏသာကြာပါ၏စောင်းကစာကြည့်တတ်ကငါတာပါကျမငါတာမဟုတ်ဘူးကျမကစရင်မှတ်ပေးရုံတတ်တတ်ပါပဲဒီချိန်မှာလဲဇော်ဦးကောင်းကုတ်ရပြန်ပါသေး။အေးပါဟာဟုတ်ပါတယ်။အဲ့ဒါ तू ဒီမှာစောင်းငါလို့ရတယ်မလား။ကိုဇော်ဦးတာဝန်ယူတယ်ဆိုရင်တော့ငါလို့ရပါတယ်။ဇော်ဦးတပြင်းကိုချလေသည်။ကျွန်တော်ကိုလည်းတခွန်းသာပြန်ပြောတော့သည်။ညံ့ညံ့ငါကွာ။ဗီယိုတဲကစောင်းတွေကအိမ်ကိုငါယူသွားလို့မရပါဘူးရှင့်။ဒီမှာပဲဖတ်လို့ရတဲ့စောင်းတွေပါ။စင်မော်ကစောင်းတွေကတော့ငါလို့ရပါတယ်။ဇော်ဦးကမြ мян လှုပ်ဟူသည့်သဘောလက်ပြရင်စူးကျွန်လေးနှင့်ဝေးသည့်ကလထိုင်တလုံးမှစိတ်ပြက်လက်ပြက်သွားထိုင်နေလိုက်သည်
တအုံးနှစ်အုပ်ကိုင်းပြီးစင်မှာပဲရှော့ထွက်လို့မရသည့်စာကြည့်တိုက်တစ်ခုဆိုတာကျွန်တော်သိလိုက်ရ၏ရည်ရွယ်ရင်းမှာစူးကျွန်လေးနှင့်ရင်းနှီးဖို့ဖြစ်တော်လဲတကယ်တကယ်ကျွန်တော်လုံးမိသည်ကတံပိုးကြီးစာပေတော်တော်များများတဲ့ကအတွေးခေါ်ဆိုင်ရာဘာသာပြန်စာအုပ်တအုပ်ကိုဆွဲထုတ်လိုက်ခြင်းဖြစ်သည်ငားယူလို့ရသည့်စာအုပ်စင်ပေါ်မှဖြစ်ရာငားရန်အတွက်ပင်သူမစပွဲပေါ်သို့ကျွန်တော်တင်ပေးလိုက်တော့သူမမျက်ခုံအနှင်းငယ်ပင့်မြောက်သွားသည်ပြီးတော့စာအုပ်စင်ရဲ့ဟိုဘက်တောက်စုံမှာမွင်းစာအုပ်ရှိတယ်ထင်တယ်ဟုတ်ကဲ့တွေ့တယ်ဗျဒါပေမဲ့ဒသနစာပေတွေကိုမွင်းစာအုပ်ကိုက်ဖက်ရတာလောက်ထိကျွန်တော်အင်္ဂလိပ်စာအယူသွေးမကောင်းသေးလို့ပါ။တူမချစ်စပွဲပြုံးသွားသည်ကိုမြင်ရ၏။ထို့အပြုံးသည်အထင်သေးခြင်းကြီးခြင်းတို့မပါဝင်သည့်ကျဉ်တ်သွားသောအယိုးခံအပြုံးမျိုးဖြစ်သည်။ဟုတ်တယ်စူးလိုက်အဲ့ဒီအတိုင်းပဲအတွေးခေါ်ဆိုင်ရာဆိုရင်ဘာသာပြန်ပဲရှာဖက်တာများတယ်။အော်စူးတဲ့တူမကိုတူမတုံးတုံးသွားပုံလေးကအလွန်တရာမှလိုက်ဖက်လွန်လာပါရဲ့ချက်ချင်းလည်းပြောင်းလဲသွားသောအခြေအနေတစ်ခုကြောင့်လဲကိုကိုကိုပဲမယုံကြည်နိုင်အောင်ဖြစ်သွားမိတယ်။သူမစိတ်ဝင်တစားဖတ်နေသည့်စာအုပ်ကိုလှမ်းကြည့်တော့အတွေးခေါ်ဆိုင်ရာဘာသာပြန်စာအုပ်ကောင်းတစ်အုပ်ပင်ဖြစ်လေသည်။ဒီလောက်ဆိုလျင်ဖြင့်သူမသည်လဲတော်တော်မလွယ်သည့်အခြေအနေတစ်ခုမှရိပ်စားမိပါ၏။သူမကစာအုပ်ကိုနမစင်တက်စရင်သွင်းရင်စာကြည့်တဲ့စီကံအရာ305ခွင့်ရှိပါတယ်။၃ရက်ပြည့်လို့မှမပြီးသေးခင်စာအုပ်ကိုဒီမှာစရင်ထပ်သွင်းပြီးရက်ထပ်တိုးလို့ရပါတယ်။ဟုတ်ကဲ့အမှန်ကစရင်လက်မှတ်ပြပြီးစာအုပ်လည်းလက်တွဲရောက်နေပြီဖြစ်ရာပြန်ဖို့သာရှိတော်သည်ဖြစ်၏။သို့သောကျွန်တော်မပြန်ဖြစ်သေး။ဇပွဲရှိတွင်ခြေဆောင်ရက်နေသေးသည့်ကျွန်တော်အားသူမကနားမလည်နိုင်သလိုမော့ချီလာသည်။ဟိုဘီရိုတွေကစာအုပ်တွေကြတော့ဒီမှာပဲဖတ်ခွင့်ရှိတာလား။ဟုတ်ပါတယ်နေတိုင်းလာဖက်ရင်ရောရလားဖြက်ခနဲ့မောကြည့်လာပြီးမှကျွန်တော်အကြည့်တို့ကြောင့်တတိလက်လွတ်စွာသူမကောင်းငုတ်သွားသည်ထွက်လာသည့်စကားတန်ကတူတူလေးပင်ဖြစ်၏စာကြည့်လိုက်ဖွင့်ရင်တော့ရပါတယ်အခန်းငါမိုင်းထောင်ချီဝေးသောခရီးတစ်ခု၏အစသည်ပထမဆုံးခြေတလန်းဖြစ်သည်ဟုသောစကားပုံဟောင်းတစ်ခုကိုကျွန်တော်ကလေးဘဝကလေးကအကြိမ်ကြီးတော်တော်များအောင်ကြားပုခဲ့သည်စူးကျွန်လေးထံမှစာအုပ်ငားလာခဲ့ခြင်းသည်ပထမခြေတလန်းဟုဆိုပါလျက်နောက်ခြေလန်းတွေအတွက်ကျွန်တော်ကိုရင်း၌အာအိမ်များအလိုလိုပြည့်နေခဲ့ခြင်းမှာအံ့ဩဖွယ်ပင်ဖြစ်ခဲ့၏ဂျန်နတ်သူတွေနဲ့အဆင်မပြေသလောက်မင်းနဲ့ကြတော့အဆင်ပြေသားကွာဟုသောဇော်ဦးစကားမှာသူ့အတွက်အံ့အားသင့်ပွဲဖြစ်တော်လဲကျွန်တော်အတွက်တော့ထူးထူးခြားခြားမဖြစ်ခဲ့တူညီမှုများအလုံးအနက်ဝါသနာတူခြင်းမှာစိမ့်သက်သောအရာနှစ်ခုကိုပုံမနီးကပ်သွားစေကြောင်းခက်သစ်တွေးခေါ်ရှင်များထောက်ပြထားခြင်းမရှိတော့လေကျွန်တော်ကတော့ထိုအရာဟုပင်ထစ်ထစ်ချယုံကြည်နေပါသည်အရက်ကြိုက်သောတငယ်ချင်းသည်ကျွန်တော်နဲ့မပေါင်းပဲတခြားအကြိုက်တူသောသူများနဲ့အဖွဲကြတတ်သလိုလောင်စာချက်တစ်လိမ့်မှာအထုံညီသောမိတ်ဆွေများကလည်းတူရာတန်ရာသာရှာဖွေပြီးပေါင်းတင်တက်ကြသည်စာပေနှင့်တွေးခေါ်ခြင်းဆိုင်ရာတွင်ဝါသနာတူသောကျွန်တော်တို့နှစ်ယောက်မှာထို့အတိုင်းပင်ဖြစ်တော်လဲအထက်ပါအရာများနှင့်စာလျင်တော့ကျွန်တော်တို့ပတ်သက်မှုကပုံမှုတိမ်မွေ့မည်ထင်ပါသည်ထို့အတွက်ကြောင့်လဲသူမထန်လှမ်းမိကျွန်တော်ရဲ့ခြေလှမ်းတို့ကိုတိမ်မွေ့ခြင်းအပေါ်တွင်သာအခြေခံထားခဲ့သည်နောက်ပိုင်းရက်များတွင်စာကြည့်တိုက်သို့ကျွန်တော်နေတိုင်းလိုလိုရောက်ဖြစ်ခဲ့၏စောင်းပေါင်းနေလေခင်များသည်ကျွန်တော်တို့နှစ်ဦးရဲ့ဆက်ဆံရေးများကိုအချိန်တိုအတွင်းအလင်အမြန်တွေထွေးအောင်စွမ်းဆောင်မှုမပေးနိုင်တော့လဲစာအုပ်လေးတွေရွေးယူရင်တောင်းကြကြစပွဲလေးတွေမှာစာထိုင်ဖက်ရင်ဝတ္ထုအတွက်လိုအပ်သည့်အချက်လက်များကိုရှာဖွေရင်တခါတရံထိုစပွဲများမှာပဲရေးလက်စဝတ္ထုကိုစက်လက်ရေးသားရင်သူမထံမှယုံကြည်မှုကိုကျွန်တော်တဖြည်းဖြည်းရှာတွေ့လာခဲ့ပါသည်ထို့အခါမှာကျွန်တော်တို့ကြားမှာကာစီထားသည့်အစိမ်းရောင်အလှော်ပါလေသည်အနက်အရသာနှင့်ပြည့်စုံသည့်အဝါရောင်တတိလေးတစ်လုံးဖြစ်သွားခဲ့ပါသည်ကျွန်တော်မျှော်လင့်သောသူမထံမှသစိမ်းမဆန့်မှုများသည်ရက်ဝေးမှပို့လိုက်သောစာကလေးတစ်စောင်လိုဟင်းလင်းဖွင့်ထားသောကျွန်တော်စာတိုက်တွင်သို့တစ်စောင်ကျနှစ်စောင်ကျတဖြည်းဖြည်းကျရောက်လာခဲ့၏ရင်ထဲမှစကလုံးများကိုထိမ့်သိမ်းရင်းသူမနှစ်သက်သောစာအုပ်များနှင့်ကျွန်တော်ကြိုက်သောစာရေးဆရာများအကြောင်းကိုပြောဖြစ်လာသည်။သူမလေးစားသည့်တွေးခေါ်ပညာရှင်များနှင့်ကျွန်တော်တန်ဖိုးထားသောဒသနစာအုပ်များအကြောင်းကိုလည်းဆွေးနွေးဖြစ်လာသည်။
Toto, mim ya bin yu ta chin yang sang ta ba do le, tu ma lu ba na tu me kli to u a po, jano mya lo mya ye nao kwe ma, a dey pe re go, yey mi ni ma te cha ke ba de. Tu te cha mu chao me, dey ya ma, tu ma pa ma, tin ma ma ta do saka long go, su la ke ba de. A ku gare ga, ku chan yin go, jama jo bi tang su ta jana ta ku shi de. Ba le su nge, jama go chit de su re saka ma piyo ba ne no. Jano ye ti se to, Hoi thật quá mi đó ở trên thì tê sống trên cổ thêm một gì đó là vậy. Thôi ở trên mà bắt tham sống ở trên phía kia thì nín chả đó những người kia được cụ phía thì đã ông nín mù đó sa chỉ đại lý ở trên mà ít sớm mù đó cả thôi trên thôi cả là rồi tông nhã mà ảo giáo đó cái trang cho nó đỡ u đê ta thì cái bài ý. Bác sĩ nói vậy, chết đấy số lượng sáu cái lấy ngay trên mà cả ông chấm hạt chả cái bù đấy. Bắt đầu đỡ u đê ở cổ mà. Tôi lo cho nó phải go, chứ mà bây giờ mới bị cái bộ. Ở đây khám à, ở trên ở đây là được khỏi thì, chứ mà ở trên cô ya bộ, tôi lo rồi, đi làm bao giờ này chú ra trả đấy. Tên tên này ở trên được khỏi trả đấy đấy, chứ mà gì cả, tôi lo cho nó ya bộ mới ra được khám à, để chú cả lấy sổ đó trả đấy. Để chú cả này, nào tôi yêu biếng chỉ lại trả đấy. Để chú số gì, anh nào này vào đây nào trả đi trả đi. Bây giờ, chứ mà này đại gia mới bắt tay về mẹ, chứ mà em mới xin xin mà đấy. Nhìn này hả lại giả rồi xí thế đấy. Tâm ý giả bố mà, đi học này đi học, ở bên anh này, ná lại mùi này chết chả đấy. Anh nào phụ lại chả đấy. Đã bởi mẹ, anh nào ta lý chả là đấy khả mà, xí bố ai giang phía xế, ta chá mẹ mẹ này này, ở giả đồ khu khu giang phía xế. Ta chá ngã ở bên anh này ná lại mùi gà, ở khu này khả mà mẹ xí rõ bố. Chết đế xù rơi giả khả hả lấy, tù rô ạ trọt, ta chá ngã bia lông đồ khu lô phía tòa chả đấy. Ayo bapak le, tuju jauh ke parti kerja sekalau nu ya, dah mula cakap orang le. Cuma ni malo, cedek sura sekarang ha, ayah pujuk sekarang mahal bo. Tu ma, ni ni dah dah mula zon dia bawa ni le, tu ha asal tengen le. Jadi macam sang tengen ni, cedek sura sekarang ko, lue lue pujuk jalan ka, lengnya jadi mula cedek sura kau lue bi, tercha ada beri, cuma memi mula bo. Cuma le, tuju adua, adi sekarang nak kongo, tapi nampiore. Luna uja ma, tambo tu song dia apa, tu ma ye tisa song timu gomnya le ka. Jono ma, kala tu ku jadi dai, tapi sen yang tak kaya bude. Jono ku mayong lula, mimi tu sekarang tu ku jau, tu ma ye mabuat buat abjong lima, ye ku cinti dai. Jono ye sekarang ma, semua kan thaya rong besi dede. Yongji mu go, jama ma dang da da bu gu chan yin. Yongji mu su ra, lau yin ne chen ga be song piak bide aya. Biro, arha ga, song ti re aya bo ma, ma mu di be ne, song ti kaya re aya bo ma be, mu di ne da da miu li. To sa ga miya jang be, yu nui ma song ti nai mu re, ayaan du da ke ya yi. Piet di na ta bo bi le, sa ma ti na mi da yi. Ho ba di. Tu mah pelajar lu bape, jomji musura, sangsi kayaan ia bapa bape mudiya ba. Tapi me, sungai nale tamuriga, sangsi kayaan ia bapa, ayangji, nanti sini pilih tu lu bape. Belum mula kucanya, bapa apa, sangsi kayaan ia ga, sangsi me tu ko, cedek lu pelajar, sangsi le tu ga, acheng galat ko baby sangsi le, lelare, galat ko lumba tuar le kama, kau ni kau ka. Nakku rega tu kuku ko, sangsi ye tu ka lop bere. Kau ni ye cithu re pi tua jare, kau ka ye home mula tonya amago sangsi kayare tu apie piayau tuare. Tapi me sungai ye tu bodi ama sangsi kayare tu adua cenggala ma babo. Tuha cithu lo piaku mesir adua, kau ni kau ka mule bedua ma meyaro tulo, bedua ma le. Chitu piakwe mishirabu sura da bomyo piatware. Mabunabwe bjongni raagane na khanli go gai ka jino go jila baade. Palo anlu tamma yujaji duya leye. Chitre lo mbjobene yo chitu re pilo miyabu la. Tumabalu seku myone bjodi miti dole jino ye khanna go yi. Bebe asek bai bada bira rima anengye kata doada lulu khansa la yare. Aira ga aboza sanlo na mtemu la. Tapi ini cakap, awal ni aku, tu ma aje itu jauh angin tu ada. Kau cenderung berapa malay? Tapi me, cuma ruri ga, aje ye mian mian muri ko, siapa jahre tu rile?
အချစ်ဆိုတာကိုခန္ဓာကိုယ်နဲ့အထီးတွေ့လောက်တာသဘောထားတဲ့အညာစားလူတွေမှမဟုတ်တာဖြစ်တဲ့ဖြစ်ထိုက်တာတွေအားလုံးကဖြစ်တဲ့ဖြစ်ထိုက်တဲ့အချိန်မှာဖြစ်လာမှာပါကျွန်တော်ပြောလိုက်မိသလားမသိရပါတယ်စူးငယ်စောင့်စားခြင်းပညာကိုကျွန်တော်တည်တည်ကြကြလေ့လာထားပါတယ်ရပါတယ်အခန်းချမြတ်စွာဘုရားရှင်လက်ထက်တာမဏေအမျိုးတို့သည်ကမ္မဋ္ဌာန်းခြင်းအတက်စောင့်စားခြင်းအတက်ဥပုသ်ဆောင်ခြင်းအတက်တို့မှထိုးချွန်ကြောင်းကျွန်တော်လေ့လာခဲ့ရပါသည်ယခုလည်းထိုအထဲမှစောင့်စားခြင်းအတက်ကိုရင်ဝယ်ထည့်ပြီးအချိန်ကာလတစ်ခုကြာသည့်တိုင်ကျွန်တော်စိတ်ရှည်စွာတိတ်ဆိတ်နေခဲ့ပါသည်ထိုအရာသည်လောကလူတို့အားလုံးတညီတညာနဲ့လက်ခံထားသည့်အချိန်နှစ်တည်းရဲ့လူကိုမဆောင်ဟုသောစကားနှင့်လုံးလုံးဆန့်ကျင်နေတဲ့အရာတစ်ခုလည်းဖြစ်တယ်။တကယ်တော့လောကတွင်အချို့အရာများသည်အချိန်ကိုစောင့်၍လောက်ကင်တက်ရကြောင်းအများသောပုံစကားတစ်ခုကိုဖျားဟောတရားတစ်ပုဒ်လိုတွေ့ယူတွေ့တန်းကိုးကွယ်လောက်ကင်နေသည့်လူများအားအခအခွင့်သင်လျက်ပြောပြခြင်းပါသေးသည်။ကျွန်တော်စောင့်ဆိုင်ခဲ့သည်စောင့်ဆိုင်ခဲ့သည်ထင်မှတ်မထားတာတွေအားလုံးထက်ကျော်လွန်ကကျွန်တော်စောင့်ဆိုင်ခဲ့သည်ထို့သောဖြင့်တောင်ပေါ်မြို့လေးတွင်စတင်ခဲ့သည့်ကျွန်တော်ရဲ့ဝတ္ထုလေးမှာတောင်ပေါ်မြို့လေးမှာပဲအဆုံးသတ်သွားခဲ့ပါသည်ကျွန်တော်ရန်ကုန်ပြန်ရောက်စဉ်ကာလတခြားစူးချုံလေးနှင့်ဆက်သွယ်ရာရှရှပါပါ3812စသည့်ဖုန်းနံပါတ်လေးတစ်ခုသာဖြစ်သည်ထို့ကာလ၌ကျွန်တော်နှင့်ကျွန်တော်မိသားစုတွင်ကိုယ်ပိုင်ဖုန်းမရှိသေးစူးချုံလေးနှင့်ပတ်သက်၍ကျွန်တော်အားကိုးရသည့်အများသောဖုန်းဖြစ်သလိုစူးချုံလေးအတွက်မှလည်းကိုယ်ပိုင်အိမ်ဖုန်းရှိသည့်တိုင်းသူမ၏စာကြည့်တိုင်းနှင့်ခြေလမ်း90လောက်ဝေးသည့်စတိုးဆိုင်လေးမှဖုံးသည်သာကျွန်တော်နှင့်တခုတည်းသောဆက်သွယ်ရာဖြစ်ခဲ့သည်ဆောင်းဆိုင်စေကာလဖြစ်သည့်တိုင်းတပတ်တွင်အနည်းဆုံးနှစ်ကြိမ်ခန့်ကျွန်တော်သူမကိုဖုံးခေါ်ဖြစ်ခဲ့သည်သို့တော်လည်းကျွန်တော်နှင့်သူမယဉ်နှီးမှုအရာပြောစရာလည်းများများဆဆမရှိရကသဒ္ဒနာဆိုင်ရာစာအုပ်သစ်များထွက်ကြောင်းသူမ၏စာကြည့်တိုင်းလေးအတွက်ဝယ်ယူစုဆောင်းထားကြောင်းရန်ကုန်တွင်ရာသီဥတုပူလွန်သည့်အတွက်သူမနှင့်အတူတောင်ပေါ်မြို့လေးကိုတရိယာကြောင့်စားတီတို့လောက်သာဖြစ်ခဲ့သည်။ထင်မှတ်မထားတာတွင်ဖြစ်ပျက်ခြင်းနှင့်ကြိုတင်မှန်းဆ၍မရခြင်းသည်ဘဝဟုခေါ်ပါလျက်ရောက်ရာအရက်တွင်အကောင်းဆုံးကြိုးစားပါဟုတိုက်တွန်းခံရသည့်အရာမှလည်းဘဝသာဖြစ်ပါသည်။ကျွန်တော်အကောင်းဆုံးဆောင်ဆန်းခဲ့သည့်ထင်မှား၏သူမကိုဖုံးခေါ်မိသည့်တခုတော်ညနေခင်းမှာကျွန်တော်ဘဘွားကိုတစ်စစ်ချိုးပြောင်းသွားစေမိစကားတခွန်အားမယုံကြည်နိုင်စွာကြားလိုက်ရသည်ကျွန်တော်ပြောမိသည်ကသူမကိုတရိယာချင်းဖြစ်ပြီးကျွန်တော်ပြန်ကြားရသည်ကစူးကိုကိုအရန်တွေ့ကျင်နေပြီစူးစီကိုမြန်မြန်ပြန်လာခဲ့ပါတော့တစ်ဖက်မှာဖုံးချသွားတဲ့အံကိုပြပြပြင်းပြင်းကြားလိုက်ရတော့လေအများသောဖုံးပြောက်ခွက်ကလေးကိုကြည့်ပြီးအတန်ကြာအောင်ကျွန်တော်ကြောင်ကြီးသွားမိ၏နားကြားများလွဲသွားသလားပုံမှန်အားဖြင့်စူးချုံလေးကျွန်တော်ကိုခေါ်လေးရှိသည်မှာကိုချမ်းငိမ့်တာဖြစ်တော့လေယခုကြားမိသည်ကစကားတလုံးတည်းကိုတဲ့သူမကိုသူမစူးတဲ့ဖုံးပြန်ခေါ်ဖို့စဉ်းစားမိတော့လေမတော်လို့များဆိုသည့်အတွေ့ကဝင်လာသည်ချင်းတလို့များမဟုတ်ခဲ့လျင်ဝယုံသုံးကားခုန်နေသည့်ရင်အစုံနှင့်ပျော်နေသောအပျော်တို့ကအရှင်လက်လက်ငရဲကြသွားမိသဘောရှိသည်ထို့အတွက်ကိုချင်းစာစိတ်ကိုရင်ဝယ်ထားရင်ပတ်သက်ခဲ့တဲ့တယောစင်အာကိုနဲ့ထိုခဏမှာအသက်တာမြင့်ရှူနေခဲ့လိုက်၏ပြီးတော့နောက်တရက်မှာချက်ချင်းပဲတောင်ပေါ်မြို့လေးသို့တက်ခတ်လိုက်ပါတော့တယ်အခန်းခွန်ထိုနေ့မနက်ခင်းကဖြတ်တန်းခဲ့သမျှတဲ့တွင်အတောက်ပဆုံးသောပွင့်လုံးမှုကိုသိဆောင်လာခဲ့၏တီတီတီအဆက်မပြတ်ကြားနေရသည့်ဟွန်းတန်ကြောင့်တငယ်ချင်းစော်ဦး၏အိမ်တွင်မှတငယ်ချင်းစော်ဦး၏အိမ်တွင်မှကမန်းကနဲပြေးထွက်လာလိုက်တော့အပြုံးနှစ်စည်းကြုံတွေသည့်စူးကြုံလေးကိုသူမရဲ့ဆိုင်ကယ်ပေါ်မှာအခန့်သားထွေရသည်။ခေါင်းစွပ်ပါအနီရောင်ဆွဲတာလေးနှင့်ကျင်းပင့်အမဲလေးကိုရှူးမနက်ပါပါလေးနှင့်တွဲဝတ်ကမြေပေါ်ခြေတစ်ဖက်ထောင်ရင်ကျွန်တော်ကိုစောင့်မျှော်နေသည့်ပုံစံကအသက်ရှူမှားသွားစေသည်။အနီရောက်သွားစမှာလာတက်ဘယ်သွားမလို့လဲ။ကြက်မှသာတက်ဆမ်းမှာကွာ။ဘာမှမသိပါပဲကျွန်တော်မှသူမခေါ်ရနောက်ပါသွားခဲ့ရသည်တောင်ပေါ်လေးအေးအေးကအဝတ်လွတ်နေသောခန္ဓာကိုယ်အစိပ်ပိုင်းများကိုအစီအတာမရှိတိုက်ခိုက်နေပါတော့လဲစူးကျွန်လေးနှင့်ဆိုင်ကယ်တစ်စီးတည်းအတူစီးနေရသည်ဟုသည့်အသည့်ကကျွန်တော်ကိုနှွေးထွေးနေစေပါသည်ဆိုင်ကယ်သာမောင်းနေပြီးစူးကျွန်လေးမှာဘာစကားမှမပြော
စကမေးလည်းမရတမျိုးလုံးနှက်အောင်ပတ်မောင်းပြီးကမှထင်းရှုပင်ကြီးတစ်ပင်သာရှိသည့်တောင်ကုန်းလေးတစ်ခုပေါ်မှဆိုင်ကယ်ကရပ်သွားသည်ထိုနေရာသည်တမျိုးလုံးကိုအပေါ်စီးမှအုပ်ဆိုးမြင်နိုင်သည့်အထင်ကရနေရာတစ်ခုလည်းဖြစ်ပါသည်ကျွန်တော်တို့တွေမျိုးအနှံဆိုင်ကယ်ပတ်စီနေကြတာတော့မဟုတ်ပါဘူးနော်မဟုတ်ဘူးကိုကို့ကိုတမျိုးလုံးပတ်ကြွားတာဗျာဒါမှစူးကိုစိတ်ဝင်စားနေတဲ့သူတွေစူးမှချစ်သူရှိတယ်ဆိုတာသိပြီးတရားဝင်နောက်ဆုတ်သွားကြမှာဒါဆိုကျွန်တော်တို့နှစ်ယောက်ကချစ်သူတွေလေဘယ်တော့ကများဖြစ်သွားလိုက်တာလဲအခုနာလေးတင်မယ်ကဲစူးကျွန်လေးဆိုတာအထီလိုမျိုးမိန်းကလေးတဦးရဲ့ပါအခန်းရှိကျွန်တော်တို့နှစ်ဦးရဲ့ရီစာဦးဆလန်အစောပိုင်းရက်များတဲ့ဝင်တန်းနဲ့ထွက်တက်တို့ကြတွင်အပျော်လေးတွေနေရာချပေးထားနိုင်သည့်အထိတိုက်တိုက်ဝုံဝုံဖြစ်ခဲ့သည်မြူဆိုင်သောညနေခင်းများမှာကျွန်တော်တို့နှစ်ယောက်အတွက်တဦးလက်တဦးတွဲပြီးရှောင်းလန်းချင်စရာလမ်းလေးတစ်ခုဖြစ်လာခဲ့၏ချင်းရှုပင်နှင့်တောင်ကုန်းမြင့်လေးမှလည်းမြို့လေးကိုငေးမောရာတဦးအိမ်မက်ကိုတဦးပြောပြရာကျွန်တော်အတွက်သူမနှကန်းချွန်ချွန်လေးကိုခိုးငေးရာနေရာတစ်ခုဖြစ်လာခဲ့ပါသည်သူမနှင့်ချစ်သူဖြစ်ပြီးမှကျွန်တော်တို့ဟူးနှွေးကြိုက်တက်ခဲ့သလိုဆိုင်ကယ်လေးစီတက်လာသည်အထူးသဖြင့်သူမရဲ့အုံနီမိုးစာကြည့်တိုက်လေးမှာလဲကျွန်တော်တို့နှစ်ဦးရဲ့ရည်တမ်းများဖြင့်အသက်ဝင်လာခဲ့သလိုသူမအမြဲသွားစားတတ်တဲ့တို့ဟူးနှွေးဆိုင်လေးမှာလဲကျွန်တော်ကော်ဖီတောက်နေပုံကိုသူမခုံးငေးရာနေရာလေးတစ်ခုအဖြစ်တော့အမှတ်မထင်ရောက်လာခဲ့သည်ထို့သောဖြင့်ချစ်သူကောင်းစင်အောင်မှကျွန်တော်တို့နှစ်ဦးရဲ့နေရာများသည်ပျော်စရာအထိပြီးခဲ့၏မမရရထိုနေသည်ကျွန်တော်တို့တွေချစ်သူတွေဖြစ်ပြီးတနှစ်နဲ့လေးလတိတိပြည့်သောနေ့ဖြစ်သည်ထိုအချိန်ကာလတွင်သူမရောကျွန်တော်ပါမန်နှက်နှက်အပေါင်းပါများကိုလွတ်လွတ်ကျွတ်ကျွတ်ရှောင်ကွင်းထားနိုင်ခဲ့ပါတော့လေတရက်မှာတော့ကျွန်တော်တို့ရဲ့အနာဂတ်သည်လိုသလိုပုံသွင်းယူနိုင်သေးသည်အနုပြုပုံတစ်လုံးဖြစ်ခဲ့သည်ဆိုပါလည်းထိုပုံကိုမီးညှိမြစ်စနတ်တံမှသူမထံမှပင်စတင်လာခဲ့သည်တိုက်တိုက်ဆန်ဆန်ဇော်ဦးဖုံးလာချိန်ကဝိတုသစ်ထွက်ရန်ကျွန်တော်အလုပ်များနေချိန်ဖြစ်တယ်။ချမ်းငယ်မင်းရဲ့စူးငယ်နဲ့အဆင်ပြေရဲ့လား။ပြေပါတယ်။ဘာဖြစ်လို့လဲ။ဖုန်းရောက်ပုံမှန်ပြောဖြစ်လား။ပြောဖြစ်တယ်။ဒါနဲ့နေအောင်ပတ်မှန်ရရသူ့ကိုဖုန်းဆက်မရတော့တာလေးရက်လောက်ရှိပြီ။ဆက်နေကြစတိုးဆိုင်ကစူးငယ်စာကြည့်တိုက်ကိုမလာဘူးပြောတယ်။ပိတ်ထားတယ်တဲ့။သူ့အိမ်ဖုန်းကိုရောဆက်ကြည့်သေးလား။မဆက်ဖြစ်ဘူး။အိမ်ဖုန်းကသူ့ပါကြီးကင်နာများလို့စူးငယ်ကအင်ကိုဆက်တာမကြိုက်ဘူးစူးငယ်ဘာဖြစ်လို့လဲဇော်ဘမပြောတဲ့မပြောတဲ့ချိန်ဆသလိုအနှဲငယ်တိတ်ဆိတ်နေသေး၏ပြီးတော့မှအဲ့ဒီလိုဆိုလဲစောင့်ကြည့်ပါအောင်ဒီကြားထဲသူမင်းကိုဆက်သွယ်လာရင်လဲဆက်သွယ်မှာပေါ့ထုံမြတာပြော၍ဖုံးချသွားခဲ့တယ်အမှန်တိုင်းဆိုရပါကထိုအချိန်အထိစူးငယ်နဲ့ပတ်သက်ပြီးစိုးရိမ်စိတ်တစုံတရာမဖြစ်မိတခါတရံဆိုလေးရမကအောင်ပင်ကျွန်တော်နဲ့သူမအဆက်အသွယ်မရှိနေခဲ့ဘူးဒီလေပြီးတော့အချိန်ကာလတိုးတောင်းတော့လဲမမြင်ရတော့ကြိုးကကျွန်တော်တို့နှစ်ဦးကြားမှာအားကောင်းနေကြတာကိုယ်တိုင်သာသိထားကြသည်ကိုထို့သောဖြင့်နောက်ထပ်3ရက်လောက်ကြာသည့်တိုင်ကျွန်တော်နဲ့သူမအဆက်အသွယ်မရခဲ့တကယ်တမ်းကျွန်တော်ဝိညာဉ်ကိုလှုပ်နှိုးလိုက်သည်ကဒုတိယမြောက်ရောက်ရှိလာတဲ့ဇော်ဦးရဲ့ဖုန်းသားဖြစ်တယ်ဘယ်လိုလဲစူးငယ်မင်းကိုဆက်သွယ်လားငါကတော့ဆက်သွယ်တယ်မရသေးဘူးစူးငယ်အခြေအနေတိတ်မဟန်ဘူးချမ်းငယ်မင်းအပြင်တခြားကောင်လေးနှစ်ယောက်သုံးယောက်နဲ့တွဲနေတယ်ထို့အချိန်အထိဇော်ဦးနောက်နေသည်သာထင်ထားမိ၏မင်းကတော့လုတ်ပြီမဖြစ်နိုင်တာနောက်နေတာမဟုတ်ဘူးချမ်းငယ်မယုံရင်မင်းကိုယ်တိုင်လာကြည့်ပထမဆုံးအချိန်တုံ့လှုပ်သွားမိသည်မှာမှန်တော်လဲကျွန်တော်မယုံကြည်နိုင်သေးအဆက်အသွယ်မရှိဖြစ်တဲ့ခုနှစ်ရက်တစ်ပတ်အတွင်းထိုတို့ဖြစ်သွားလောက်เสียအခြေအနေတစ်ခုမဟုတ်မှန်စူးကျွန်လေးရဲ့မိမိကိုမိမိကိုးကွယ်နိုင်မှုအပေါ်ကျွန်တော်ယုံကြည်ထားတယ်။တငယ်ချင်းတွေဖြစ်မှာပါ။တငယ်ချင်းလို့တွဲရလား၊သမီးရင်းစားလို့တွဲရလားဆိုတာတော့ငါလည်းခွဲနိုင်မှသေးတယ်ကွာ။ရင်ထဲမှာပူသွားမိတယ်ကတော့အမှန်။ဒါပေမဲ့မကြည်လင်နိုင်တာတစ်ခုက၂ယောက်၃ယောက်တောင်လား။အေး၂ယောက်၃ယောက်ပဲ။တပြိုင်နက်ကိုတွဲနေတာနော်။မတည်ကြမရေရာချင်းတည်းလူဘဝတွင်တခါတရံဖြစ်လာတတ်မှန်ကျွန်တော်သိထားတော့လေဇော်ဦးလည်းမပြောတတ်မှန်သိထားသည့်အတိတ်ကထိုကာလမှာချိန်ကွင်ရှာတစ်ဖက်တွင်သူတင်ကိုတင်နေရာယူလာခဲ့တဲ့အခန့်ကို
ဤဆိုင်လေးတွင်သို့ကျွန်တော်ရောက်ရှိနေတာလွန်ခဲ့သောတနအိကျော်ခန့်ကပင်ဖြစ်ပါသည်။စောဦးရဲ့တင်းပေးပို့မှုအရာစူးကျွန်လေးဤဆိုင်သို့ယနေ့တွင်မရောက်မဖြစ်ရောက်လာပါလိမ့်မည်။ပြီးတော့သူမတဦးတည်းပင်မဟုတ်ဘဲအခြားအမျိုးသားတစ်ယောက်လည်းပါကောင်းပါလာပေးလိမ့်မည်။အမှန်တော့တင်းရရှိမှုသည်အတိအကျပင်ဖြစ်တော့လေ။ကျွန်တော်ကသာပါကောင်းပါလာလို့တည်ဟုရှော့ပေါ့တွင်းနေခြင်းသာဖြစ်ပါသည်။ဆိုင်ဖွင့်ပြီးမကြခင်ကျွန်တော်ရောက်လာသောအခါစူးကျွန်လေးနှင့်ထိုင်နေကြတောင်ဆုံးစပွဲတွင်ထိုင်လိုက်သောအခါဆိုင်ရှင်တော်နန်းမှစူးကျွန်လေးအခေါ်နန်းနန်းမှတိတိတတ်တာမျက်နှာပြတ်သွားခဲ့သည်ထိုကာလမှစနောက်ပိုင်းတစ်ချိန်လုံးမှလည်းတစုံတရာပေါ်ဆိုးရွံ့နေသလိုကျွန်တော်ကိုပဲအာဏာနေသလိုမကြခင်လောင်မြိုက်တော့မဲ့မီးတောက်တစ်ခုအတွက်ကြိုပြီးထိတ်လန့်နေသလိုလှုပ်ရှားပြောင်းလဲမှုများကိုသူမရဲ့မျက်နှာမှာတွေ့နေရပါသည်။ဒါဟာမျက်မြင်ကိုတွေ့မဟုတ်တော့လဲဇော်ဦးရဲ့သတင်းပေးမှုကအရှိတရားကိုတတ်မှတ်ပေးနေတဲ့အမှန်တရားဆိုင်ရာပြယုတ်တစ်ခုလေလား။ရင်တွင်မှလှုပ်ရှားနေမှုများကိုမပေါ်အောင်ထင်းရင်တောက်နေကြကော်ဖီလေးပေါ်မှာကျွန်တော်တည်ငြိမ်ထားမိသည်။ဘယ်အချိန်တွင်ရောက်လာမည်မသိတော့လဲတနေ့ကုန်အောင်ကျွန်တော်စောင့်ရပါအောင်မည်။တန်တရားကိုကြာရှည်မွေးမြူထားခြင်းမှာမိငိမ့်တောင်ကြီးတောင်ကိုမျိုးချထားရသည့်နှစ်တူကြောင့်ကျွန်တော်နားလည်ထားခဲ့တာကြပါပြီ။ဘလောက်ပင်စကလုံးတပ်ပုံမှုတွေရှိနေတော့လဲအမှန်တရားသည်ကိုထွန်းလင်းစွာဖြင့်ရောက်လာလိမ့်မည်ဖြစ်ကြောင်းကျွန်တော်ယုံကြည်နေသည်။ဒီလိုနဲ့နောက်ထပ်တစ်နာရီလောက်ကြာအောင်ကျွန်တော်ထပ်ဆောင်လိုက်ရပါသည်။အဖြူရောင်ကြွေကွက်လေးအတွင်မှကော်ဖီတွေစိုးရင်ရေမက်ရဲ့တုံညာအောက်တို့ရောက်အောင်အေးဆက်သွားပြီးချိန်တောက်နေကြမဟုတ်တဲ့မြန်မာဖြစ် secret များတဘူးနီနီကုံသွားပြီးချိန်မှာခြံတွင်းတို့ဝင်လာတော့ဆိုင်ကယ်တန်လေးတစ်ခုကိုကြားလိုက်ရတော့ဤဘလောက်ဝေဝေအမားအယွင်းမရှိမမိနေသည့်ဆိုင်ကယ်တန်လေးကိုကြားလိုက်ရတော့အခါအာတင်ထားသည့်ကြားကအမိန်ချကနေရာဇဝတ်သားတယောက်ရဲ့ခံစားမှုမျိုးကိုခံစားသွားရသည်တအောင်ကြတော့ဆိုင်ကယ်ကိုဆက်သက်၍ကြားနေကြစူးကျင်လေးရဲ့ကြီးတန်လွင်လွင်လေးတွေကိုထပ်မံကြားရသည်ဟောဝင်လာကြပြီပထမဆုံးဝင်လာသည်ကဘိုက်ကာဟန်အပြည့်နဲ့ကျွန်တော်နှင့်အသက်မတိမ်မရင်းသာရှိမည်ထင်ရသည့်ပုပ်ကိုတို့ဆိုင်ကယ်စီးအုပ်ထုပ်ကိုလက်တွင်ပိုင်ရင်မျက်မှန်အမဲတခါယောက်ျားဆန်သောအသွင်ပြင်မျိုးကိုထိုလူထံမှမြင်ရသည်အခြားလက်တစ်ဖက်မှသူ့ဤချစ်သူဟုထင်ရသည့်မိန်းကလေးတို့ကိုဆွဲခေါ်လာပါသည်ဝဝကကနဲ့ချစ်စပွဲကောင်းသောမိန်းကလေးတို့ပင်ဖြစ်သည်စူးကျင်လေးမှာယခုချိန်ထိတိုင်အောင်ပင်ကျွန်တော်နှလုံးသားကိုဖျားယောင်းထားနိုင်စေပင်ဖြစ်၏။သို့သောလက်ချင်းတွဲ၍ဝင်လာသည့်ယင်းနှီးမှုကတန်တရားဖြစ်ပွဲမရှိတော့သောအခြေအနေတစ်ခုဆိုတာကိုကျွန်တော်လက်ခံလိုက်ပြီလေ။ထိုကာလမှာဖြစ်ပျက်သွားခဲ့သောကျွန်တော်ရဲ့ခံစားမှုအမျိုးအမည်တို့ကိုနမ်းမြေတက်ထားရမှာအလွန်တရာမှခက်ခဲလွန်းလာကြောင်းအချိန်တွေကြာမှကျွန်တော်သိခဲ့ရပါသည်။ဒါပေမဲ့သူမရဲ့ပြောင်းလဲသွားမှုကိုတော့ခိုးငေးခြင်းအလေးအကျင့်အရာမှတ်ဉဏ်ကအလိုလိုမှတ်သားထားမိသည်။အံ့ဩခြင်း၊စိုးရွံ့ခြင်း၊အာဏာခြင်း၊ကိုယ်တိုင်ရဲ့အမားကိုကိုယ်တိုင်ထိတွေ့ခြင်း၊အတိမဲ့သလိုတကင်နာကြောင့်အံ့သွားခြင်း၊ထို့နောက်ဂရုမစိုက်သလိုစပင်ကိုခါကတတ်တင်လိုက်ခြင်း၊ဖြူဖွေးသွားသောပအိုးလေးနှစ်ဖက်မှာသွေးရောင်ပြန်လွှမ်းသွားခြင်းစတာတွေကိုမြင်ရတဲ့အခါမှာနှလုံးသားရဲ့အလိုလိုမှတ်မိခြင်းဉာဏ်တော်ကိုရင်နာနေကြည့်ကြမှအမွန်းတင်လိုက်မိသည်။ထိုအရာများသည်ကျွန်တော်မှတ်ကြောက်တွင်သာဝရအတင်ခံနေမိအရာများလည်းဖြစ်ပါသည်။ဆိုင်ကန်းလေးကပောက်ကွဲလူလူဘုံတလုံးအနေထားသို့အမှတ်မထင်ပြောင်းလဲသွားပါ၏။မျက်မှန်တက်ထားသည့်အပြင်ကြောပီးထိုင်လိုက်သည်မှုပုဂ္ဂိုလ်ရဲ့မျက်နှာအနေထားကိုလေးလာခွေမရ။ဒါပေမဲ့ဤမြို့ချင်းချင်းလေးမှာလာပေါင်းအတော်ကြာအောင်စူးကျွန်လေးနဲ့တရားဝင်တွေ့ခဲ့တဲ့ကျွန်တော်ကိုတော့တီလောက်တင်ပါသေး။ထို့အတွက်အဓိကလူ၃ယောက်ရဲ့တိတ်ဆိတ်နေမှုကဆိုင်ကန်းလေးကိုတုံ့တန်တစားပြန်အလားအေးဆက်သွားစေသည်။ကျွန်တော်ဘာလို့တင်ပါသလဲ။ကိုမင်းနေမိတဲ့မိကွန်းကအချိန်အတော်ကြာတဲ့တိုင်းတိကျတော့အဖြစ်တစ်ခုကိုထုတ်မပေးနိုင်ခဲ့။ဒါပါသဘောလဲဆိုပြီးထိုင်ရမထပြီးချက်ချင်းသွားရှင်းလိုက်ရမလားဒါပေမဲ့ထိုဖြည့်ရှင်းဒီကအလွန်တရာမအပေါ်စားဆန်ပြီးမှန်ကန်သောအဖြစ်တစ်ခုကိုထုတ်ပေးနိုင်မည်မဟုတ်မှန်ကျွန်တော်အလိုလိုသိနေသည်ဒေါသကိုရှည်တန်းတင်ခြင်းသည်အခြေအနေကိုပုံမတင်မှရှုပ်ထွေးသွားသည်မှလွဲ၍တ
တခြားပါမှလုံးဝပေးတတ်နိုင်ကြောင်းအတွေ့အကြုံအရကျွန်တော်ကောင်းကောင်းသိထားတယ်။ပြီးတော့ရင်းချက်မှုနဲ့ကိုယ်ကိုယ်ကိုလေးစားမှုများကိုစူးစမ်းရှာဖွေတိစောက်ထားတဲ့အတိုင်းအတာများကြောင့်လည်းစိတ်ကထိုးထိုးပေးမလို့ပဲရှိနေတယ်။ဒါပေမဲ့ထိုအေးဆက်မှုအခြေအနေများကိုစတင်ဖောက်ခွဲလိုက်သူမှလည်းအစဉ်သက်ဖြင့်ပါးနဲ့လွန်လာသောစူးကျွန်လေးပင်ဖြစ်ပါသည်။စူးကျွန်လေးဤတစုံတရာသောတီတိုစကားကြောင့်နံပေးမှပုံကုန်မှကျွန်တော်ရှိရဘက်တစ်ချက်လှည့်ကြည့်ရင်မကြည်ချမ်းသောခြေလမ်းများဖြင့်စိုင်းတွင်းမှထွက်ခွာသွားသည်။ခဏချင်းအတွင်းလီဗာကိုအတကုံဆွဲ၍စောင့်ထွက်သွားသောဆိုင်ကယ်ဆက်တံကိုကြားရ၏။ထိုအတန်ဝေးသွားစဉ်မှာကျန်ရစ်ခဲ့သောဆိုင်ကန်လေးကပုံမအသက်မဲ့ကသွားပါ၏ကျွန်တော်ထံသို့သူမတလန်းချင်းလျှောက်ခါလာပါလေတော့သည်အခန်းတဆယ်ဘာကြောင့်လဲဆိုဒေါသတံမပအောင်ထိန်းပြောနေတဲ့ကြားကအနှဲငယ်မှထန်သွားကြောင်းကိုကိုကိုရိတ်မိလိုက်သည်သူမရဲ့ပြန်ဖြေတန်းကတော့အေးအေးလေးပါပဲအချစ်နဲ့မြတ်တာကိုအယုံကြည်မရှိတော့လို့ပါဘာကြောင့်လဲလို့ထပ်မေးလို့ရမလားသူတို့ဟာလူစွမ်းအားကိုကြဆင်းအောင်လှလပပထုတ်ပေါ်ထားတဲ့အပုတ်တို့တွေပဲကိုသူတို့ဟာချီနောင်မှုကိုဖြစ်စေတယ်ချီနောင်ခံထားရရင်ပြေဝတော့လွတ်လပ်မှုကိုမရနိုင်တော့ဘူးပြေပြေဝဝလွတ်လပ်မှုမရှိခြင်းဟာအာနယ်ခြင်းတစ်မျိုးပါပဲအာနယ်ခြင်းရှိတဲ့၍အနာကျင့်ခံရခြင်းကမလွတ်မြောက်နိုင်ဘူးကျွန်တော်သူမမျက်နှာလေးကိုငေးရင်တက်ပြင်းတာချမိလိုက်တယ်အချစ်ဆိုတာအားနည်းချက်တမျိုးတည်းလားကိုကိုချစ်တာကစိုးအတွက်အားနည်းချက်တစ်ခုလို့ပြောချင်တာလားဟွန်းကိုရဲ့အားနည်းချက်ကစိုးဖြစ်သွားမှကိုစိုးတာပါကိုတကားမှအဲ့ဒီလိုမတွေးခဲ့မိဘူးဘူးစိုးကတော့အများကြီးတွေးမိသွားတယ်ဒါကြောင့်ပဲလွတ်လပ်မှုကိုရွေးချယ်လိုက်တာလားဟုတ်လားလက်ရှိချစ်သူရှိနေလျက်နဲ့နောက်လူတွေထပ်တွေ့တာလွတ်လပ်မှုကိုရွေးချယ်လိုက်တာကျွန်တော်အမေစကားကြောင့်စူးကျွန်လေးရဲ့မျက်နှာ၌အပြုံးနွမ်းနွမ်းလေးတစ်ခုဖြစ်တည်သွားတာကိုမြင်လိုက်ရပါတယ်။အမှန်တိုင်းပြောရရင်တော့ကိုယ့်ကိုမေ့ဖို့စူးစမ်းနေတာပါ။အချစ်မြစ်တာတန်ရုံးစင်ဘာကောင်မှစူးမယုံရဲတော့ဘူး။ဒါဆိုမင်းအခုတွဲနေတဲ့သူကအတုံးချခံတတ်တတ်ပေါ့ဟုတ်လား။အဲ့လိုပဲဆိုတော့ဒီအခါအပြုံးနွမ်းနွမ်းပြုံးသွားသူမှာကျွန်တော်သာဖြစ်တော့တယ်လူဆိုတာကြောက်တင်ပုံးကြီးတစ်ချက်ပဲဆိုကိုလိုချင်တာကိုကြောက်တင်ပုံးမှာကိုတိုင်းရေးရတယ်ပုံဖော်ရတယ်ကိုတိုင်းပဲတိဆောက်ယူရတယ်အဲ့ဒီအခွင့်အရေးဟာလောကမှာရှိရှိသမျှအရာအလုံးထက်တာနေတဲ့လူတူတွေမှသာရတဲ့အထူးအခွင့်အရေးတစ်ရက်ပဲဥပမာအားဖြင့်နင်းစီပန်းကချယ်ရီပန်းမဖြစ်နိုင်သလိုcherry ပန်းကလည်းနှင်းစီမဖြစ်နိုင်ပါဘူးဒါပေမဲ့လူကတော့နှင်းစီလည်းဖြစ်နိုင်တယ် cherry လည်းဖြစ်နိုင်တယ်အရာအားလုံးဟာကိုယ်တဘောကိုယ်ဆန္ဒပေါ်မှာပဲမူတည်ထားတာမင်းတို့မျိုးကချင်းချင်းလေးပါဆူအခုမင်းလျှောက်နေတဲ့လမ်းတွေဟာနောက်တစ်ချိန်မှာမင်းအကြောင်းကိုပြောပြနေတဲ့မင်းရဲ့ခြေလမ်းတွေပဲဘာကြောင့်မင်းကိုမင်းအမာရွတ်ထင်စေတဲ့အရာတွေကိုကြောက်တင်ပုံမှာရေးနေရတာလဲသူမပြုံးပါ၏ထို့အပြုံးကကျွန်တော်ဘလို့မှသဘောမကျတော့မဲပြုံးဆန်တဲ့နှကန်းတောင်စုံမှတွန့်ကွေးမှုတစ်ခုဖြစ်တယ်အရင်တုန်းကတော့အဲ့ဒီကိစ္စအတွက်စိုးရိမ်မိတယ်အခုတော့မစိုးရိမ်မိတော့ပါဘူးကိုလုပ်တဲ့အရာရာတိုင်းအတွက်ကိုကိုတိုင်းကတာဝန်ယူနိုင်ရင်လူဟာဘာမဆိုလုပ်ပိုင်ခွင့်ရတယ်လေသူမှမလုပ်ရဆိုတဲ့တားမြစ်ချက်လည်းမရှိဘူးကိုရွေးချယ်မှုကိုကိုလုပ်တယ်ကောင်းရင်ဆန်လိုက်မကောင်းတော့လေခံလိုက်ုံပေါ့ဒါနဲ့စကားမဆက်ကိုအပြင်မှာချယ်ရီပွင့်နေကြပြီသူတို့ကိုလှတယ်ထင်လားဟင်သူမညွန်ပြမှပဲပြတင်းတကားလေးအပြင်တော့ကျွန်တော်လှမ်းကြည့်မိသွားတယ်ဟုတ်ပါရဲ့တောင်ပေါ်မြေမှာချယ်ရီတောင်ပွင့်နေကြပြီပဲတဘာဝရဲ့အလှတရားများသည်ကိုယ့်အပူနဲ့ကိုယ်လောင်မြိုက်နေတော့ကျွန်တော်အားစိတ်ရှည်လက်ရှည်ဥပက္ခပြုထားလိုက်ပြီထင်ပါ၏လှတယ်ပွင့်ဖက်လေးတွေလှတယ်ဝတ်ဆံတွေကလည်းလှတယ်ရိုးရံလေးတွေကလည်းလှတယ်သူ့အပေါ်မှာနှင်းဆက်လေးတွေခိုနားနေရလဲလှတယ်လေတိုက်လို့တစ်ကိုင်းလေးရိမ့်ွက်နေရလဲလှတယ်ဒီချိန်မှာတော့ကြည်လင်လွန်းစွာသူမပြုံးသွားတယ်ထို့အပြုံးတယ်ကျွန်တော်နဲ့သူမချစ်သူဖြစ်စ
အစောပိုင်းနေ့ရက်တို့တွင်သူမထံပါမှရရှိလေးရှိသောအပြုံးလေးများနှင့်ခက်ဆင်ဆင်တူပါသည်။ဆိုးကတော့လှတယ်လို့မထင်တော့ဘူး။တဘာဝလို့ပဲယူဆတော့တယ်။ချယ်ရီတွေဟာသူ့ဖြစ်တည်မှုနဲ့သူ့အချိန်နဲ့သူပွင့်နေ။သူ့မှာတဘာဝရှိတယ်။သီအိုရီရှိတယ်။သူ့ဟာတဘာဝကိုမလွန်ဆန်ဘူး။သူ့ရဲ့ဖြစ်တည်မှုဟာမြင်နိုင်တွေ့နိုင်လက်ဆောက်လက်ကင်ပြုတ်နိုင်တယ်။ပြီးတော့တဘာဝကိုအခြေခံထားလို့ယုံကြည်လို့ရတယ်။ဒါပေမဲ့စူရောလူတွေမှာကြတော့ချယ်ရီပန်းလေးလောက်တောင်ယုံကြည်လို့မရနိုင်တော့ဘူး။ဘာဖြစ်လို့လဲဆိုတော့လူအချင်းချင်းချီနှောင်ထားမှုတွေကမမြင်တွေ့ရတဲ့အရာတွေဖြစ်နေလို့ဥပမာအချစ်မြစ်တာဂယုနာစာနာနာလည်းမှုလေးစားမှုစသဖြင့်ပေါ့တကယ်တော့အဲ့ဓာတွေကလောကရဲ့တစ္ဆာတွေပါဒါပေမဲ့သူတို့ကိုတတိပုဂ္ဂလမြင်တွေ့ခွင့်မရဘဲလူနဲ့တွဲပြီးမှမြင်တွေ့ခွင့်ရနေကြတယ်လူကိုချစ်ပြီးဒီလူကတော့မေတ္တာကြီးတယ်လေးစားဖို့ကောင်းတယ်အဲ့လိုမျိုးပေါ့လောကရဲ့တစ္ဆာတွေကသူတို့ချီမဟုတ်ပဲလူပေါ်မှာသွားတည်တဲ့အခါအမှန်တရားမရှိတော့ပဲတတ်မိုးတွေကပြက်ကုန်တယ်ဘာဖြစ်လို့လဲဆိုတော့လူဆိုတာစိတ်မမှန်တဲ့တတ္တဝါလေအခုကောင်းနေပေမဲ့တော်ကြဆိုရင်ဆိုရောအခုချစ်နေပေမဲ့လည်းတစ်ချိန်ချိန်မှာမုန်းရင်မုန်းသွားရောကိုကိုမယုံလို့ပြောတာလားအခုပြောနေရတဲ့အားလုံးကကိုကိုဥတီထားတာတစ်ခုမှမပါပါဘူးကိုကိုစူးအကျွေးမဲ့ယုံပါတယ်မမြင်ရတဲ့ချီနှောင်မှုကိုပဲမယုံရဲတော့တာပါတပြင်းသာချာမိလိုက်တယ်အမြင်ဆိုသည်ကအကြီးခံရသူအပေါ်တွင်သာလုံးဝအုတ်တုံတည်မီနေခြင်းမဟုတ်ပဲကြည်သူနှင့်လည်းသက်ဆိုင်ကြောင်းသူမနားလည်အောင်ပြောပြခြင်းမသေးသည်ကိုကြားဖို့တဲ့ပုံမြင်လေးတစ်ပုတ်ရှိတယ်ဆိုတခါကယောဂီကြီးတဦးဟာတစ်ပင်ရိတ်မှတရားမှတ်နေတယ်တဲ့တစ်ချိန်မှာသူ့ရဲ့ဝိညာဉ်ဟာခန္ဓာကိုယ်ထဲကနေထွက်သွားတယ်ခန္ဓာကတော့ဒီအတိုင်းလေးပဲတရားမှတ်လျက်ကျန်ခဲ့တယ်ဝိညာဉ်ကအဝေးတစ်နေရာကနေပြီးမလုံးမရှက်ရှိနေတဲ့သူ့ရဲ့ခန္ဓာကိုအထူးအဆန်းနဲ့ကြည့်နေတယ်ဒီလိုနဲ့အချိန်တွေကြာသွားတဲ့အခါမှာဝိညာဉ်ဟာခန္ဓာကိုယ်တွင်းကိုပြန်ဝင်ခြင်းလာတယ်ဒါပေမဲ့ဘလို့ပြန်ဝင်ရမလဲဆိုတာသူမသိတော့ဘူးအချိန်ချင်းချိုးသွားတော့လဲခန္ဓာကိုယ်တွင်းကိုပြန်ဝင်မရဖြစ်နေတယ်အဲ့ဒီအချိန်မှာခရီးသွားအမျိုးသမီးတဦးကတစ်တုံးလို့မလုံးမရှက်ရှိနေတဲ့ယောဂီကြီးကိုတေသွားပြီးထင်ပြီးကြောက်လန့်တကြားလှုပ်နှိုးလိုက်တယ်အဲ့ဒီတော့မှဝိညာဉ်ဟာခန္ဓာကိုယ်တွင်ဝင်လို့ရပြီးခန္ဓာကိုယ်ကလည်းနိုးလာခဲ့တယ်။ဒီအဖြစ်ပြက်ပေါ်မှာယောဂီကြီးကဖုံမဆက်ကွင်းရဲ့သဘောတရားကိုသိမိလိုက်တယ်။လူသားရဲ့ခန္ဓာကိုယ်မှာလက်စစ်တပ်ပါရှိနေတယ်။ရေဘူးရအဖြစ်အမျိုးသားမှာအဖို့တက်အမျိုးသမီးမှာအမတက်ပေါ့။အကြောင်းတစ်စုံတရာကြောင့်ယောဂီလိုအဖြစ်မျိုးခြုံသွားတဲ့အခါမျိုးမှာဥပမာအနည်းဆက်ဆုံးသတိလှစ်နေတဲ့အခါမျိုးမှာတော့ဓာတ်စိတ်တူတူချင်းလှုပ်နှိုးတာထက်ဓာတ်မတူတူလှုပ်နှိုးတာကသတိရလာမှုကိုပိုးဖြစ်စေတယ်။အဲ့ဒီသဘောတရားအတိုင်းပဲစူး။ကိုယ့်ရဲ့လက်စစ်စကွင်းလေးကိုကိုနှစ်ပေါင်းများစွာရှာဖွေလာခဲ့တာပါ။အမှတ်မထင်ပဲတောင်ပေါ်မြို့လေးတစ်မြို့မှာလာတွေ့တယ်။ဓာတ်တွေဟာအချင်းချင်းဆွဲငင်ခဲ့ကြတယ်။ဒါပေမဲ့အခုခိုင်လုံတဲ့အကြောင်းပြချက်မရှိပါဘဲနဲ့အဲ့ဒီစကွင်းလေးကဒုံးကန်ကြဖို့တိုက်တွန်းနေတယ်။ကိုတို့ချစ်ခဲ့တဲ့တံမိုးတွေကအလောက်တောင်မှလွယ်လုံးတာလားဆိုလွယ်လိုက်ပါကိုစူးတယောက်ထဲပဲနေကျင်တော့တယ်ပြီးတော့ကို့မှာစုံတို့ကဝေတို့တက်တဲ့အတိမိတ်ဆွေတွေရှိလာရင်ဘာဖြစ်လို့လဲသူတို့စီကပညာသင်ကျင်လို့အခန်းဆက်တဲ့ရှစ်နှစ်ဟူသောကာလတိုင်းဒံယာတို့ကိုရင်ကျက်စေရန်လုံလောက်သောအချိန်တစ်ခုဖြစ်တော့လေကျွန်တော်အတွက်တော့အကြောင်းတိုက်ဆိုင်မိတိုင်းရင်ခုန်တန်းတို့တဲ့လက်ဆက်နေစေပင်ဖြစ်ပါ၏ကျွန်တော်သူမကိုလာပေါင်းများစွာကြာအောင်အထူးသဖြင့်နှစ်ကာလနှင့်ရေတွက်ရရလောက်အောင်ပဲမိထားနိုင်ခဲ့တော့လေဤနေရာဤအရက်ဤခုံတွင်ထိုင်မိပြီသည်မှာစာ၍ဟိုးရင်နှစ်ကာလများစွာကအတိုင်းနှလုံးသားသည်အခုံမြန်နေပြီမကြခင်သူမရောက်လာတော့မည်ဒါသည်ကျို့တဲ့အကြောင်းကြားထားခြင်းတစုံတရာမရှိတော့လဲချိန်းဆိုထားမှုတိုင်းအတွက်စိတ်မှအလိုလိုဖြစ်တည်လာတော့ကျွန်တော်ဘက်မှတေချာမှုဖြစ်တယ်။
Isn't it all coffee go? Tongonga tauto, lay down the shop, carta swa sang si doa e. Majake, Yoshi laro me, a chee in his own diga a drap, tono say so ne me de. Below bones and emya, doma yaula male. A yonga a dime, sang gay go, leave up bim bim swan ye, when yaula mala, diao tailor. Dama maho, doman and now song twigato, e sang dre ma, gala de colo. The charity of Bala O'Mala. The bingo tie, Tangon go jommy tan tali by e. Piro, Melon me singing, Salago, the shachin puaga, sanga tango, naswen emide. Tabime, do not timmy muma, long long lala, mayon doagea e. The gay ledwig on yado, do my yola bonga. But you're sick, little girl, len shall ladlo, do take long laba de. Shinny da, we guanido. Been like lying lonely the cougar. Gansa go, let a be a yaka like the lomio. Do not gan marry a quay gondi. Tetime, the long pointing nizin, secret miko mimiaja, do not milayaga. Pure drop bain bazo a yenny do so. So? No ma, do do little to a mido, do ma nyin dazo a piona de. Long at all shinny kanga, do not yet at the shoot no go. Gabyanka bian pissy gato, a bion mu be pitole. Yaku a chay maro. Dao ba muro, a lone dia ma ane lone be pibade. Do ma winnita, dim bin de denia ma, ban win bon bado. Chi tamain de ban ranga, nea you do a gabe. Bowo yo bado, yang zong di shelly riboma, ho in your winnita, gonsu ba sweda and yam hodobe. Cap pure pure, din la she de te yang nibi. De bat a yang de mu pit, din de ni da do. Do ma chi de shishiro male. Chia tinny be pito, Gadiba panelli tama, a young minga nigabi. A tita zongaro, wawa kiki pit, chis away gown lado, to my cana gulima, di tita da, bain ba, do I get jim babi? So, tiny. Janosa gajaroma, minetin santagoma went tidy. To my lo shamuri male, a yin lo do lemonido. Barry below bian bian, ma bian little a yadakuma, do down to a chain a dre. Ma she do, do wound the boy yala de pide. Jacu a chain do not, then all home a hope we quim me up pinny ghetto. San shin don amumale, long ghetto shinny kanga, eat down bomb newly night. A runs a land about ye da dwa ghetto, sign is ya bowsat osura, de da dwa gabby pibade. So, banalale, sang get them a jala look. Tea dime lunch out like it. Oh. Baja memede, sabiosia zagari, basapiama piason doyade. Tenon satin, long at all shinny kanga, jiza how nip bien duyamu abo, doma sema, mawime ye pinibon yade. Pido, doma sema, a yaya bianle doamu adrele, anna nebon yabade. They say moody, doma adra, bomo kakesi nida, tenon dishiaga. Sally, so. Nuit tribu josa be met. Is a set trotwado, genoyan sagaja, a jaumet do ma dion doade. Yo, do the zongo paka, do boon rego, a jaumet muini biande. Dinin in a jetalobe, massage noble. Geno, da bienta tami lai bade. Ma pichiro di a chin ego, la bazwa a song tapo, lo ne be lay. A donne bajio, ne gang la su. Do maga, can samu meto. Nana mune, sign being going ye, a pee beady. So, Dorone Mnida Jabby. Now may go to cook a dreadle, do not data since I have a day. Dabby mele. Mamma, no mamma yadi belly. A mule an ale, a saint piella. Wouldn't you ladom ya one emma, a day berry with the gun ney eat? Go, the game at the yala. So, do never bow nora, don't it down, pee on me. Oh, do not say ten, to a jam yago, do not data about the time you do my yonji tabon yade. So, the alone she needed a dwelle, do not data gave a day. Dodo, to a dwellambe, go who dot the chain up, Nanzago, do ye was a don't swear getty who, do not you saw me day. The girl, a boy and a chat letter to, young lady doddy galwebe, do my day, a yin a dying that pibba e. Araso, so coop a money ale. Then I did out in my needy. So go near beat a mintry tare, a poor a car a pit, the rose a rose ima, so say go young beady.
Dodi sa to da do. Dinna zagali de conja, doma hack an eggy do ye. Bale, go up, so da na doala. Madana bane. Debo wa di a chin nipia, so go I may you take it abbe. Yampo sep jabura shide. Go down near it, hurry coffee colly lobe so waro. Dogo, quite a cool a pit pity labo. Do ye go in a repa we met. Dow wood to re, a twin the dan we go. A yin song jancy seku yare. Bioma, a lion dema, Eddie gong in a rigo, Senita bounce up be, quite a cool pit on which ode. Luma jaro, Eddie the body on a young penny. Luma, Joe din jancy since I dim babe, we parting a sade. We pipe no mother, though yet a pew a moo, a low a gun, so ye boma moody be. Me do me wap shede. Duma. Below go inga lakana shide, so red chat with bolade. Say at the boga, Ubama, Taminta a logo loaded to her. Muigrega pilade, Taminta mahobo. Mimi the bo sana a ya, Taminta a logo juelo, Taminta pinida. Dugo, Taminta pia me lo, Pepe ya, bed go shinga male, Sompia pitara mahobo. Taminta a logo loya sema. Do go round you chit hatin down way. Any the body at a time, my bay. Dillo pillabo, so go round way, you chit tagay alley. A hoot a tay and tea, yambo zaku zaiton bella. Zaiton bay, say ye the body ariga, so a drap, a yango magan lonely. Go na lanquabri and now by, so ye zari a miazi tagay. Any kama, team you lay it, lune mupons and net, so ha, am a window de pillare. Tabi me, so, but do go maka yumasai cable. So, buago, so wet binally. A gown or so, a man a maho de miagole. So wet some piame. Tabi me, so some pieta, market it ten my yet. Lune moonet, am a winner looted out a drap. And winner ain't no bago mea cable. So, upon next sem me, and nine ten me ain't no better ya get it. Deacon and the loud deacon gave out the day. Dima can I net a song not. So do quite like de. Ain't let me be a noble. But tomorrow a song need it. Tabby me, the cooler may my dear a drap. A song so ra. Ye she didn't order a yam hobbly. Tane be, then get in a my gunny a pillara. Now so nolly, the chas since I tea. Dari along up. So you take it a yarry babe. Eddie a drap. Below where pipit. So look can a yamabo. Go rang alle. Say it. Luda warago, look and tatara go. Three yajin de, Ludaro e. Mayon sa, you eat ye mudem at a kuhu so balaye, to a sogo, to no name me mahoba. The changa, sugo zagamia so abjotin kebo de. Tabi me, do mat the boma jama so di ja, mabio pike, jaku, to zagamia ga, a chotabo apte, country mat bianbo laba de. Sako to no matayare tika tika arabe, so. Do ye a dree a call? Do ye wara ha? A yantigo at that deal on a temide. Luda warago, jebuya apit, then all the bota bade. Luha, mimi boa ye a shin the king. Mimi dana ye a mandia. Dodo, araga, go back to cool that deal on the loop pinide. Go net the dago go long me. Yashi lame a joe a pickle go came. Luha, magang mo lo yele. Go the bonnet go lo de. Araha. Go to Amelia Tedes, so raw. See by little lupin it. Ubama, Luda de Sobaro. Go to a many a bed ha on. The Pama, Luda de Utisong Toyade. Jen ye de Dure, Bussu one yade. Go ye lula muha. The child do ye doka pietoare. And I'm your good no lama camel. The gate up, Loka jima. A gong song don't need tiny ga. The cool de bed she yaba. Go down the yato come yaw yabu. Tum ya jau le gu to ka miyao ya bu. Nyi ngā nā thao ni ya ma, tum ha yem yelong ma, a yong li di chet lin le dwa jau, nyi la ya ba di. Dabi me, chet chen me nyu yo ga cha dwa di. Dikero, sa ye a dui kwa ga, lan song di miyao da ba. Ba jau le su ro, du ga a dui kwa da ma si si pi ni ya gu. Eri a dwa, sit man to nyi ngya mu gu, tum ha bi nang ge bu. Nyi ngya mu su ra ga yo, dike si lu la hi. She abo, Eddie a dwenna suru doya, don't like it. So go, Tanayago called out in it.
စံလေးတွင်းမှရှိသောတိတ်ဆိတ်မှုထက်ပုံမိုတိတ်ဆိတ်သွားသည်လို့ထင်လာရသည်ကျွန်တော်ကိုကြည့်နေသောမျက်ဝန်းထဲ၌နားမလည်နိုင်မှုအရေးအငွေများကိုဖန်ဆုံးမိ၏ဘယ်နေရလဲအခုစူးဖြတ်တန်းနေတဲ့ပတ်ဝန်းကျင်ကျွန်တော်ဖြတ်တန်းနေတဲ့ပတ်ဝန်းကျင်နဲ့လုံလုံမတူတဲ့နေရာတစ်ခုပေါ့အဲ့ဒီကိုသွားရင်ဘာဖြစ်မှာလဲဘာမှမဖြစ်ဘူးဘာမှမဖြစ်ဘဲနဲ့ဘာသွားလို့မှာလဲသွားတဲ့နေထင်လို့ပါသူကဒီနိုင်ငံတည်းကနေရာတစ်ခုမှာရှိနေတယ်အပြင်လူတွေမသိနိုင်လောက်အောင်သူတို့ရဲ့နေထိုင်ပုံတွေကအရန်ကိုတိုးတိတ်တယ်သူတို့ဟာတကူးရှင်မဟုတ်တဲ့အတွက်စူးကိုဘာမှဖြစ်လာစေနိုင်မှာမဟုတ်ဘူးကိုဖြစ်ရှင်ရင်ကိုယ်တိုင်မဲ့လောက်ရတဲ့အရက်သူများကြောင့်ဒုက္ခရောက်တာမခံတလို့ကို့ကြောင့်လဲသူများဒုက္ခမရောက်စေတဲ့အရက်အထူးသဖြင့်နောက်ကျောကိုဓာတ်နဲ့ထိုးတဲ့သူတွေလုံးလုံးမရှိတဲ့အရက်ပါသူမကယူတဆိုင်နားထောင်နေရမှနှကန်းလေးတွေပြုံးရိပ်တန်းလာတယ်။နောက်ဆုံးတစ်ခုကိုတော့စိတ်ဝင်စားမိတယ်။ကိုချင်းစားပါတယ်။ကျွန်တော်တို့အနီးဝန်းကျင်မှာယုံကြည်နိုင်လောက်တဲ့သူတွေကဖယားဟောတရားလို့ရှားပါလာပြီလေ။ဖယားဟောတရားလို့ရှားပါလာပြီဟုတ်လား။အမှန်ပဲ။နောက်ဆိုရင်ပူရှားလာတော့မှသူမနှကန်းလေးတွေကိုကြိုက်ခါငိန်သွားတယ်။ဆုံးဖြတ်ချက်တစ်စုံတည်းရအတွက်ဝေခွဲရခက်နေပုံလဲရပါ၏။မလိုက်မဖြစ်လိုက်ရမှာလား။ကျွန်တော်ပြုံးရင်တခွန်းသာဆိုလိုက်မိတယ်။အဲ့လိုပဲဆိုပါတော့အခန်းဆက်နဲ့ကိုဆက်တယ်လာတော့စူတာအိုအံ့ဩသွားတာအရန်လည်းပျော်သွားတယ်။ကိုနဲ့အဆက်အသွယ်မရှိတော့တာရှစ်နှစ်တောင်ရှိသွားပြီလေ။အဲ့ဒီအချိန်ကာလအတွင်းစူကတော့အများကြီးပြောင်းလဲသွားတယ်။ကိုကတော့ဘာမှမပြောင်းလဲဘူးနော်။ပြုံးမိလိုက်ရဲ့ပြောင်းလဲခြင်းဆိုတာစက္ကန့်တိုင်းမှာပဲကို့အနေအနာမှာအရေးတခုလို့ရှိနေကြောင်းမိုးလေကင်းလို့တော့တနေ့တွင်တော့သူမကိုအေးအေးဆေးဆေးပြောပြရပါအောင်မည်ပြောင်းလဲတာပေါ့ပြောင်းလဲလို့လဲအခုသွားမယ့်နေရာကိုရောက်ခွင့်ကြုံရတာပြီးခဲ့တဲ့နှစ်နှစ်ကကျွန်တော်ဘဝအတွက်အစိုးရဆုံးနှစ်တစ်နှစ်ပါပဲအလောက်အကန်းကျမ်းမာရေးမိသားစုရေးလူမှုရေးဘာတစ်ခုမှအဆင်မပြေခဲ့ဘူးအဲ့ဒီကာလမှာကျွန်တော်အရင်ချစ်ပါတယ်ဆိုတဲ့စာရေးခြင်းအလောက်ကိုတော့လုံးလုံးလုံးမရခဲ့ပါဘူးလူကဥတီချက်ပြောက်ပြီးတော့လေတိုက်တိုင်းလွင့်နေတဲ့စက်ကူတစားလိုဖြစ်နေတာခြေဦးတည်းကသွားတယ်စိတ်ထဲရှိတာကိုလောက်တယ်အိမ်ကိုလည်းမပြန်ဖြစ်ဘူးတရက်ထိုင်နေကြလက်ပိဆိုင်လေးမှာထူးဆန်းတဲ့လူတစ်ယောက်နဲ့စုံတယ်ရုပ်ပိုင်းဆိုင်ရာမထူးဆန်းပေမဲ့သူ့ရဲ့စိတ်ပိုင်းဆိုင်ရာကတော်တော်လေးကိုထူးခြားနေတယ်အတွေ့အခေါ်တွေစမ်းပြနေတယ်ကျွန်တော်လက်ရှိအခြေအနေကိုသိသွားတော့သူနေတဲ့အရက်ကိုလိုက်ခဲ့ဖို့ခေါ်တယ်ဘယ်အရက်လဲမေးကြည့်လိုက်တော့ယုံကြည်ရတဲ့အရက်တက်ပြီးတော့ကျွန်တော်ဟာအဲ့ဒီအရက်ကိုလိုက်ခွင့်ကြုံတဲ့ကံထူးသူတစ်ယောက်ပါလို့လဲပြောတယ်ပထမတော့တန်တရားဖြစ်မိတာပေါ့လေဒါပေမဲ့ဘာကြောင့်ရမသိဘူးအချားစိတ်တစ်ခုကသူ့ကိုယုံကြည်နေတယ်အဲ့ဒါနဲ့ပဲနောက်ဆုံးသူနဲ့လိုက်သွားခဲ့တာအဲ့ဒီကပြန်လာပြီးရဲ့နောက်ပိုင်းကျွန်တော်ရဲ့စိတ်တွေအများကြီးပြောင်းလဲသွားတယ်အကြီးမားဆုံးအောင်မြင်မှုကဒေတာခန့်တွေရဲ့ယုံကြည်မှုကိုရခဲ့တာပဲအဲဒါကြောင့်သူတို့ရဲ့ဒီနေရာကိုအတိအကျတိခဲ့ရတယ်ပြီးတော့စူးကိုအခုလိုခေါ်လာခွင့်ရခဲ့တယ်စူးတိတ်နားမလည်သလိုပဲခေါင်းပေါ်ညံရင်ကျွန်တော်ဆက်ရှင်းပြလိုက်တယ်ဒီလိုစူးသူတို့ကပြင်းမလောကနဲ့မပတ်သက်တဲ့တိတက်နေတဲ့အတိုင်းဝိုင်းလေးတစ်ခုလူစိမ်းအဝင်မခံဘူးပြင်ပတိုးတက်မှုတွေနဲ့အဆက်အသွယ်မပြတ်အောင်လဲကိုလူဆက်ဆံသူတွေအဖြစ်တီးတက်လူရွေးထားတယ်။ဒါပေမဲ့အရွေးခံထားရတဲ့သူတွေရဲ့တီးတက်အခွင့်အရေးတရက်အနေနဲ့ကိုလူကိုတာဝန်ယူနိုင်ရင်တစ်နှစ်ကိုတစ်ယောက်သူတို့အရက်စီခေါ်လာခွင့်ရှိတာပဲ။အဲ့ဒီထဲကမှသူတို့ယုံကြည်မှုကိုထပ်မံရသွားတဲ့သူဟာသူတို့ရဲ့တည်တရားကိုသိခွင့်ရှိသွားတယ်အဲ့ဒါကြောင့်ပဲတနေ့တရစင်းမြင့်အရာစူးကိုကျွန်တော်ခေါ်လာခွင့်ရခဲ့တာ။အော်ကျွန်တော်ရဲ့စကားတို့ရဲ့နောက်မှာသူမအချိန်တော်ကြအောင်တိတ်ဆိတ်သွားခဲ့ပါသေး။ယထာတန်ဘိန်တို့ဤပုတ်တိုက်တန်တကြီးကြီးကနံဘေးကျောက်သားနိုင်ရကိုရိုက်ခဲ့ရင်ပြတင်းတကားမှတစ်ဆက်ကျွန်တော်တို့စီကိုဝင်ရောက်လာသည်။ပတ်ဝန်းကျင်အနေထားအရာထာယာမထာရင်ပြတင်းတကားမှကောင်းထွက်ခါအရှိစီမျှော်ကြည့်ပြီးတော့ဒီတောင်ကျောလွန်ရင်ဆင်းရတော့မယ်ဆိုအစင်သက်ထားတော့ဘူတာကိုရောက်မှာလားမဟုတ်ဘူးအရှိမတောင်ကျောနှစ်ခုကိုဆက်ထားတဲ့တံတားရှိတယ်အလဲမှာစမ်းချောင်းရှိတယ်တံတားပေါ်ကိုဖြတ်ခါနေရင်
ยาท้ากับลูลูเช่นชอบตัวอะไรไหมเจนารุกะแต่ท้าสิไม่อยากเข้าเสียมาเช่นอาการสะดุ้งยาท้าจีกะโอ้โหกูตั้งชื่อสวยยิ่งแต่เพียบเช่นชอบร้านในเปรียบอีน้ำมาเย็นนี้ตีตัวมากูเลือดจีรอเอเยนเอกาตุยสุพิวพิวนิติมีนามาอัตเป็นมิชิโรตยาปูมูอัจฉินิสุกาตวาติคงเซยามีเอเยอตวะตุมะอัจจิเจจาวแลนิติเทนติคงเซนเจอัตเป็นญาเนปัตตะยวยนออูลงมาจ้วนจินตุมะมะหอดอเลติจาปอกคงเซยาบารอมิช่อทาติแทอะเชิงนงโกทัมแมช่อฉายเยยะทาจีกะตะดาโกเผยยันจูซาณีจิปิกายันทาตอနဘေးကြောက်ကဘာများကိုလွန်မြောက်တော့ပြန်ပြူးသောလွင်ပြင်ကျန်နှင့်စမ်းချောင်းလေးတစ်ခုကိုအရှိစီမှမြင်ရသည်ကြောမှလွဲပိုးထားသောအိတ်ကိုချွတ်ရင်းအရင်ဆုံးအောက်ကိုပြစ်ချလိုက်၏ပြီးတော့သူမရဲ့လက်မှကင်ထားသည့်ခရီးဆောင်အိတ်ကလေးကိုဆွဲယူကာမရှိမနာမှပဲအောက်ပြစ်ချလိုက်ပြန်သည်ထိုခဏမှပဲသူမရဲ့လက်ဖဝါကလွတ်နေသောကျွန်တော်ရဲ့လက်တစ်ဖက်ကိုတင်းတင်းဆုပ်ကိုင်လာသည်အစင်တဲ့ဖြစ်နှွေးထွေးနူးညံ့နေတတ်သောသူမရဲ့လက်ဖွားလေးမှာယခုနေခါမှာတော့အေးဆက်တင်းမာနေပြီဖြစ်သည်ပြန်လဲဆောက်ကင်အားပေးရင်သူမကိုချင်းပြီးတော့ကြောင်းလန့်စိတ်ကိုအတင်းဖုံးကွယ်ထားသည်ကြာမှအပြုံးနွမ်းနွမ်းလေးကိုမြင်ရသည်မကြောက်ပါနဲ့ကျွန်တော်ရှိပါတယ်ဥမာဟိုးမှာမြင်နေရတဲ့မျက်ပင်တွေကိုတွေ့လားအဲ့ဒီရောက်ရင်ခုံချကြမယ်ဟုတ်နှကန်းကိုဖိကိုက်ရင်သူမရဲ့စောက်ကင်မှုကပုံမတင်းရင်ခိုင်မာလာသည်ယထာကြီးကမျက်ပင်အုပ်အုပ်လေးများရှိအဖြတ်မှပဲစူရဲ့မျက်နှာလေးကိုလှည့်ကြည့်ရင်ကောင်းညိတ်က1 2 3 စက္ကန့်ပိုင်းလောက်အသေးမှအေးကနေတစ်ချက်ဖြစ်သွား၏ပြီးတော့မြေကြီးနှစ်ချက်တော့ကပြောင်းကပြန်ပေါင်းစုံမိသွားပါသည်ထို့နောက်မှနှစ်ပတ်သုံးပတ်ခန့်ခန္ဓာကိုယ်ကအောက်ဖက်ရက်စီလိမ်စင်းကသွား၏တတိဝဝင်ကျင်းမြတ်တော်မှကုံယုံထားကစူးရှိရာစီလှမ်းကြည့်တော့မျက်နှာလေးကိုရှုံ့မဲ့ရင်ဒူးကိုပုတ်ကားနေသည်စူးဘာဖြစ်သွားသည်လဲအနားရောက်လာတော့ကျွန်တော်ကိုမော့ကြည့်ရင်နည်းနည်းပုံသွားတယ်ထင်တယ်အနှဲငယ်ပုံသွားသည်မှလွဲ၍သူမဘာမှမဖြစ်ခဲ့ယခုမှပဲသူမလည်းစိတ်အေးလက်အေးတပ်ပြင်းချနိုင်ပုံရပါသည်ပြစ်ချလိုက်သည့်အချိန်ကြောင့်ကြောပေါ်အိတ်တွေမှစအုပ်တွေအနှဲငယ်နာသွားနိုင်ပါသည်ထို့အရာသည်အထူးအထွေကိစ္စရှိလောက်သည့်အရာမဟုတ်သူမိတ်ဆွေများသည်အပေါ်ရန်ထက်အနှစ်သာရကိုသာဦးစားပေးလိမ့်ရှိသောလူမှုအဖွဲ့အစည်းမှလူများပင်လေလာစုသွားရအောင်သူမရဲ့အင်ဂျင်မှကန့်နေသည့်အမိုက်တရိုက်များကိုခါထုတ်ရင်ဟိုဟိုဒီဒီကြည့်သည်ပြီးတော့လမ်းလည်းမရှိဘဲနဲ့ဒီစမ်းချောင်းလေးအတိုင်းပဲအောက်ဘက်ကိုလိုက်သွားရမှာစုလမ်းတော့ရှောက်နိုင်တယ်မလားရှောက်နိုင်ပါတယ်တော်တော်ဝေးလို့လား၃နာရီလောက်တော့ရှောက်ရလိမ့်မယ်ထင်တယ်ဖျားရည်အကန့်ဆက်လေတကယ်လဲ၃နာရီတိတိကြာခဲ့ပါသည်စမ်းချောင်းလေးရဲ့နံပါတ်မှတီကာရှောက်လာရသည်မို့မောဖတော်လဲကြီးကြီးမားမားပင်ပန်းမှုမျိုးကိုမခံစားရကြည်လင်သောစမ်းရည်စည်းတံကိုခံစားရင်ပြေဝလက်ဆက်တော်လေးကိုရှူရှာရင်တခါတည်းရန်ပန်းပွက်လေးတို့ဤတေးတီတံကိုနားထောင်ရင်နှစ်ဦးသားရှေးဟောင်းနောက်ဖြစ်များကိုပြောဆိုရင်ရှောက်လာလိုက်ကြတာတနေရာတွင်ကျွန်တော်ခြေဆုံးရမိသွားသည်ကျွန်တော်ရမ်းမိတော်နေရာသည်အစဉ်တစိုက်စီစဉ်နေသောစမ်းချောင်းလေး၏ပထမဆုံးစတဲ့အသွင်ပြောင်းလဲရာနေရာတစ်ခုလည်းဖြစ်သည်။တကိုယ်ရီးဖြစ်လာသောစမ်းချောင်းလေးသည်ဘဲညာနှစ်ဆင်းအဖြစ်သို့စတင်ပြောင်းလဲနေပြီဖြစ်၏။ဘဲဘက်သို့ခွဲဝေစီစဉ်သွားသောစမ်းချောင်းလေးမှပဲအတွင်းသို့ထပ်မံချိုးဝင်သည့်ချောင်းလက်တက်လေးတစ်ခုကိုထပ်တွေ့ရသည်။ဒီနေရာပဲကျွန်တော်ရဲ့စကားကြောင့်စူးခတ်များတအံ့တအော်ဖြစ်ဘေးပြေဝေဝဲချပါသည်။ဘာမှလည်းမရှိဘူး။ဒီကနေဆက်သွားရမယ်ပြောတာစူးဒီမှာခဏလေးစောင့်သူမကိုရက်တန့်စေခဲ့ရင်ကျွန်တော်ကဘဲဘက်ချန်းစီကချောင်းလက်တက်လေးအတွင်းသို့ချိုးကွေဝင်ခဲ့သည်ခြေလမ်း90လောက်ရှောက်ပြီးစဉ်ထိုချောင်းလက်တက်လေးမှာအဆုံးတက်သွားပါ၏ပြီးဆုံးသွားသောနေရာတစ်ခုမှာအလွန်တရာမှကြီးမားသောညောင်မိုးစိတ်ပင်ကြီး၏အခြေမှဖြစ်သည်ရေဆက်တွင်လေငယ်လေးတစ်စီးရှိနေ၏ညောင်မြင့်နှင့်တွဲကချီနှောင်ထားသောလေငယ်လေးသည်ရေအလင်းဤလှောက်ရှားမှုအတိုင်းပညာလူလွတ်နေသည်ခဏတာငားရန်သုံးဆွဲမိသူကိုစောင့်နေနေသလိုမျိုးသို့မဟုတ်မြင့်မြတ်သောလှုပ်ဝက်နေရာတစ်ခုသို့တက်တစိတ်ပို့ဆောင်ပေးမိကရုသမားလေးတဦးအဖြစ်ကိုကိုကိုတတ်မှတ်ထားသလိုမျိုးဦးမော့တက်ကြွကနေ၏မျက်စိတမိတ်အတွင်မှပင်အရာအလုံးသည်ပြောင်းလဲနေပါတော့လဲမပြောင်းလဲသောတစ္ဆာတရားတို့သည်
ခေအဆက်ဆက်ကြန့်ရှိနေတဲ့ကြောင့်တွေးမိတော့အချိန်မှာကျွန်တော်ပြုံးမိသွားတယ်။ရေဆက်သူစေရဲ့လွယ်ပိုးထားသောကျိုးပွဲအိတ်ကိုလှေပေါ်သို့တင်လိုက်ပြီးတော့ချီနှောင်ထားသောကျိုးကိုဖြုတ်ကာလော်တက်ကိုဝင်၍ဒုတိယမြောက်သောရေလန်းခရီးကိုစတင်ရန်ကြိုးစားလိုက်တော့တယ်။ချောင်းလက်တက်လေးတွင်မှထွက်ထွက်ချင်းမှာပဲ။ရေဆက်ဂိုင်းတော်များကြား၌ထိုင်နေသောစုကိုလှမ်းမြင်လိုက်တယ်။စုကျွန်တော်ကိုမြင်တော့ထိုင်ရမထကတက်အပ်တော်ဖြစ်ခြင်းရင်ဘယ်ကလေကြီးလဲယင်လာတက်ဒါနဲ့ဆက်တော်ရမှာပထမတော့ကြောင်ကရက်နေသေး၏ပြီးမှလက်လန်းပြနေသောကျွန်တော်ရဲ့ပုံစံကြောင့်ခီးဆောင်အိတ်ကလေးကိုတဲရင်ရောင်တောင်တောင်နဲ့လေပေါ်တို့ရောက်လာတယ်နေရာကြပြီးသွားစမှာအရေးကြီးဆုံးတောင်ဝင်တရက်ကိုထန်းဆောင်ရန်ကျွန်တော်စူးစမ်းရတော့တယ်ကျွန်တော်ကိုတမျိုးတော့မထင်စေချင်ဘူးဆိုအခုသွားရမယ့်နေရာကယုံကြည်ခံထားရတဲ့သူတွေကလွဲပြီးသူ့ရဲ့ဒီနေရာကိုအပြင်လူတွေသိကွင့်မရှိဘူးအဲ့ဒီအတွက်စူးရဲ့မျက်နှာကိုကျွန်တော်အဝတ်စီထားရလိမ့်မယ်အံ့ဩမှုကြောင့်သူမမျက်လုံးလေးမှာအပေါ်သို့ပင်မြောက်ကားသွားတယ်စိတ်မြင့်လာတိတိကျကျလိုက်နာရမယ့်စီကံပါထို့နောက်တွင်ကြောပိုးအိတ်တွင်မှအနက်ရောင်ပိတ်စတစ်ခုကိုထုတ်ယူ၍နှစ်ထပ်ထပ်ကသူမရဲ့မျက်လုံးမှာချီနှောင်ထားလိုက်တယ်ကျွန်တော်ပြုတ်လုသမျှငြိမ်သက်စွာခံယူနေသောသူမသည်ယခုချိန်မှာတော့ခလေးငယ်တဦးလိုအပြစ်ကင်းလွန်းနေပါ၏စိတ်ချရသောအနေထားတစ်ခုရောက်စင်မှာကျွန်တော်တို့ခရီးစတင်သည်မျက်လုံးကိုအဝတ်စည်းလျက်နှင့်မလုံမရှက်ထိုင်နေသောသူမအားခီးကတော်တော်သွားရအောင်မဆိုးဘာမှမမြင်ရမယ့်အတူတူအညောင်းပြေအညာပြေခဏလောက်အိတ်လိုက်ပါလားကိုကိုတစ်ခုလောက်မေးလို့ရမလားမေးလေအခုသွားနေတာစမ်းချောင်းရဲ့ဘဘက်တစ်ခုစီကိုလားညာဘက်တစ်ခုစီကိုလားဟင်ကျွန်တော်ပြုံးလိုက်မိသလားမသိဟက်ခနဲ့တစ်ချက်ရည်ရင်ကျွန်တော်ပြန်လဲအဖြစ်ပေးလိုက်မိတဲ့ကကျွန်တော်လည်းမသိဘူးသူမနှကန်းကုန်မဲ့တယ်မဖြစ်တော့လဲအိတ်တာပေါ့ကွာချစ်ဆက်ပွဲအမှုအရာဖြစ်ခရီးဆောင်အိတ်ကလေးကိုခေါင်းအုံရင်သူမခက်ဆောင်ဆောင်လှဲအိတ်သွားပါသည်တကယ်တော့ယခုလိုလူသူမနေတောနဲ့ကြီးထဲမှာတစ်ချိန်ကချစ်ခဲ့ဘူးသောမိန်းကလေးကိုတင်ဆောင်ရင်လေလေးတစည်းနဲ့ခရီးဆက်ရလိမ့်မည်ဟုကျွန်တော်ဘယ်တော့မှမတွေးထင်မိဘူးကဲ့အခန်း15အပြင်မှာမိုးတွေဝုန်တိုင်းကျဲရွာသွန်းနေကြပြီတစ်ချက်တစ်ချက်ပောက်ကွဲအော်ဟဲလာသောမိုးချိမ့်တန်တွေကထိတ်လန့်တုန်လုံးနေသောသူမရဲ့စိတ်အစဉ်ကိုအရှိန်ပိုတိုးလာစေသည်တဖြက်ဖြက်လင်းနေသောလက်စည်းများမှလည်းတရွေ့ရွေ့တိုးလာနေသောမကောင်းဆိုးဝါးများကိုကိုထင်ပြပေးနေသလိုခန္ဓာကိုယ်မှရှိသမျှအားကိုယ်သုံးရင်းသူမတန်ကုန်ဟစ်အော်မိပါသည်ဒါပေမဲ့သူမရဲ့အတံမှာနှုတ်ဖျားကမထွက်ကဲတင်တိုင်တန်းနိုင်ပြီးအလုံးစုံသောအခွင့်ရေးဟူသည်များကိုစွမ်းအားကြီးတစုံတရာများကသူမရဲ့နှကန်းကိုပိတ်ဆို့ထားခြင်းနည်းနဲ့အနိုင်ယူထားပါသည်သူမလကောက်ဝတ်တို့မှာရုံရလုံးသဖြင့်တွေးချင်းချင်းနေကြပြီခြေချင်းဝတ်တို့စီမှာလည်းထိုအတိုင်းဒါပေမဲ့စိတ်မလျှော့ပဲလွတ်လွတ်လွန်ကသူမစူးစားရုံးကန်နေစေပင်ဖြစ်သည်တို့တော့သူမရဲ့အားအင်များတဖြည်းဖြည်းညော်နေလာနေပြီဖြစ်ကြောင်းကိုတော့ခန္ဓာကိုယ်ကအလိုလိုခံစားမိနေတယ်။အေးဆက်လုံးနေတော့အောက်ခံကြောက်သားမှာသူမရဲ့ကြောပြင်ကိုဖြတ်ပြီးကိုရင်းမခန္ဓာရည်စွမ်းတို့ကိုတဆိတ်ဆိတ်ဆုံယူနေသလိုမျိုးကြီးမားလွန်သောကြောက်ကတင်တစ်လုံးထပ်ဝဲလူးလွတ်မရသောအနေအထားဖြင့်သူမချုံမိနေတယ်။လက်တစ်ခါလက်တိုင်းတရွေ့ရွေ့တိုးကလာနေတဲ့မကောင်းဆိုးဝါးကြီးများကိုမျက်ဝါးထင်ထင်မြင်နေရမှုကမကြခင်ကြားရောက်လာတော့မြေကံကြမ္မာဆိုးကိုတရွေ့ရွေ့မျောလင့်နေရသလိုမျိုးစွတ်စွတ်ပေါင်း၈ရောက်မြည်သူမြည်ဝါမှန်ပြောရခလောက်အောင်သူတို့ရဲ့ကိုခန္ဓာများကိုအမဲရောင်ပဝါရှည်ကြီးများဖြင့်အစအဆုံးဖုံးအုပ်ထားကြသည်တေဇာတိကထို၈ရောက်လုံးသည်သူမကိုမြတ်တာပို့ဆူတောင်းပေးမည်သူတော်စင်များမဟုတ်ကြခြင်းသူတို့ရဲ့ကိုခန္ဓာများပေါ်တွင်အနေရအငွေ့တက်များကတဖိမ့်ဖိတ်လက်နေကြသည်လေထိုစင်မှာပဲသူမနဲ့အနီးကပ်ဆုံးတွေရှိတော့တယောက်စီမှမကြောက်ပါနဲ့မင်းကလေးငါတို့ကမြင့်မြတ်ခြင်းကိုရှာဖွေမှာပါအဲ့ဒီအတွက်မင်းချမ်းသာပါလိမ့်မယ်ထိုလူရဲ့စကားနောက်မှာကြံလူများကပါဆက်ဆုပ်မတတိဖွယ်အတန်ဆိုးကြီးများဖြင့်တဟဟာအော်ရီကြသည်ပြီးတော့သူမရဲ့အနီးသို့ဆက်လက်တိုး၍လာသည်အမေကဲပါအောင်အမေရဲ့သမီးကိုကဲပါအောင်လက်ကျန်ဆွမ်းအားလေးများဖြင့်လွမြောက်လွမြောက်ကအနီးအနားသို့
away to Naren, she named me Tino Amima, to my old dango, Jalu Janga, Josa Younger, or he named me Badi. Ame, me, the meal gave out. Tose Mabe, I can't was the ma, Chidan Zondiago, a member ten salayade. Eh? To my say, Sema, no lint and knit, lint and went badwadi. Jinny Zemabe, a canagama. Machima sat with an arcansani ado, down the gong eat, on ye delumu, the jiji a dango bayen, point hat la barode. Let's see ya, my loy. Meme mounted do, a canly dwindle, jemma a layamia, don't to jayo la de, a can water yenny diga. A me? How de? A me, do mago lage get cheap ye? My long down zone reminia de, a me a bony ga, do ma shi ado, a lay a man do we lane be? Did it in Jana Niadi Tita Miaga? San ye see that little coolo, a lonely yama, knit up where Gano lava e. A mian lavaro me, a meal to me, to go on yoni miaba. Talk I mabe, twibwe like the letters on go. The Maya canago see ma, can sala yadi. Biro, call then to cooga, nari ma to dole, get to la de. The me. A can set up. Wongan la no la de. A oozong lo yami a loga, mimi go mimi, bian le shapu yate. Nini tata ebio doa, duro eat tonsan a dine. Longedo a dinyan go bian yabo, saka a choja ao, doma sang la yabade. Diga do a chenga, doma de, lead a zimbom yalong uwisi layat bala gede, diro ebio doa gede. Yaku, a dinye makabu doa a meso go be, bian le mi meye, no ta la gede. Go go go, bian sha dre doze. But my son made the megonga. My bayani ale, a chair in ego sunset door. Nunya nutrido, a yard a cobo, long jones are to my yoshi nidi. Nati pepiaga, the rindigama de se, a can twindle, linshin we yoni de. Dabani dog being single di on pie, dambo di de mia pie, di salta door, a can to cope it down, ye sa me de. Piro, subway, me a, a wussen, sat up yet, a can to cool net. John ye dot a don't sound yamale, a tado janas was shinny by day eat. Jaha, go collare, two sanoni at a kusuram yala. Daso, go gayo, bamale. Tayama tayen, the denega go pointy like dot. Nessie the song, she liate, zepye kinji go, the aunt of milaya by eat. Now kamaga, my new needle down and did kushini day. Zepye kinedre, come up ya sound hado, ludo a lolone day. The big kinne in jarre, the bawa a yati shinito. Chimyazi mio dayo, sambo little cook, we best season gani de. Perongani mamma do do, a dashu jin de, do my e canago go, do it at the pit, let bet do as a cape. A can lego betty miro, nayama, layam yet betty gamia, take sweat hardy go me up ya e. A wit sendre, do my you lag a dog with tenne, a don song yaga, a see ye shinne be, jimadre bonny de. To my bony maga, dinny sung a day, maniga sung a net, bamma matuja. The garpum with the mabe, we be a doy in at a cook. Do we yashi la day, but tomorrow, I'm winning that I know you, Jim we, bound our loom you ting a me day. Dodo, shenama, tuta di mo, de ta sense tido, solo tado ain't eat, the die in a pinny day. Bad them you name ya, solo tabale. And yet, Bodama, ain't alone yet. She thinks she at Mumia a die, pay again, sadigan, lead again, sad the pit, she never day. To Jadiga, the ain't long, do my dear mad lure you, they say need and pity. Liga die out of go sin I get up. Oh, the me don't know, la, bebe, la, the me do a dog coffee pure hare. Bamo let me get tare. The karma may a puddle, they da saying the courier. The karma may be bude, may mati the uga, do ma a coffee tau ya, pay dani ya, a nangero, down and pietwa me day, a daga lizes on so, a nero a yapie, a dai laka, sabin shigo, now pa ma, nansas and tompa tadi, wapi ya tadi, dambu limiago, a shima si tabi, tore te ma, kusu pisa sabidi miago, zaku bondre, a si yi tega, de piet baini day. To my loca nibonga, you live in Pitole, Dija di daga, the mute be tilo gowny by e. A door and a me, no halo corre. A door only miaga, di damas a beside. Digo, a ooze on your ladder de, ether I no lo,
အတော်ရောရဲ့အိမ်မှာပဲတဲချတာများတယ်။ကိုချမ်းညင်ရောရင်ကိုလို့ခေါ်ပြီးကမှတတိယပြီးနာမည်အပြည့်စုံဖြစ်မင်းမိတယ်။ဘာကြောင့်မှန်မသိသူမရဲ့အမေကြောင့်ဒေါ်နုဝါမှာစဉ်းစားသလိုညင်သွားပြီးမှတစုံတရာကိုတတိယသွားသလိုမျိုး။အော်ဆရာကိုပြောတာနဲ့တူတယ်။အခုချိန်ဆိုရင်ဆရာကစာကြည့်တိုက်မှရှိလိမ့်မယ်။မနေ့ကယူလာတဲ့စာအုပ်တွေဒီနေ့မနေ့စာရင်းသွင်းရမယ်ထင်တယ်။ဆရာမရှိလဲဘာမှမစိုးရိမ်ပါနဲ့ဒီသီးသားမှာတမီးကိုအန္တရာယ်ပြုမဲ့သူမရှိပါဘူးဒီအားလူတွေကကိုလုံးရမဲ့အလောက်ကလွဲပြီးကျန်တာစိတ်မဝင်စားကြဘူးကိုစံထားတဲ့ role model ပုံကိုကလွဲပြီးဘသူအကြောင်းကိုမှခေါင်းထဲကိုမထည့်ကြဘူးအခုမှရောက်လာတဲ့အတွက်လဲအစိမ့်တက်တက်ဖြစ်မနေပါနဲ့ကိုရဲ့ကိုရွာလိုပဲသဘောထားဟုတ်လားဟုတ်ကဲ့ဘာရဲ့ညာရဲ့မသိတော့လဲရည်ကြီးမှုအရာသူမှခေါင်းချိန်မိလိုက်တယ်ပြီးတော့ကျမဘယ်လိုလုပ်ပြီးအပေါ်ထက်ခန်းထဲကိုရောက်နေရလဲယင်မနေ့ကတမီးခရီးအတော်ပန်းလာတယ်ထင်တယ်ဆရာရဲ့လက်ထဲမှာအိပ်ပျော်ပြီးပါလာတာဆရာကလည်းမနှိုးရလို့ထင်ပါရဲ့ကတင်ပေါ်ကိုတင်ပေးပြီးသူ့တဲမဲ့နေရာကိုထွက်သွားတယ်ချန်နာကတော့အတော်ပဲလုပ်ပေးခဲ့တာပါအော်ဒါဆိုအခုရောက်နေတာကဒေါ်နုဝါကအံ့အားသင့်တယ်လို့မော်ကြည့်လာတယ်ဆရာပြောပြမထားဘူးလားပြောတော့ပြောပါတယ်တဲတဲကွက်ကွက်တော့မဟုတ်ဘူးထူးခြားတဲ့နေရာဆိုလားထူးဆန်းတဲ့နေရာဆိုလားပဲဒေါ်နုဝါကပြုံးသွား၏အဲ့ဒီလောက်သိထားရင်ဖြစ်ပါတယ်တကယ်တော့အမည်နာမထက်အနှစ်သာရကသာအရေးကြီးရလေကဲပါအဲ့ဒါတွေကိုမစင်းစားပါနဲ့နောက်တော့တဖြည်းဖြည်းသိလာပါလိမ့်မယ်တနေ့လုံးလဲခရီးပန်းလာတညလုံးလဲအိတ်ထားရတော့စာနေရော့မယ်ကော်ဖီနဲ့ပေါင်မုံလေးစားပါအောင်ကျမရေချိုးချင်သေးတယ်ဒီတော့မှဒေါ်နုဝါမှာအခြေအနေကိုသဘောပေါက်သွားပုံရပြီဟုတ်ပေတာပဲစိတ်ပန်းလူပန်းဆိုတော့တမင်းအိမ်ရထဲမှာရေချိုးခန့်ရှိတယ်စိတ်အေးလက်အေးသွားချိုးလိုက်အတော်ဆောင်နေမယ်ဒါနဲ့ပဲသူမအပေါ်တက်ကိုပြန်တက်လာခဲ့ရသည်ပြီးတော့ပင်ပန်းနွမ်းတွင်နေသောခန္ဓာကိုယ်ကိုရေအေးအေးဖြင့်အချိန်တော်ကြာအောင်တန်ရှင်းလက်ဆက်စေလိုက်သည်ပေါပပပအဝတ်အစားလေးကအောက်ထပ်ပြန်ဆင်းလာခဲ့တော့မူလနေရာမှာပင်ဒေါ်နုဝါကိုတွေ့ရပါ၏လာသမီးကော်ဖီပူရုံးလေးတောက်လိုက်ပါအောင်အကောင်းဆုံးအရာတာကိုရဖို့အတော်လုံးနိုင်သလောက်အစွမ်းကုန်လုံးလာပြုထားပါတယ်။ဇပွဲရင်ထိုင်ကကော်ဖီပကံကိုလှမ်းယူတော့ကြွေသားမှတစ်ဆက်ပုံငွေ့ငွေ့ခန်းစားမှုကိုရရှိသည်။အလွန်တရာမှမှွေးပြန့်သောကော်ဖီဖြစ်ပါသည်။ဒါပေမဲ့ကော်ဖီတစ်ခွက်ဖြော်ခြင်းသည်တစ်တပင်လှည့်ရသည်လောက်လုံးလာပြုစရာမလိုသည့်အလုပ်တစ်ခုဖြစ်သောတေချာထားသည့်ဖြစ်ရာဒေါ်နုဝါပြောဆိုသောစကားကိုသူမှနားမလဲတောက်ကြည့်လိုက်တော့ခါးစိတ်မှုကအရသာဆိုင်ရာခံစားမှုအာယုံကြောအလုံးကိုအုပ်ဆိုးသွားသည်ကော်ဖီစစ်သည်အရသာကောင်းသည်စိတ်အာယုံကြည်လင်သည်ဒါပေမဲ့တကယ်အရသာရှိသည်ကတောက်နေသောကော်ဖီထက်ဒေါ်နုဝါနှုတ်မှဆက်လက်ထွက်ပေါ်လာသောစကားတို့ပင်ဖြစ်ပါသည်ဒီဒေသမှာနေတဲ့လူတွေအလုံးနည်းနည်းလက်ခံထားတာတစ်ခုရှိတယ်အဲ့ဒါကလူဆိုတာကိုရှာဖွေဖော်ထုတ်ရတဲ့တတ္တဝါပါပဲလူဟာအဆုံးမရှိသောဖွံ့ဖြိုးမှုတစ်ခုဖြစ်စဉ်တည်းရပဲလူဟာဘာဖြစ်ရမယ်ဆိုပြီးကြိုတင်သတ်မှတ်ထားပြီးသားမဟုတ်ဘူးလူကသူ့ဖြစ်ခြင်းနဲ့သူ့ဖြစ်ရမယ်ကိစ္စကိုကိုယ်တိုင်ပုံဖော်ရတဲ့တတ္တဝါဒါတွေဟာအတော်အပါဝင်ဒီဒေသမှာရှိတဲ့သူတွေလက်ခံထားတဲ့အတွေးခေါ်တွေပဲသူမခေါင်းငိမ့်မိနေသလားခေါင်းခါမိနေသလားမသိကွယ်တေချာတီကတော့နားဆိုင်ထောင်နေပြီဖြစ်ပါသည်ဒီမှာကတော့မိမိကိုယ်တိုင်သာအရှင်သခင်မိမိကိုယ်တိုင်သာဖန်ဆင်းရှင်ပဲအရှင်သခင်လို့လက်ခံထားတဲ့အတွက်အရှင်သခင်နဲ့လျော်ညီတာတွေကိုသာလုပ်ကြတယ်ဘာတွေလဲဆိုတော့အကောင်းဆုံးတွေကိုပဲလုပ်တယ်အကောင်းဆုံးတွေကိုပဲရှာဖွေတယ်အကောင်းဆုံးတွေကိုစုဆောင်တယ်အကောင်းဆုံးသောအရာတွေကိုကိုးကွယ်တယ်သာဟာနောက်တနည်းအဖြစ်ပြောရရင်တော့မိမိကိုကိုမိမိလေးစားသွားခြင်းတစ်မျိုးပါပဲကော်ဖီပြောတယ်ထမင်းချက်တယ်တစ်ပင်ဆိုင်တယ်ဒါတွေဟာလူတိုင်းလုံနိုင်တဲ့အလုပ်တွေပါဒါပေမဲ့ခံယူချက်မတူတဲ့အတွက်လုံနည်းလုံဟန်မတူတော့ဘူးအားထုတ်မှုချင်းမတူတော့ဘူးစေတနာမတူတော့ဘူးအဲ့ဒီအခါမှာရလက်တွေကလည်းကွဲထွက်ကုန်တယ်ကိုယ့်ရဲ့ရလက်ဟာအခြားသူတွေအတွက်အကောင်းဆုံးဖြစ်ချင်မှလည်းဖြစ်မယ်ဒါပေမဲ့ငါလုံနိုင်တလို့အကောင်းဆုံးလုပ်ခဲ့ပါလားဆိုတဲ့အစ်စ်ငါစွမ်းရည်တွေအမြင့်ဆုံးထုတ်တုံခဲ့တယ်ဆိုတဲ့လက်ပြလုံနေမှုဟာကိုအစစ်မြစ်လူသားတို့အနေနဲ့အတိမတ်ပြုတ်နေခြင်းတစ်မျိုးပါပဲ။ကင်ထားသောကော်ဖီခွက်လေးဟာ
လေထဲမှာပဲပုံမလေးပင်သွားသလိုခံစားမိတယ်။တောင်းနေစဲကော်ဖီနဲ့မတို့မထရသေးသေးပေါမုတ်မီကင်လေးများကိုလည်းပုံမတန်ဖိုးထားမိလာသည်။ထိုစင်မှာပဲအရှိစီမှခေါင်းလောင်းတီးတံကိုကြားလိုက်ရ၏။အော်ဈေးလဲတောင်လာပြီပဲ။တော်ရဲရွရွရင်ဒေါ်နုဝါကအဖုံးပိတ်ထားသောစပြစ်တီပုံများကိုတစ်ခုနဲ့တစ်ခုထပ်ကမနိုင်မနေမှချီသည်။ကျမဝိုင်းကူပေးမယ်လေ။ဒေါ်နုဝါကကြည်သာစွာပြုံးရင်လုံနိုင်သလောက်လေးတော့ကိုအားကိုကိုပြစေကွယ်ပြီးတော့အင်ရှိစီထွက်သွား၏ဘာရမဟုတ်သူမလည်းနောက်မှလိုက်သွားမိသည်တကားမှထွက်ထွက်ချင်းမြင်လိုက်ရသောအရာတစ်ခုကြောင့်သူမအံ့ဩသွားရသည်ဈေးလဲဆိုတော့လဲအမှန်တော့နောက်တွဲပါဆက်တက်ရင်တစီပါအသက်လက်ပိုင်းလူတို့ကမောင်းနှင်လာပြီးထိုလူမှပင်ဒေါ်နုဝါလက်တွဲမှဆက်ကုပ်ပုံးများကိုကူတဲပြီးနောက်တွဲပေါ်မှနေရာလွတ်တို့ချပေးသည်နောက်တွဲပေါ်မှာအရာများကိုအနီးကပ်မြင်ရတော့သူမမျက်လုံးပြူသွားရ၏ဈေးငယ်လေးတစ်ခုအလားစုံလင်လှပါသည်အဝတ်အထည်အသားငါအသေးအရွက်အချောက်အချမ်းစုံလင်လှသည်ဒေါ်နုဝါကသူမဘက်ကိုလှည့်ပြီးငါစားတယ်မလားသမီးဟုတ်စားပါတယ်ဘာမှမသိပဲကြောင်အံ့အံ့ဖြစ်သူမအဖြေပေးလိုက်ပြီးတော့ဒေါ်နုဝါကငါးနှစ်ကောင်စီတပလင်ငရုတ်ကျက်တုံနဲ့ဟိခအမွေးကြိုင်များကိုနောက်တွဲပေါ်မှာရွေးယူသည်ရပြီကျန်တာတွေအိမ်မှာရှိသေးတယ်။စကားဆုံးတယ်မှာမောင်းနှစ်သူကစက်ကိုနှိုးရင်းသူမတို့ရှေ့မှာထွက်ခွာသွားတယ်။သူမကြောင်ကကြည့်နေမိတယ်။ဒီဒေသမှာပတ်ဆက်မသုံးကြဘူးသမီး။တဦးနဲ့တဦးတအိမ်နဲ့တအိမ်သူ့ထွက်ကုန်ကို့ထွက်ကုန်ဒီလိုပဲလဲလဲသုံးကြတယ်။အော်အံ့ဩချင်းဆိုတဲ့မှာဤအရာကိုခေါ်ရမည်ဟုယခုမှပဲသူမတေချာသေးတော့တယ်။ဒေါ်နုဝါကမိဖို့ကြောင့်တောင်းဝင်ကလုံးစရာရှိရာကိုမနေမနာလှုံ့ဆောင်ပါသည်။နှစ်ဦးရှိသည့်အနက်တဦးမှာအလုတ်ကိုစုလက်တစ်ခုအလားအာကျိုးမတန်လှုံ့ဆောင်နေသည်ကိုမြင်တော့သူမမှာအလိုလိုနေရင်တိမ်ငယ်လာရပါသည်။ပြီးတော့ကိုကိုလည်းတရိယာမိသည်။တာဝန်ယူခေါ်လာပြီးဒေတာစိမ်မျက်နှာစိမ်များကြားယခုလိုထားထားခြင်းသည်သဘောယူမှဟုတ်ပါလိမ့်စား။အံ့ဩဖို့ကောင်းသည်ကတိုက်ဆိုင်လုံးနေသောဒေါ်နုဝါ၏စကားဖြစ်သည်။ဆရာကဒီမှာအလုတ်များတယ်။အတော်ရဲ့အထင်တော့သူဒီကိုလာဖြစ်လဲအောင်မမဟုတ်ဘူးဒီလိုလုပ်ပါလားဒီကနေ6မိုင်လောက်ဝေးတဲ့စီမှာစိတ်ဖြည့်ကမ်းပါဆိုတာရှိတယ်အတော်လန်းညွန်လိုက်မယ်အဲ့ဒီကိုသွားလိုက်ပါလားစိတ်ဖြည့်ကမ်းပါဟုတ်တယ်ကိုချမ်းကြီးကအဲ့ဒီမှာရှိမှာလားမပြောတတ်ဘူးအဲ့ဒီကိုသွားလို့သမီးအကျိုးမယုံမှာတော့တေးကြတယ်အခန်းဆက်ခွန်အနေအမြင့်နဲ့ခလောက်ကတင်းကင်းတော့မြေနီလန်းလေးတစ်ခုဖြစ်ပါသည်ထိုလန်းလေးပေါ်တွင်စပိန်လေးတစ်စီးကတေးရိပ်ပြေးနေသည်တောင်မော်မျိုးလေးတွင်စီးခဲ့ပူသောဆိုင်ကလေးလိုယာခရီးသို့သူမကိုအလင်အမြန်ပို့ဆောင်မပေးနိုင်တော့လဲစပိန်နေရသောအရာသာကယခုချိန်မှာသူမကိုတမျိုးတမျိုးကြည်နူးစေပါသည်ခီးတစ်ခုရောက်ပြီးချိန်တွင်အင်ရှင်ဒေါ်နုဝါပြောစကားများသည့်စနစ်တကျတည်ကုန်းထားသောအမှန်တရားတို့ဖြစ်ကြောင်းတဖြည်းဖြည်းသိလာပါ၏ခီးတလျှောက်စိုက်ခင်းနှင့်မွေးမြူရေးချံတော်တော်များများကိုသူမတွေ့ရသည်လုပ်ငန်းခွင်ဝင်နေကြသောဒေသခံယောက်ျားမိန်းမများကိုလည်းမြင်ရပါသည်သို့သောရောက်ခဲ့ပြီးသောအရက်ဒေသများလိုဧည့်သည်မျက်နှာစင်းရောက်လာသည့်အတွက်အင်ရှင်တို့မှအာရုံမများသူမလိုမိန်းကလေးတဦးသူတို့အနီးမှဖြတ်သွားသည့်တိုင်စိတ်ဝင်စားခြင်းမရှိကြကိုအလုတ်တာကိုအာယုံဆိုင်ပြီးလုံနေကြတယ်။ဒါသေးပဲမိမိအလုတ်ပေါ်မိမိလေးစားတက်လွန်ကြတော့ဤဒေတာဤအတုယူပွဲဓလေးတစ်ခုပဲလား။တနည်းအားရောက်တော့စိတ်ဖြေကံမတို့ဟုညွန်ပြထားသောဆိုင်းဖုန်လေးတစ်ခုကိုမြင်ရတယ်။ထိုလန်းလေးအတိုင်းချိုးကွေလာခဲ့ပြီးတအောင်အကြမ်းမှာစိန်လန်းလွန်လှပါသောတပ်ပင်ကြီးငယ်တချို့ကသူမကိုစီးကျိုနေခဲ့ပါပြီ။သူစံတီကတိုက်ခတ်လာတော့လေကအစလက်ဆက်အေးမြလာခြင်းဖြစ်တယ်။တောင်တန်းဆန်တော့အရက်တော့စပိန်လေးတစ်စီးဖြစ်သူမဝင်ရောက်လာခဲ့ကြပြီ။အရှိစီတွေတရရိပ်မြင့်တက်လာတော့တောင်ကုန်းအချိုးကွေများကိုမြင်ရ၏။သူမအတွက်အာသာတီကစီးနှင်းလာတော့စပိန်လေးမှာဝင်ရုံရလေပေါ်ပါလာနေခြင်းဖြစ်တယ်။သို့တော့ကြီးမားသောအတားစီများနှင့်ကြုံရချိန်မှာတော့လမ်းမှာဆုံးဖြည့်ဖြစ်၏။အရှိစီတွေပုံတရံအမျိုးမျိုးနဲ့ရှိနေသောကြောက်တုံးကြောက်စာများမှာလမ်းထွေမရနိုင်အောင်ပင်တားဆီးပိတ်ဆို့ကနေကြပြီ။တစ်ပင်ကြီးငယ်များလည်းကြိုကြားကြိုကြားရှိနေပြန်ရ။
သမတအိုးရဲဖြတ်တန်းရံပင်ခက်ခဲကနေပါ၏။ဤရသည်စိတ်ပြေကမ်းပါပေလား။မြင်ရသောပုံတံတန်တို့အရာကမ်းပါတစ်ခုနှင့်မတူတာတော့သေးကြသည်။ဒါဆိုလျင်ထတ်သွားရမည်လား။အနှင်းငယ်တော့ခြီတုံချတုံဖြစ်မိသေး၏။နောက်ဆုံးတော့ဒေါ်နုဝါပြောလိုက်သောစကားကိုယုံကြည်ပြီးစပိန်လေးကိုတောက်ထောက်ကကြောက်တုံးနှစ်တစ်ပင်များကြားသူမဝင်ခဲ့လိုက်တော့သည်။ဒါပေမဲ့ထိုအရာတို့ကိုကျော်လွန်သွားပြီးတဲ့နောက်မှာတော့ကိုမျက်စိကိုပဲမယုံကြည်နိုင်လောက်တဲ့မြင်ကွင်းတစ်ခုကသူမအားရက်ဆောင်နေပါတော့ဤကံပါတစ်ခုဖြစ်တယ်။သို့တော့အစွန်းတွင်ပုံစံတူတစ်ခုနှစ်ပင်ကတန်းစီကပေါင်နေတယ်။မြည်သည့်တစ်ပင်မျိုးနွယ်ဖြစ်သည်ဟုပြောဆိုရန်ခက်သည့်အပြင်ထူးခြားသည်ကတစ်တော်အုံနှင့်တစ်ခုနှစ်ပင်ကြားတွင်ရှိနေသောမျက်ခင်းပင်ဖြစ်ပါ၏။စိန်စီထားသောလမ်းဆိုရာဒါမျိုးကိုခေါ်လေသလား။တကယ်တော့မြက်ပင်လေးတို့ဤအဖျားဆက်လေးများတွင်ခိုတည်နေသောနှစ်ဆက်လေးများဖြစ်သည်ဒါပေမဲ့သူတို့ခိုတည်နေပုံကစိန်ပွင့်လေးများတပွင့်စီစီတင်ထားသည်နှင့်တူရသည်ကအတန်တားအောင်သူမရငေးသွားမိ၏မြက်ခင်းပြင်အစုံမှာတန်းစီပေါင်းနေသောတစ်ခွနှစ်ပင်ရှိနေပြီးဟိုဘက်မှာတော့ဟင်းလင်းပွင့်နေသောကြောက်ကဘာဖြစ်သည်မြူကိုရီတလူလူဝေးနေသောကမ်းပရံတွင်တစုံတရာသောဖျားယောင်းမှုမျိုးဖြင့်သူမကိုဆောင်းငက်ကကြည်နေသည်ခြေလဲလှမ်းပြီကမှချမနှင်းရက်သဖြင့်ဖက်နှက်လေးကိုချုပ်ကကိုင်းလိုက်၏ဒါပေမဲ့ပထမဆုံးခြေလဲဆလိုက်ပြီးစမှာပဲသူမကြားလိုက်ရသည်ကနှင်းတွက်သောလေးချွန်တန်လေးတစ်ခုနားဆိုင်ထောင်တော့ကမ်းမရံအောက်ဘက်စီကထွက်ပေါ်ပုံမျိုးဖြစ်နေသည်ဒါဆိုရင်အောက်ဘက်မှာလူရှိနေသည်သဘောလားတန်စင်ကနှင်းတွက်ရှိုက်ငင်နေရတချင်တပုတ်ဆိုရာထက်စိတ်အစဉ်ကိုလိုက်ပြီးတူးတူးနေသလိုမျိုးဖြစ်တယ်။တိကျစိတ်တို့နဲ့အတူနောက်ခြေလမ်းများဆက်လန်တော့မျက်ခင်းဤနူးညံ့မှုနှင်းဆက်ဤအေးမြမှုတို့ကိုဆက်လက်ခံစားရသည်။ကမ်းမထက်ရောက်စဉ်အောက်ဖက်ကိုငုံကြည့်တော့မြူခိုးငွေများကြားတသွင်သွင်စီးစင်းနေသောစမ်းကြောင်လေးကိုမြင်ရ၏။လေချုံသာထွက်ပေါ်လာရတွင်စမ်းကြောင်ဆက်ရှိကြောက်ဖျားပေါ်မှဖြစ်နေသည်။မြင်ရသောမြင်ကွင်းကြောင့်သူမမျက်မှောင်ကျုပ်သွားမိ၏ပြီးတော့အောက်ဘက်ကိုဆင်းသည့်လှေကားတလေးများအတိုင်းတလန်းချင်းဆင်းခဲ့လိုက်ပါသည်ကိုသူမရဲ့ခေါ်တန်ကြောင့်အစီအစဉ်တစ်ခုဖြစ်ကျူးရင့်နေသောလေးချွန်တန်လေးမှာရက်တန်သွားသည်ပြီးတော့ကြောက်ဖြာပေါ်မှပူရိတမှမျက်လုံးဖွင့်ကြည့်လာသည်အော်ဆူးရောက်လာပြီလားဧည့်သည်ကိုခေါ်လာပြီးဒီအတိုင်းပစ်ထားတာကရောဒီဒေတာရဲ့ဓလေ့တစ်ခုပဲလားဟင်လဲနေရမှဖြင်းညင်းစွာထားထိုင်လိုက်တော့ကိုယ့်ရဲ့မျက်နာတွင်ခက်ရရဲ့အပြုံးလေးတစ်ခုကိုမြင်ရတယ်။စော်ဝိုင်းဆိုတာမျိုးကအဆုံးအစမရှိဘူးဆိုရက်ဘယ်နေရာပဲစထွက်စထွက်နောက်ဆုံးမှာတော့စထွက်တဲ့နေရာကိုပဲပြန်ရောက်တာပဲလေ။အဲ့ဒီသဘောအတိုင်းပါပဲ။စူးစထွက်တဲ့အချိန်မှာကျွန်တော်ရှိမနေပေမဲ့စူးရောက်လာမယ့်နေရာမှာတော့ကျွန်တော်ရှိနေပေးနိုင်ပါတယ်။စူးတီကိုရောက်လာမယ်လို့ကြိုသိနေတဲ့သဘောလား။ကိုကခေါင်းကိုတချမ်းညှင်ရင်သူမရဲ့မိကုံးကိုအဖြေပေးလာတယ်။ဒီဒေတာကိုရောက်လာတဲ့ဘလို့ဧည့်သည်မျိုးမဆိုဘဲအိမ်မားပဲတဲတဲအိမ်ရှင်တိုင်းအအူးဆုံးလမ်းညွှန်ပေးလေရှိတဲ့နေရာကဒီနေရာပဲ။သူမနှကန်းကိုမဲ့ရင်ပခုံးထုတ်မိလိုက်ပါတယ်။ပြီးတော့စိတ်ပြေကံပါဟုသည်အရက်ကိုယခုမှပင်တိချာကြည့်မိတယ်။ကမ္မရဲ့အောက်ဖက်တွင်အပေါ်နှင့်မတူသည့်အချက်ကမြူခိုးများဝှေ့နေခြင်းဖြစ်သည်ပြီးတော့စီးစင်းနေသောရေကအထိုးပင်ကြီးလင်းနေသည်ဘာလို့လဲရင်တဘာဝကပေးတဲ့သင်္ကန်းစာတွေကိုတင်ကြားဖို့သူမနားမလည်မိကိုကဆက်ပြောလာသည်ဘဝကိုဖြတ်တန်းကြတဲ့အခါဘယ်သူမဆိုအနည်းဆုံးတစ်ချိန်တစ်ခါတော့အခက်အခဲကိုရင်ဆိုင်ရမှာပဲအခက်အခဲကိုရင်ဆိုင်ပြီးတဲ့အခါမှာအောင်မြင်သူနဲ့ရှုံးနိမ်သူဆိုပေလူဟာနှမျိုးနှစားကွဲသွားတယ်တကယ်တော့အခက်အခဲနဲ့မတွေ့ခင်ထိသူတို့ဟာအတူတူပါပဲအခက်အခဲတွေ့ပြီးတဲ့နောက်မှာမှကွဲသွားရတဲ့အကြောင်းကအောင်မြင်တဲ့သူကအခက်အခဲကိုပြဿနာတင်းတင်းလေးလို့ပဲမြင်တယ်ရှုံးနိမ်တဲ့သူကတော့ပြဿနာအကြီးကြီးလို့မြင်တယ်အမှန်ကအခက်အခဲဟာသူ့နှကိုရှိနေတဲ့မူလအရွယ်စားကလွဲပြီးကြည့်လည်းမကြည့်ဘူးသိလည်းမသိဘူးတ िश ူသူရဲ့အမြင်ပေါ်လိုက်ပြီးသားပြောင်းလဲသွားတာအောင်မြင်တဲ့သူဟာသူ့မှာရှိနေတဲ့စွမ်းရည်က
အခက်အခဲထက်အစမတန်ကြီးမားနေရလို့ယူဆတယ်။အဲဒါကြောင့်ပဲသူဟာအခက်အခဲကိုတိတိပဲမြင်တယ်။ရှုံနေတဲ့သူကြတော့အခက်အခဲကသူ့ထက်အစမတန်ကြီးနေတယ်လို့ယူဆသွားတယ်။အဲဒါကြောင့်ပဲသူဟာရှုံနေရတယ်။ရှုံနေသူမဖြစ်ဖို့အတွက်တခုတည်းသောနီလန်ကကိုယ့်ရဲ့စွမ်းရည်ကိုကြီးမားအောင်တိဆောက်ရယူခြင်းပဲ။အဲဒါကြောင့်ပဲတဘာဝကပေးတဲ့သင်ခန်းစာကိုသင်ကြားဖို့တင့်တာရှင်းပါအောင်တဘာဝတရားကြီးကစွာတဲ့ကြီးရဲ့သူဟာတတဝတိုင်းပေါ်တာတူညီမျှဆက်ဆံတယ်ဘသူအပေါ်ကိုမှမျက်နှာမလိုက်ဘူးသူပူတဲ့အခါအားလုံးပူရမယ်သူအေးတဲ့အခါမှာအားလုံးလိုက်အေးရတယ်သူရွာချတဲ့အခါမှာအားလုံးဆူရတယ်သူလေကျန်တဲ့အခါမှာအားလုံးပြစီဆုံးရှုံးရတယ်ဘာလို့အဲ့လောက်ထိဆွမ်းအားကြီးရတယ်လဲဆိုတော့သူဟာကိုယ့်လူကိုကိုလို့ဖို့ကြည့်ပါလားဟိုးကဘာဦးအစကလေးကနေဟာအရှိဘက်ကထွက်ပြီးအနောက်ဘက်ကိုဝင်တယ်ရေဟာမြင်းရကနေနေရကိုစီးစင်းတယ်ပင်လယ်ဟာသူ့ရက်နဲ့သူမြင့်တက်တဲ့နှိမ့်ကြတယ်လာမင်းဟာသူ့အချိန်ကြာရင်သူထွက်ပေါ်လာတယ်အချိန်မကြာရင်ပြောက်ွယ်တယ်တစ်ပင်ပန်းမှန်တွေကလည်းထို့အတူပဲသူ့အချိန်နဲ့သူဖိုးပွင့်ဝေးစားတယ်ကျန်တာတွေဘလို့ပဲပြောင်းလဲပြောင်းလဲတဘာဝတရားကြီးရဲ့တစ္ဆာတရားတွေဟာမပြောင်းလဲသေးဘူးသူတို့အလုပ်ကိုသူတို့တစ္ဆာရှိရှိလုပ်နေကြတယ်အဲ့ဒါကြောင့်ပဲစွမ်းအားကြီးကြတာကျွန်တော်တို့လိုလူတွေမှာလည်းစွမ်းအားကြီးခြင်းရဲ့တဘာဝတရားကြီးလိုကြင်ကြံရမယ်အရေးကြီးဆုံးကတော့ကိုယ်နဲ့မဆိုင်တာတွေခေါင်းထဲကနေဖယ်ထုတ်ကိုယ်အလုပ်တာကိုယ်လုပ်ဖို့ပဲကိုပြောသောစကားတွေကနားတွင်းမှတစ်ဆက်နှလုံးသားသို့တိုင်အောင်စီးဆင်းဝင်ရောက်သွားတယ်။မှညာတွင်မမေ့အပ်ဟုခေါင်းစဉ်တက်သိမ့်စစ်ထားသောဆန္ဒတစ်ခုကိုလည်းလှုံ့ဆော်သလိုဖြစ်သွားခဲ့ပါ၏။ဟုတ်ပေသည်။ကိုအလုတ်သာကိုလုံရမည်။ဘလို့တင်ယူရမှာလဲ။လာဒီကြောက်ဖြာပေါ်ကိုတက်ပြီးရင်မျိုးလုံးလေးကိုမှဲ့ပြီးလှဲ့အိတ်လိုက်။အရင်ဆုံးရေစီးတံကိုကြားရလိမ့်မယ်။အတွေးအတော်မရှိပဲအဲ့ဒီအတန်ကိုနားထောင်ပါအဲ့ဒီအခါမှာစူးရဲ့စိတ်တွေကြည်လင်လာလိုက်မယ်စက်ကူတာဖြူနေရင်ဘာအယောင်ရေးရေးတောက်လာသလိုပေါ့စူးရဲ့စိတ်တာကြည်လင်လာခဲ့ရင်အလိုရှိရာဖြစ်လာလိမ့်မယ်အခက်အခဲဆိုတာလည်းဖြေရှင်းဖို့နီးလန်းပေါ်လာမယ်ရည်ရွယ်ချက်ဆိုလည်းအောင်မြင်ဖို့အတွက်ရှောက်ရမယ့်လမ်းမြင်လာလိမ့်မယ်ဟုတ်လားကောင်းချင်းပြလာတော့ကိုယ့်ရဲ့ဟန်ကယောက်ျားဆန်လွန်းတော့လေသူမရဲ့စိတ်မှာချစ်စပွဲအမူအရာလေးဖြစ်နေတယ်။သူမကြောက်ဖြာပေါ်အာယူကတက်လိုက်တယ်။ပြီးတော့ကိုပြောသောစကားအတိုင်းစမ်းချောင်းကိုဦးကောင်းပြူ၍လှဲ့အိတ်ချလိုက်ပါတယ်။ကောင်းကင်သည်အထူးကြည်လင်နေ၏။ထိုကြည်လင်မှုလေးကိုပမာပြုရင်မျိုးလုံးကိုမှိတ်ဆင်းတော့ခဏတွေ့မှပဲစမ်းရည်စည်းတံကမူလရှိနေသည့်ထက်ပုံမိုကျေလောင်လာသည်။အကန့်ဆက်ရှိဘလို့လဲစမ်းရည်စည်းတံကျဲလာတယ်ပြီးတော့ရောပတ်ဝန်းကျင်ကအတန်တွေကိုအသေးစိတ်ကြားလာရတယ်อืมအရာတွေကိုမောင်းထုတ်တော့စိတ်ကတဖြည်းဖြည်းကြီးလင်လာတယ်အဖြေတွေ့ရလားအဖြေကရှိပြီးသားပါမုံမှန်ပိုးနဲ့အဆုံးထိလှုပ်ဖို့ပဲလိုတာအဖြေရှာသလိုကိုယ့်ရဲ့အချီများကသူမထံရောက်လာ၏ဟုတ်လားอืมကိုစီကတက်ပြင်းချတံကိုကြားရတယ်စူးတို့ကအခုဘယ်သွားရမှာလဲယင်စာကြီးတိုက်ကိုခေါ်သွားမလို့ဒီတိုင်းပဲသွားကြမှာလားသူမရဲ့မိကုံးကိုကိုနားမလဲဒီအတိုင်းပဲစပိန်ကြီးတွန်းပြီးသွားရမှာလားလို့မေးတာဒီတော့မှတွန်းနေသောစပိန်ကိုငုံကြည့်ရင်အကြီးတပွက်ဖြစ်သူတွန်းရတာလည်းမဟုတ်ဘဲနဲ့ဟုတ်တယ်လေသူမတွန်းရပေမဲ့ကိုတွန်းနေရလို့မေးတာအဲ့ဒါဆိုရင်လေစီးပြီးသွားကြတာပေါ့ကိုနင်းသောစပိန်လေးပေါ်၌သူမထိုင်စေခွင့်ရခြင်းမှာဖျားပေးလက်ဆောင်တစ်ခုဖြစ်ကောင်းဖြစ်နိုင်ပါသည်။တစ်ချိန်ကတော့သူမမောင်းသောဆိုင်ကလေးပေါ်၌ကိုကိုတင်ခေါ်ရင်းမြို့တစ်ပတ်ပတ်ခဲ့ဖို့သည်။အချိန်တွေကုန်တာမြန်လွန်းလှ၏။ထို့အတူအချိန်အနည်းတွင်မှလည်းအပြောင်းလဲကြီးပြောင်းခဲ့ရခြင်းပြီလေ။အခန်းဆက်ကိုဒါစာကြည့်တိုက်ပဲ။စပိန်ပေါ်မှာစစ်စင်ခြင်းသူမမြင်လိုက်ရတာကတစ်ထပ်တိုက်ပိုလေးတစ်လုံးသာဖြစ်သည်။စာကြည့်တိုက်ဟုလဲဆိုင်းပုတ်တက်မထားအရွယ်အစားမှလဲသူမတို့မျိုးလေးမှစာကြည့်တိုက်ထက်ပင်ကြီးဟန်မတူဒီလိုဆိုတော့သူမရဲ့အတွေ့အကြုံတွင်အနှဲငယ်စွေစွာဖြစ်သွားမိတယ်ဒီလောက်စာကြည့်တိုက်လေးတွင်ဘာများထူးဆန်းတာရှိနေလို့သူမကိုခေါ်လာရတာပါလဲကို
ကိုကစပိန်ရကအတွင်းသို့ဦးဆောင်ဝင်သွားသည်အထက်ရောက်စမှာသူမအံ့ဩသွားရပါသည်စာကြည့်တိုက်ဆိုတော့လေစာအုပ်တအုပ်ပင်မတွေ့ရစပွဲတစ်ခုလုံးနှင့်စာအုပ်ထူကြီးတအုပ်ကိုတိုင်းကြီးမကြီးဖက်နေတော့အသက်30 ထိုနာကိုကသမပက်ကိုစောင်းငယ်ကြည်ရင်လာစုကိုဦးတီသွားတော့နေရကပိတ်ထားတော့တကားတစ်ချက်ဖြစ်ပါသည်သမကြောင့်လေးကရက်နေပြီးတော့စပွဲမှအမျိုးသမီးကလိုက်သွားဟူသည်သဘောဖြင့်အမူအရလုပ်ပြသည်ကိုကတကားကိုဆွဲဖွင့်လိုက်ထိုအခါအောက်ဘက်သို့ဆင်းသည့်လေကားတစ်ခုပွားကနေပေါ်လာသည်အအေးငွေတစ်ခုမှလည်းရက်နေတော့သမခန္ဓာကိုယ်ကိုလာရောက်ရိုက်ခတ်လာ၏ဘာကြောင့်မှမသိစက်သိန်းတို့ပင်ထမိသွားပါသည်ကိုကလေကားအတိုင
ကိုခြေစားမိတယ်မှာပဲမြင်ရတော့မြင်ခွင့်ကြောင့်သူမခေါင်းနှပန်းကြီးသွားရတော့ဤဖယားဖယားဤမြကြီးမကျယ်ဝန်းတော့စာကြည့်တိုက်မျိုးကိုတတနှစ်တကိုသူမမမြင်ဘူးကဲစာအုပ်စီကြီးများကလူနှစ်ရက်သုံးရက်မကပဲမြင်ကမျက်စိတဆုံးရှည်လျားနေသည်စာအုပ်တွေဆိုဒီမှာလဲမြင်မကောင်းထောစားအုပ်စင်များရဲ့ရှေ့တွင်လူဆနာအိုးကဇပွဲကိုစီဖြစ်တန်းစီကထိုင်နေသည်။ဟိုဘက်ကစာပခန်းမှန်ကြီးကထားသည့်ဖြစ်ရာကိုကညွန်ပြတော်အရက်တွင်စာထိုင်ဖက်နေသောအရွယ်ဆုံးလူများကိုအတိုင်းသားမြင်ရသည်။ဤတေသားကလူတွေဒီလောက်တောင်စာဖက်ကြသလား။ကိုကဒါစာကြည့်တိုက်ပဲ။ဟိုနောက်ကစာအုပ်တွေကစာကြည့်တိုက်ဖြစ်သလိုဒီရှေ့မှာထိုင်နေတဲ့လူဆနာအိုးကလည်းစာကြည့်တိုက်ပဲ။ရှင်သူမနားမလဲဖြစ်သွားမိသည်စူးနားမလဲဘူးဒီလိုသူတို့ဆက်နေရဟာဒီစာကြည့်တိုက်ကြီးတစ်ခုလုံးကိုကိုစားပြုထားတယ်ပြီးတော့သူတို့တူးချင်းစီမှာအထူးပြုထားတဲ့ကိုပိုင်ဘာသာရက်တွေရှိတယ်ဥပမာဆိုပါတော့လူတအူးကအကြောင်းအရာတစ်ခုကိုအရေးတကြီးသိကျင်တယ်ဒါပေမဲ့အဲ့ဒါကိုသိဖို့စာအုပ်ရှာဖတ်ရတော့တဲ့အထိအချိန်မပေးနိုင်ဘူးအဲ့ဒီလိုအခါမျိုးမှာသက်ဆိုင်ရာပုံကိုရှိကိုသွားပြီးတိကျတဲ့အကြောင်းအရာကိုမေးမြန်းနိုင်တယ်။ဖယားရေ။သူမမျက်လုံးပြူသွားမိသည်။ဒါဆိုသူတို့ဆယ်နှစ်ယောက်ကဒီစာကြည့်တိုက်ကြီးတစ်ခုလုံးကိုအာကုန်ဆောင်ထားတယ်ဆိုတဲ့သဘောလား။အာကုန်ဆောင်တယ်ဆိုတာထက်ရေပူရသဘောခြုံငုံမိထားတာမျိုးပါ။အမှန်တော့သူတို့ဟာ21ရာစုရဲ့ဉာဏ်ကြီးရှင်တွေလေ။အဲ့လိုဖြည့်ပေးချက်အားဖြင့်စာဖတ်သူတွေအချိန်ကုန်သက်သာမယ်။တိကျနာတွေကိုချက်ချင်းသိရမယ်။ဒါကုံမမကျင်နဲ့လို့ထပ်တိကျင်သေးတဲ့ဆိုရင်လေသက်ဆိုင်ရာစာအုပ်တွေရှိရာစာအုပ်စင်အခေယာစင်အညွန်စာအုပ်နံပါတ်တို့ကိုပါတခါတည်းလက်ညွန်ပေးတယ်။ဒါပေမဲ့ဒီတိသားကလူတွေကအရေးကြီးအကြောင်းအရာကလွဲပြီးကျန်တာတွေကိုတော့ကိုယ်တိုင်မရှာဖွေဖတ်ကြမှတ်ကြတာများပါတယ်။ကို့အားကိုကိုကြတယ်လေ။တကယ်ရောမှန်လားဟင်။သူမမေကွန်ကြောင့်ကိုကနှကန်းကိုတုံခွေးကပြုံးရင်အဲ့ဒီတန်တရားမျိုးမဖြစ်လာအောင်ကိုပဲသူတို့တွေဟာကိုကိုကိုဖောက်ထုတ်ထားကြတယ်။စူးတည်ချင်တာရောမေးကြည့်လို့ရလား။ရတာပေါ့အေးအေးဆေးဆေးမေးပါ။ကျွန်တော်ဟိုဘက်ခန်းထဲမှာစာဖတ်ရင်စောင့်နေမယ်။ထို့နောက်ကိုကသွားပါဟုသည့်သဘောလက်ဟန်ပြရင်သူ့ကိုယ်တိုင်ကမှန်တကားကိုတွန်းဖွင့်၍တစ်ဖက်ခန်းတွင်သို့ဝင်သွားသည်။ထိုင်နေသောလူဆန်းအုပ်ကိုကြည့်ပြီးသူမအတန်ကြာအောင်ရက်နေမိပါသေး၏။မည်သူစီတွားရမည်မှန်မသိပထမတဦးဤစပွဲပေါ်တွင်ဘာသာရေးကိုးကွယ်မှုနိုင်ငံရေးဆိုင်ရာဟုတစိုက်ကတ်ထားသည်နောက်တဦးကတမိုင်းရည်ကြီးမှုအစစ်စစ်ပြောင်းလဲလာမှုဆိုင်ရာဟုရေးထိုးထားပြီးတတိယတဦးမှကစီးပွားရေးစိုက်ပျိုးမွေးမြူရေးဤပညာနောက်တဦးကဥပဒေပြုရေးတရားစီရင်ရေးတည်ဆောက်ရေးငါးယောက်မြောက်မှကတင်ကြားရေးနှင့်အနုပညာဖြစ်နေသည်ထို့သောဖြင့်လူတဦးစီမှာစိတ်ဝင်စားပွဲပါတာရက်တွေရှိနေပါ၏အဆုံးထိအောင်သူမသွားကြည့်လိုက်တယ်ထူးခြားသည်ကစနက်ဦးတွင်ခနက်ဦးမှအမျိုးသားဖြစ်ပြီးကြံငါးဦးကအမျိုးသမီးများဖြစ်နေသည်အသက်30ကျော်မှစ၍80ဝန်းကျင်ထိပါဝင်နေရာအရေးအချင်းသည်အသက်အရွယ်နှင့်မဆိုင်ပဲစူးစမ်းအထောက်အမှုနှင့်သာသက်ဆိုင်ကြောင်းလက်တွေ့ကျစွာသူမသိမြင်ရသည်အရင်ဆုံးတမိုင်းရင်ကျင်းမှုအဆက်ဆက်ပြောင်းလဲလာမှုဆိုင်ရာဟုသောဇပွဲတွင်သူမဝင်ထိုင်လိုက်သည်ဇပွဲ၏နောက်မှပုဂ္ဂိုလ်ကခံမှန်းစီ35ဝန်းကျင်လောက်သာရှိုံမြည်သ
ဒါပေမဲ့သူ့ရဲ့ရင်ကျက်နေမှုကမျက်နှာမှာထင်ရှားပေါ်လွင်နေသည်ကျွန်တော်ဘာကူညီပေးရမလဲဒီတင်သားအကြောင်းကိုကျွန်မသိကျင်တယ်အမှန်ပြောတဲ့မျိုးဆိုတဲ့စကားတစ်ခုနဲ့တင်လုံလောက်ပါတယ်အမှန်ပြောတဲ့မျိုးအတိအကျပါပဲသူမပခုံးတွန့်လိုက်မိပါ၏ဒီမျိုးကမြန်မာနိုင်ငံမြေပုံထဲမှာရှိနေတာလားတားမြစ်ထားတဲ့မိကွန်းဖြစ်တဲ့အတွက်ကျွန်တော်ဖြစ်ပေးနိုင်ခြင်းမရှိပါဘူးနှကန်းကိုတွန်ခွေကသူမပြုံးလိုက်မိတယ်ဒါဆိုဘယ်ခေတ်ဘယ်အခါကလေးကဒီမျိုးဟာရှိနေကြရလဲအဲ့လောက်တော့ကျွန်မသိလို့ရနိုင်တယ်မလား1885နိုဝင်ဘာ29အရှင်နှပါပါလွန်တော်မူပြီးနောက်တစ်နေ့မှကလေးကဒီမျိုးလေးကစတင်လာခဲ့ပါတယ်အော်သူမထိုင်ရန်ကနေထားလိုက်၏ဒီထက်ပိုပြီးလဲသိခွင့်ရှိမည်မဟုတ်မှန်းစိတ်ကလိုလိုတည်နေရကနောက်တနေရာပြောင်းဖို့ဆုတ်ဖြတ်လိုက်ပါသည်ဒီတစ်ခေါက်ထိုင်မိသည့်စပွဲကဥပရေပြူရေးတရားစီရင်ရေးတိဆောက်ရေးကရုံးစပင်ပေါက်ပေါ်တွင်ထင်ရှားသောအမာယုကြီးရှိနေသည်ဥပရေယုတ်က4000ဆံပေးတခန်းတို့ပြည်နေရပြတ်သားမိလက္ခဏာမျိုးကိုမြင်ရသည်အသက်က40ဝန်းကျင်ဒီမျိုးမှကျင့်သုံးတဲ့တရားစီရင်ရေးကိုသိကြပါတယ်ဒီမျိုးမှတရားစီရင်ရေးမရှိပါဘူးဘာဖြစ်လို့လဲဟင်မတရားတာမရှိလို့ပါဒါဆိုဒီမှာရေးထားတာကဇပွဲမှာရေးထားတဲ့ဥပရေပြူရေးတရားစီရင်ရေးတိဆောက်ရေးဆိုတာကိုညွှန်ပြလိုက်တယ်ဒီမှာကြီးမှာအသုံးပြုနေတဲ့ကျင့်ထုံးဥပရေတွေအပြည့်ပြည့်ဆိုင်ရာမှာအသုံးပြုနေတဲ့ဥပရေရေးရာတွေကိုဒီကလူတွေလေ့လာလို့ရအောင်ပါဒါဆိုရင်ဒီမှာဘာရဇပွဲမှုမှမရှိဘူးပေါ့အနေဆုံးအစ်စ်လိန်ညာပြီးတော့တောင်စကားမပြောတတ်ကြပါဘူးဒါအမှန်ပြောတဲ့မျိုးပါဒီမကြီးဆိုတာကခမားလာတဲ့နေရာကိုပြောတာပါကျမလာခဲ့တဲ့နေရာမှာလူတက်မှုကိုဘလို့ဥပရေပြထမ်းပြီးဘလို့တရားစီရင်လဲရှင့်အဲ့ဒါလေးကိုသိကြပါတယ်လူအသက်ကိုထိခိုက်စေတဲ့ပြစ်မှုများနဲ့ပတ်သက်ပြီးရာဇသက်ကြီးဥပရေပြထမ်းချက်အခန်း16မှာလူအသက်ကိုထိခိုက်စေသောပြစ်မှုများ of offenses like ဆိုပြီးပြထမ်းထားပါတယ်လူတဝူးသိဆုံးရကဓမ္မရာအတိုင်းသိဆုံးခြင်းခဓမ္မရာအတိုင်းမဟုတ်သောသိဆုံးခြင်းဆိုပြီးနှစ်မျိုးပိုင်းခြားထားတယ်။ဓမ္မရာအတိုင်းသိဆုံးဓမ္မရာအတိုင်းသိဆုံးခြင်းအတွက်တော့ပြည့်မှုမမြောက်ပါဘူး။ဒါပေမဲ့ဓမ္မရာအတိုင်းမဟုတ်သောသိဆုံးခြင်းမှာတော့ပြည့်မှုတွေရှိနေပါတယ်။ဓမ္မရာအတိုင်းမဟုတ်သောသိဆုံးခြင်းနဲ့ပတ်သက်ပြီးသုံးမျိုးခွဲခြားထားပါတယ်။ကာတီတတ်၍သိဆုံးခြင်းဟိုမီဆိုက်ခါဝေမိမိကိုမိမိတတ်တရားအထုတ်ခြင်းစူဆိုက်ဂါငယ်တခြားအကြောင်းကြောင့်သိဆုံးခြင်းအက်စီဒန့်ကတိတိုက်၍သိဆုံးခြင်းဟိုမီဆိုက်ဟာရာဇသက်ကြီးဥပရေပုံမှ302လူတတ်မှုဖြစ်ပါတယ်ပုံမှ302မှာပုံမှခွဲ1နဲ့ပုံမှခွဲ2ဆိုပြီးထပ်မံပိုင်းခြားထားပါသေးတယ်ပုံမှ302တက်မှာမှပုံမှခွဲငယ်ကာကြီးခါဝေဂါငယ်ဆိုပြီးထပ်ရှိနေပါတယ်ပုံမှ302ကကြီးသည်ထောင်ထံတသက်ချမှတ်နိုင်သည့်ပြစ်မှုကိုကျူးလွန်စေလူတက်မှုကျူးလွန်ခြင်းဥပမာထောင်ထံတသက်ချမှတ်နိုင်သည့်မရိမှုကျူးလွန်နေစေမိန်းကလေးကိုတတ်ခြင်းပုံမှ302ခါဝေးသည်တင်ကူးကြံစီရွေချက် promoderation ဖြစ်တတ်ခြင်းဥပမာတက်ဖြတ်ရန်အတွက်ရည်ရွယ်ချက်ဖြစ်ကြိုတင်စီမံအကွက်ချတက်ဖြတ်ခြင်းပုံမှ302ကငယ်သည်ထောင်တန်ခွနနှစ်ချမှတ်နိုင်သောပြစ်မှုကျူးလွန်စေလူတက်ခြင်းဥပမာထောင်တန်ခွနနှစ်ထိချမှတ်နိုင်တဲ့ခုံးမှုကိုကျူးလွန်လိုက်စဉ်အင်ရှင်နိုးလာလို့အင်ရှင်ကိုတက်လိုက်ခြင်းအထက်ပါပုံမှန်302ကာကြီးခါဝင်းနဲ့ဂန်းငယ်တို့အရာပြစ်မှုကျူးလွန်ကြောင်းတန်တရားကင်းရှင်းပြီးဂွင်းဆက်မပြတ်သောတတ်သိခံချက်များနဲ့ပြည့်စုံနေရင်ကျူးလွန်သူကိုတည်ရန်ချမှတ်ရမယ့်အပြင်ငွေထဲမှာချမှတ်နိုင်ပါတယ်ပုံမှ302ရက်နှစ်သည်အထက်ဖော်ပြပါပုံမှ301ကာကြီးခါဝေးခန်းငယ်နဲ့အကျုံးမဝင်သောလူတတ်မှုဖြစ်ပါတယ်အဲ့ဒီအတွက်တေတံမချမှတ်နိုင်တော့လဲထောင်တန်အနှစ်20အထိချမှတ်နိုင်ပါတယ်ခါဝေးမိမိကိုမိမိတတ်တည်ခြင်းစူးစိုက်မှာတော့မိမိကိုမိမိတတ်တည်ရန်အားထုတ်ခြင်းနဲ့ထိုတို့သောတတ်တည်ခြင်းကိုအားပေးကူညီခြင်းတို့ဖြစ်ပါတယ်ရာဇဇက်ကြီးဥပရေပုံမှ309ပါမိမိကိုမိမိတတ်တရားအထုတ်ခြင်းတွေထောင်တန်တစ်နှစ်ဖြစ်စေငွေတန်တစ်နှစ်ဖြစ်စေဓာတ်နဲ့ရလုံးဖြစ်စေချမှတ်နိုင်ပါတယ်။ရာဇသက်ကြီးဥပရေပုံမှ306တဲ့မိမိကိုမိမိတတ်တရားအထုတ်သူကိုအ
อาเป้กูนี่เจ็บผิดไปเลยอะไรอดทนแต่เส้นที่ช้ามันไหนดีเอ็บยังงูเรนเล่ช้ามันไหนมาเลยอยากทำใจอะไรมิมิโก้มิมิตัดเตียอาชงหัวมาจู่ลงตัวแทอาเป้กูนี่ตัวก็เปลี่ยนปมว่าช้ามันไหนน่ากูช่วยอะไรกางเงอาช้าอาจางจางเตยซงเจอาเสียจะมาหรอลุงยาตัดเจมิมิโก้มิมิตัดเตียจะมาเอาไปมาต่อจะซาเตยซงเจผิดไปเลย อุบมาเย็นนี้เวทีสองเจนได้บอกอันนี้เปล่าจ้าไปเทสองเจนหรือเปล่าอภิเษกกับพี่สองเจนน้ำมาจะไปยังน้ำมาปกโก้ตัวมาอาจารย์จะเอาเงี้ยจีเนมิดจะมาเล่าทาราเรนเน่กวัดที่บ้านเลยลิซ่าหลับบ้านเลยจานเน่ไม่ได้หูยอปลุกพี่อาจารย์ทาร์เลยเช็คเน่โมจีตอนนี้เราต้องส่งกุมเนียดีป้าจางแม่ไม่ได้ยินเจ้าหลงตอนนี้เนี่ยเปล่ามายุ่งเงี้ยหูอันนี้เงี้ยยศลาดีกูช่วยยาดีจะจัดจีอุบลีปมมาต้องคนชาวมา ไม่ได้หมู่กับอาจารย์ไม่มาเลยไม่ได้หมู่จู่ลงตัวก็แต่จะจมพิเศษเส้นที่ท่านนั้นมีมือพิเศษช้าไม่ยามีเอ็บยังเวียนและช้าไม่ไหนเนี่ยหูพิจารณาบาร์เลยจะมาอะไรเถอะปุ๊บตีเจนเนี่ยแต่เบียนชาดังก็เลี้ยบลงในดีจ้าเป็นแม่ตัวดีจ้าเวียนเจริญลาบาร์ดีอารมณ์ส่วนยนอปมมาต้องคงอาโกบาร์จอยาบาร์เลยไหมตัวก็มูกินเสียบยานในปัตตาบาร์เลยจะเอาเรื่องปมมาเรื่องป่าวเนี่ย ยาจ้าไม่มาสุรีต้องนอนหนุ่ยฮะอายุเท่ากันเลยยาจ้าสนิทแค่โมสุราโกจีนยูน่ามาเข้าไปลู่ยาจ้าอเมียวตาลู่ไม่มาอเมียวจะไม่รู้กูไปจีนยูเนี่ยสุราเอาอุ้งจ้องพิจารณาเลยปมมาต้องอยากคุณสังอาอีมาหน้าด้วยเกินลูกเขยจุดท้าที่มาจะบ้าเอาพอบ้าบ้าจ้างอายาด้วยต้องเว้นตัวจ้างอายาเย็บเชยยาจ้าดีไม่มาเนี่ย การมาเสียเฉลี่ยทั่วตัวเดไม่ได้หมู่กูจู่ลงตีมีบาอีปัจจามาไม่มากะอารมณ์มาดูเนื้อเส้นเจดูเรียไม่มากะขึ้นไม่พิวเจจัดเรียไม่มากะขึ้นพิวตัวเลยทั่วตัวขึ้นพิวยาเจมาทั่วไม่มาอาตีเสียที่หูตัวละกานาจินเสียมีหูละกาเจ้าอย่างอ่างพิวเดเพ่ขึ้นพิวยาเจสรุปท่าไม่มากะขึ้นพิวตัวเลยยาจ้ากะไม่มีเตทั่วไม่มาเลยมาเข้าจังตีเดเพ่ ทำไมมากับคุณพิวเจมาไม่มีกูอุบลในอันนี้และท่าท่าต่อตัวที่มาหอทั่วตัวและท่าท่าที่หูยงจีต่ออาชายาจ้าพิจิตหูยงจีอยู่ตาคุณพิวจางกูทั่วยาจ้ากัดตีเจพิเศษมาไม่มากับคุณพิวเดพิเศษคุณไม่พิวเดพิเศษทำไมมาเดอาตาสั่งเนี่ยอาอยู่ชีตุพิจิตเช่นเดียวยาจ้าอิงกาสเดไม่มาอิงกาสเดด้วยเวมีเลยเมื่อไหร่หมดจุลนจีอาจว่า รู้อัตตากามาเสสะมุมยาอ่างลงเล่าไปเลยเกินลงเขยเจ้าจ้าดีอัตตาสังหารในอามาหัวตัวมิมิอิเมียเนกามาเสสะมาไม่ได้มุมมาหัวอัตชาบอกยาบาอาจารย์ปมมาต้องคงงามมาไม่ได้มุ่งเนปตะเปอัตเจ็บเป็ดเพื่อนสุดท้ายอัตว่าไม่ได้มุ่งยามมันยาสงเพียมาอสุบะอัตชางาจะบอกมุดเดบีต้องแต่สงเพียบาร์เลยที่เล่าส่วนยิ่งพี่สงบิลุเลทมาเลย อ่ะสองไปไหนปกติอาตมาโตเตะพ่อโยกาตัวเดปมารวยกันหรอเขาบ้าไปทำไมจะแค่เล่นด้วยมาอะไรอาจารย์ย่อจริงต้องใจเหรออะไรกันหรอไม่พูดถึงมาบ้าเขาเดจะมาตีอะไรจะมาลุจะมาอุบลีกูอามากูบูกูอาเป็กกูกูเลยกูอยากกินสากูกูเป็นพิเศษเนี่ยอะไรลูกส่วนย่อไม่อยากด้วยกันจะพัฒนาสังลงตัวไปไม่เปล่าตัวลูกส่วนเป็นมุจุลนกขยันเรื่องรวยกัน เป็นมุจุลนุตุรีเปลี่ยนพิลาเลยไหมสวรรค์จะคู่กับเป็นช่างในยาตุลเป้เป็นช่างมาส่งตามมาหาดอกบุเป็นมุจุลนุขยันเราอยู่ประตูกูอากูยาลุเลยประตูกาลงจมูกเปรุเลยอุบลีริกาเข้ามาเลยปงมาริกาใครมาลงมาเลยท่าเป็นแม่อะไรริกาจะเกลือด้วยมาอัตตาคนลุละเอ็งอาจีเยตุริโกอุบลีกาที่เยลุละอันไหนเรตุริเอจว่าอันแม่จะยาสุระเป็นช่างมาชิลามามาหาดอกบุ อากูยามล้าสบีอากูมีบาร์เลยตัวเราจำเนี่ยนาตัวเรียบบ่อยอดเนี่ยนายาเลยฮิมูยาบีอุบลีสุราเช่นที่เรียมาละจะมาก็รออะไรกูไปติดใจเลยเนี่ยลองจะลองอุดรเนี่ยลองจะลองไปแล้วจะเช้าอุดรแล้วจะเช้าไปเมื่อถ้ามาตัวเปลี่ยนบีไม่เคยตัวมาก็แหกในยิมบีดีบ่ชิงาเราไม่ได้รู้เปล่ามาบ่ชิงาไม่ได้ยามมุ่งไม่ใช่เรียนนิยามานี่นิยาเรตุกูจะมารู้ลูจังตัวเราเรียจามานี่แกยามามาเข้าตาเช่นเป็นแค่สาบุบามาเลย ไม่เอาไปดูเปล่าเลยปกติอาจารย์อ่ะอันนี้ไงมาแทนตัวเด็กสุยเยี่ยสัตย์ที่เราต้องมีลมยากุเลยตัวมาอินสันลายเด็กตัวมามาเนี่ยมาตัวเปล่าทางเฮียมาเป็นแค่นาโกะอโลโลจงเด็กตัวลูกแข็งสันลายเด็ก
ที่ยามามวยที่ยามาจีลาเรตุลุมีพระเจ้ามีงาโกเทมิตัวละเลยงาฮะมีลูเบพี่มาจีก็ยาวลาเรตุเบมีพระฤกษ์แห่งสาลายาเลยงาไม่ติดบุท่าเป็นแม่งาพระฤกษ์พี่ลาเกเรสุรากรอมีน่าเลยเอาพยอบยายาเมปีเตตลุนเนปกุยันนักแห่งวิกาอาเซมีตัวตัวลูเดียวโลตุมาโกส่งอาตัวเสดจึงสู้ท่าตัวสกามยาโลปกุยันพิจารมุริกาตุมาอาจาอายุสิโตตลงจึงทว่าจาลาบารอดีลงเอเสชาวเนกาปีมาจีเอเชิงกยามยูเตมุมังอาชินิเกเรจึงเออาตัสันนิตาสิเดเรงาเอเงซงยามาเลจางอับยามาลูเลียวเออุสุเพมเริงเจตัพยาดากูขันลายาเรပြမှုကျူးလွန်တဲ့သူတွေဘသူဆိုတာကိုလည်းသိတယ်။မိလည်းမိတယ်။တက်တဲ့ခိုင်လုံနေတဲ့အမှုကွင်းဆက်တို့လည်းပြည့်စုံပါလျက်အမှုဟာအမှန်အတိုင်းဖြစ်မလာခဲ့ဘူး။မလို့အပ်ပဲအချိန်တွေအများကြီးကြာခဲ့တယ်။အချိန်ကြာလာတဲ့နဲ့အမျှအရင်ရှိခဲ့တဲ့အမှုကွင်းဆက်တွေလည်းတဖြည်းဖြည်းပျောက်ကုန်တယ်။ကျူးလွန်သူတွေကအချုပ်ထဲမှမရှိပဲအပြစ်မှာပဲရှိနေတော့နောက်ဆုံးငါတို့ရဲ့မိသားစုကိုတော့အမှုကိုမဖြစ်မနေကြည်အေးပေးဖို့ချိန်ချောက်လာတယ်။တက်နိုင်တယ်လားငါတို့လည်းတိုင်တန်းပါသေးတယ်။ဒါပေမဲ့ငါတို့ကိုကာကွယ်ပေးမဲ့သူမရှိခဲ့ဘူး။ဘာကြောင့်လဲဆိုတော့ငါတို့ကအားနေတယ်လေ၊ချိုးတက်တယ်လေ။အဲတော့မှလူလောကဆိုတာကြီးနိုင်ငယ်ညှင်းဥပဒေတစ်ခုပဲရှိတဲ့တော်တွင်တိရစ္ဆာန်လောကနဲ့ဘာမှမခြားကြောင်းသဘောပေါက်ရတော့တယ်။ကျူးလွန်သူတွေပထမပါးစပ်နဲ့ချိန်ချောက်တယ်။နောက်တော့နီးမျိုးစုံနဲ့နှောက်ရက်လာတယ်။နောက်ဆုံးတော့လေအားနဲ့သူတို့ရဲ့ထုံးစံအတိုင်းအာမတန်လို့မန်လျှော့လိုက်ရတယ်ပေါ့။ဒါပေမဲ့ငါစိတ်တက်မကြခဲ့ဘူး။ထိုက်တဲ့နဲ့ပြစ်ဒဏ်တွေအတွက်လာပေါင်းများစွာကြအောင်သူတို့ရဲ့နောက်ကိုခွေးတကောင်လုံးငါတကောက်ကောက်လိုက်ခဲ့တယ်။လက်စားချေနိုင်ဖို့အတွက်အစီအစဉ်တွေအမျိုးမျိုးဆွဲခဲ့တယ်။နောက်ဆုံးငါရဲ့အကြံအောင်မြင်ခဲ့ပါတယ်။အဓိကတရားခံမဟုတ်ပေမဲ့သူတို့တွေကတယောက်ကိုငါလက်နဲ့အဆုံးစီရင်နိုင်ခဲ့တယ်။နောက်ဆက်တွဲအနေနဲ့ကတော့မတိန်ချစ်လူတက်တဲ့ကောင်တွေကလက်ဖြားနေတော့အထုတ်မခံရပဲ။ငါကတော့လူတက်မှုနဲ့ထောင်လုံးလုံးကြားခဲ့ရတယ်ပေါ့။စုံးငယ်နှုတ်ဆက်ရတာနေပြီးတော့တည်။ကြားရသောစကားတွေကလမ်းစဉ်တစ်ခုလိုသူမအားသွေးဆောင်နေပါ၏။ထောင်ထဲကိုရောက်ပြီမဲ့လဲငါစိတ်တက်မကြခဲ့ဘူး။ပြန်ထွက်လာခဲ့ရင်ကြံခဲ့တဲ့၃ယောက်ကိုတုတ်တင်ဖို့ငါအချိန်ပြည့်ကျန်စီနေတယ်။ဒါပေမဲ့တရက်မှာတော့တို့ရဲ့အချုပ်ခန်းထဲကိုအမှုကြီးတစ်ခုနဲ့ထူးဆန်းတဲ့သူတယောက်ရောက်လာတယ်။ငါရဲ့အပြုတ်မှုတွေကိုလေ့လာပြီးသူကငါအတွေ့တွေကိုသိနေတယ်။အဲ့ဒီနောက်မှာသူကညာရင်တရားဟောတယ်။သူ့ရဲ့တရားတွေမှာခေါင်းစင်မဲမဲရရမရှိပေမဲ့တဖြည်းဖြည်းသိလာရတာကငါစိတ်တွေဥတီချက်ပြောင်းလာတာပဲ။ခွင့်လွတ်ဖို့မဖြစ်နိုင်ပေမဲ့ခွင့်လွတ်ပေးနိုင်မဲ့နီးလန်းတွေကိုရှာဖွေလာမိတယ်။လူမိုက်တွေအတွက်ငါအချိန်တွေပေးနေရတာကိုမှားမှန်းသိလာတယ်။ငါတဦးတယောက်တည်းအတွက်တရားမျှတမှုရအောင်မစူးစမ်းပဲအားလုံးအတွက်စူးစမ်းရမယ်ဆိုတာကိုနားလည်လာတယ်။အဲ့ဒီအတွက်လဲလမ်းစဉ်တွေကိုမြင်လာတယ်။၆ရက်ဆေးလို့ထောင်ကလွတ်တဲ့အချိန်မှာသူကငါကိုဒီကိုခေါ်လာခဲ့တယ်။သူ့နာမည်ဘယ်လိုခေါ်လဲ။ကျမသူနဲ့တွေ့လို့ရမလား။သူ့မှာနာမည်မရှိဘူး။ဘာဖြစ်လို့လဲဆိုတော့ဒီအရက်ဟာတချို့လူတွေအတွက်နာမည်ပေးမထားဘူး။နာမည်ပဲပေးထားတယ်။နာမည်ဘယ်လောက်လဲ၈ရှင်အားရော52ဒီအရက်ကတချို့လူတွေအတွက်နာမည်အစားနာမည်ပဲပေးထားတယ်တဲ့လားဒါပေမဲ့အခုသူဒီမှာမရှိဘူးပြီးမှကြီးပြောင်းရောင်းနေပြီ၈ညမလေးအတွက်လက်စားပြန်မချေတော့ဘူးပေါ့ရန်ကိုရန်ချင်းတုတ်နေတာလူမိုက်တွေရဲ့အလုံးမှန်ငါလည်းသဘောပေါက်သွားပြီဒီမျိုးမှာငါစိတ်နဲ့နှလုံးသားအတွက်လိုအပ်တာတွေကိုဖြည့်ဆည်းမယ်ပြီးရင်ငါအတွက်ပြီးတော့တရားမျှတမှုရဲ့မျက်ကွယ်ပြုထားတာကိုခံနေရတဲ့လူအားလုံးအတွက်ထိုက်တဲ့နဲ့အဖို့အခပြန်ရဖို့ကြိုးစားတယ်။မမျှကြတဲ့ပြစ်ဒဏ်တွေအတွက်အချိန်တခုတော့ငါစောင့်ရမှာပေါ့လေ။သူမ၆ကက်ကက်ရီလိုက်မိတယ်။ဘယ်တော့လဲ။တရားမျှတမှုကဘယ်တော့မှရမှာလဲ။ကျမတို့သိမှလား။မပြောတတ်ဘူး။သိကြတာကတော့လူမိုက်တွေအတွက်ငါရဲ့အချိန်တွေကိုမပေးနိုင်တော့ဘူး။အင်အားကြီးရဲ့သူတွေကိုဥပဒေကမတိကျအောင်စောင်းနိုင်ပေမဲ့ငါတို့လိုအင်အားနည်းပါးသူတွေအတွက်ဥပဒေကတည်မြဲနေတတ်တာလေ။အချိန်ပေးဖို့မလိုပါဘူး။မျက်လုံးတစ်လုံးအတွက်မျက်လုံးတစ်လုံးပြင်ရဖို့ကတခြားနီလန်းတွေလည်းရှိပါတယ်။
ရှင်တတိယလမ်းဆိုတာကိုကြားဖို့လားတတိယလမ်းအတိုင်းသာရုံရုံကြည်ကြည်စူးစမ်းရင်လိုချင်တာထက်တောင်ပိုရလေအောင်ပဲထိုးစင်မှာပဲသူမရဲ့နောက်မှာခေါ်တဲ့တခုတိုးတိတ်စွာထွက်ပေါ်လာခဲ့ပါ၏ဆူလှည့်ကြည့်တော့လေးပင့်သောဟန်ပန်းနှင့်တင်းငိမ်စွာရက်နေသောကိုကိုမြင်ရတယ်ကျွန်တော်တို့သွားရအောင်အခန်း20ထိုနေ့တနေ့လုံးစိုးငယ်ဘလို့မှအစင်မပြေခဲ့စိတ်တွေရှုပ်ထွေးနှောက်ကြည့်ကနေသည်စိတ်ပြေကမ်းမတွင်ကြည်လင်လာသောစိတ်ကစာကြည့်တိုက်အရောက်မှဝေဝါးရှုပ်ထွေးသွားခြင်းဖြစ်သည်စာကြည့်တိုက်ကပြန်တော့ဒေါ်နုဝါရိုအိမ်ကိုကိုကလိုက်ပို့ပေးခဲ့သည်အိမ်တွင်ဒေါ်နုဝါရှိမနေစိုက်ခင်းလိုက်သွားသည်ထင်သည်စိတ်အေးလက်အေးအနားယူရန်နှင့်ညနေတူလာခေါ်မီဖြစ်ကြောင်းပြောပြီးကိုပြန်သွားသည်ညနေဆောင်တော့ဒေါ်နုဝါတို့လည်းများပြန်ရောက်လာ၏ခင်မွန်းတယ်ကဒေါ်နုဝါနဲ့အသက်မတိမ်မရင်ရှိမည်ထင်ရပြီးသူမကိုရင်းရင်းနှီးနှီးပင်ဆက်ဆံသည်နေလန်းဆောင်ပြီမို့ရေမိုးချိုးကအဝတ်သစ်တစ်စုံလဲရင်ကိုလာခေါ်မိအချိန်ကိုစောင့်နေသည်ဘာပဲဖြစ်ဖြစ်ခဏတစ်ဖြုတ်တော့သူမလည်းအေးချမ်းချင်ပါသည်အခန်း20တဲ့ကျွန်းတလုံးတိုင်များဖြင့်အခြေယူတောက်ထားသောဇယက်ကြီးတစ်စောင်ဖြစ်ပါသည်ကွင်းပြင်ကျဲကြီးရွတ်တဲ့တတိရက်တိရှိနေရဖြစ်ရမြင်ရသည်မှာအလွန်မှပဏ္ဏံရလှသည်အယိုးရှင်းဆုံးလက်ရာဖြင့်တိဆောက်ထားသည့်ကြောင့်ပဲထင်ရပါသည်မြင်မြင်သမျှတိုင်းသည်ကထူးခြားဆန်းသစ်ကနေ၏နောက်ထပ်ထူးခြားသည်ကဇယက်အတွင်းအပြင်မှတွေ့ရသောလူများဖြစ်သည်တချို့မှာအကြောင်းမရှိရွှေတန်တချွဲချွဲထွက်အောင်ဇယက်ကြီးကိုပတ်ပြင်းနေ၏တချို့ကဝိုင်းဖွဲ့ကဂီတာတီးတချင်းဆိုနေသည်နှစ်ယောက်စာသုံးယောက်စာဝိုင်းဖွဲ့อยู่လဲတရောထိုးနေသူများကိုတွေ့ရ၏ကက်ဆပ်ဖွင့်ကငိန်ညောင်းသောတန်ဆင်ဖြင့်စီးကြက်ချကားခုန်နေသူများလည်းရှိသည်လာဆူဇီရထဲကိုဝင်ရအောင်ကိုကစော်တော်လဲသူမမှာခြေလမ်းမစမီမြင်တွေ့နေရသောထူးဆန်းသည့်အပြုမူများကြောင့်ဇီရထဲဝင်ပေါ်ရာမဝင့်မရဲဖြစ်နေသလိုသူမရဲ့အခြေအနေကိုရိပ်မိပြီးကိုကပင်လက်ကိုဆွဲကာအတွင်းသို့ခေါ်သွားခဲ့သည်ဇယက်တွင်၌အလွန်တရာမှမှွေပြန့်သောရနံ့လေးတစ်ခုတလူလူလွင့်နေသည်။ကောင်းရင်ပိုင်းတွင်ဇပွဲကုန်တလုံးနှင့်ထိုင်ကုန်လွတ်တလုံးရှိနေပြီးဇပွဲပေါ်တွင်အလပန်းအုံးနှအိုးစင်မီတောင်းနိုင်နှင့်အမွေးနှင့်သာတိုင်းတို့ကိုထုံညိပူစော်ထားသည်။ထို့နောက်မှကျိုးမဲ့မိုက်တလုံးဆင်ထားပြီးအတန်ထွက်စပီကာတွေကဇယက်ပပတ်လည်းမှရှိနေပါ၏။ထိုင်ကုန်လုံးများတရားဟောပြမည့်ပုဂ္ဂိုလ်အတွက်အစဉ်သစ်ချထားပေးပုံရသည်ဇပွဲနှင့်မျက်နှာချင်းဆိုင်မှာတရားရှုမှတ်နေသည့်ပုဂ္ဂိုလ်များကိုမြင်ရပြီးသူတို့ရဲ့နောက်ခက်လန်းလန်းမှာမိသူကမိလဲသူကလဲဖြစ်စာဖတ်နေသူများလည်းရှိသည်ကိုသူတို့ကဘာလုံးနေကြတာလဲတရားမှတ်နေကြတာလေမဟုတ်ဘူးဟိုလူတွေကိုပြောတာကိုကအပြင်ကပုံတရံအမျိုးမျိုးရှိနေကြတော်လူများကိုတစ်ချက်လှမ်းကြည့်ပြီးသူတို့ကလားသူတို့ကတရားနာဖို့အတွက်အစင်သစ်ဖြစ်အောင်ကိုကိုကိုပြင်ဆင်နေကြတာစူးနားမလဲဘူးဒီလိုရှိတယ်ဆိုလူတွေဟာတဦးနဲ့တဦးခန္ဓာဖွဲ့စည်းပုံစိတ်ဓာတ်ဇယတ်တဘာဝထက်တယ်မတူကြဘူးမတူတဲ့သူတွေအတွက်တီးခြားလိုအပ်မှုတွေရှိတယ်ဥပမာတချို့ကပင်ပင်ပန်းပန်းကွင်းတဲ့ပတ်ပြေးပြီးမှခန္ဓာကိုယ်ကအပူတွေချွေးတွေထွက်သွားပြီးငြိမ်းချမ်းမှုတွေဝင်နိုင်ကြတယ်တချို့ကြတော့လေတင်းကျပ်နေတာကိုရှော့ပေါ့ဖို့အဆိုအကတခုခုနဲ့ခန္ဓာကိုယ်ကိုတက်တောင့်တက်တာဖြစ်စေပြီးမှတရားယူဖို့အစဉ်သစ်ဖြစ်ကြတာတချို့ကြတော့ကောင်းမြတ်တဲ့တရားတွေကိုအလယ်အမြန်ထိတွေ့နိုင်ဖို့အတွက်စိတ်ငြိမ်းချမ်းအောင်အစပြုထားကြတာကောင်းမွန်တဲ့ဓမ္မစာပေတွေကိုဖတ်ရှုပြီးစိတ်ကိုစင်အောင်ဆေးထားကြတာတွေရှိတယ်အမျိုးမျိုးပေါ့ကိုနဲ့တင့်တော်မဲ့အလေးအထကိုကိုယ်တိုင်ရှာဖွေဖော်ထုတ်နေကြတာပေါ့အစမ်းသာကိုပြောတဲ့စကားမြင်ရတဲ့အမြင်တွေကသူမအတွက်တစ်ခါမှမကြုံဘူးမစားဘူးတာတွေဖြစ်နေသည်တရားနာဖို့အတွက်အစင်သစ်ဖြစ်အောင်ဤသို့ပြုလုပ်ကြတဲ့တရားတော်ထိုင်တာပြီးဘာမှရမသွားတဲ့သူတွေစူးတွေ့ဘူးမှာပါတွေ့ဘူးပါတယ်တရားလူတွေကတော့အဲ့ဒီလိုမဟုတ်ကြဘူးကိုကိုကိုတိတ်ပြီးလေးစားကြတယ်ဒီလိုဖြစ်သူတို့လည်းတရားမှတ်နေသူများရဲ့နောက်နားတွင်တိတ်ဆိတ်စွာထိုင်ပြီးအချိန်တစ်ခုကိုစောင့်နေကြကြသည်တေကြတိကသူမရဲ့စိတ်တွေလှုပ်ရှားနေခြင်းဖြစ်ပါ၏ဘလို့ပုတ်ကိုကြွာလာမှလဲပြီးတော့ဘလို့တရားတွေဟောမှလဲ15မိနစ်လောက်ကြာတော့စာဖတ်သူများထဲမှတယောက်ကစာအုပ်ကိုပိတ်ပြီးဇယက်ရှိထွက်သွားသည်ပြီးတော့နေရံတွင်ချိတ်ထားသည့်မောင်းကိုဖြုတ်ကသုံးချက်တီးလိုက်၏ထို့အခါပ
ပြေး သူ စိုးကား နေ သူ များ မှာ လौဆဲ ကိစ္စ များ ကို ရက် ပြီး ဇရက် တွင် သို့ အရှိုးရှိုး ဝင် လာ ကြ၏ နေရာ ယူ ပြီး သော ချိန် မှာ ထိုးပေါက်ကို မှာ ပင် မောင်း တစ်ချက် ထပ်တည် ပြီး နေရာ တကျ ပြန် ထား ပါ သည် ပြီး တော့ မူလ နေရာ တွင် ပြန် ထိုင် က ကိုကို မှတ် ပြီး ငြိမ် သက် ကာ သွား သည် ထို နေ သူ အားလုံး သည် လည်း ငြိမ် သက် ၍ သွား ကြ တော့ ၏ ဇရက် ကြီး တစ်ခု လုံး သည် က အကြ တမ်း များ ပင် မ ကြ ရ လာ အောင် တိတ် စိတ် လို့ သွား ကြ ၏ စူးငယ် အကြီးတို့ကို ဇရက် ဝင်ပေါင်း နှင့် ထိုင်ခုံ လွတ် စေ ပို့ ထား လိုက် ၏ တရားဟောရန် အတွက် အဘယ် သို့သော ပုဂ္ဂိုလ် မျိုး 쫘 လာ မှာ ပါလဲ ဒါပေမဲ့ သူမ 쫘 လိုက် ရ သည် က အတန် တစ်ခု သည် သာ လူ ဆိုတာ ပါလဲ တကယ် တော့ ဒီ မေကွန်း ဟာ ဖြေရ အလွန် ခက် ခဲ တဲ့ မေကွန်း တစ်ခု ပါ ဘာဖြစ် လို့ လဲ ဆိုတော့ ကိုကိုကို ရှာဖွေ ဖော် ထုတ် ပြီး မှ ဖြေ လို့ ရ တဲ့ မေကွန်း ဖြစ် နေ တာ ကို အလွန် တရာ မှ ကြည် လေ အင်း မြ သော အတန် ပိုင် ရှင် ဖြစ် တယ် သို့သော ထို အတန် က လူ ပုဂ္ဂိုလ် တ ဦး ဤ နှုတ် ဖျား မှ ထွက် လာ ခြင်း မ ဟုတ် ပဲ စပီကာ မှ ထွက် ပေါ် လာ ခြင်း ဖြစ် ပါ ၏ ထိုင်ခုံ လွတ် နှစ် တက်ဆင် ထား သော မိုက် မှာ မလုံ မရှက် ထို အတိုင်း သာ ရှိ နေ တယ် နတ် မေကို ကြည် တော့ ကို က ခန္ဓာ ကိုယ် ကို မမတ် ထိုင် လျက် မျက်လုံး မှိတ် စင်း က တရား ကို 나 ယူ နေ ပြီး ကျန်တဲ့ သူ တွေ မှ လည်း ထို အတိုင်း ဟုတ် ပါတယ် ချုပ် တို့ ဟာ ကိုကိုကို ရှာဖွေ ဖော် ထုတ် ရ ပါမယ် ကို ရဲ့ လောက်ရက် တိုင်း စဉ်းစား တွေး ခေါ် မှု တိုင်း စိတ်ကို အိမ်မက် တိုင်း က ကိုကို ပုံ ဖော် နေ တယ် ဆိုတာ ယုံကြည် ထား ဖို့ လို ပါတယ် အဲ့ဒီ အတွက် တခြား သူ ကို အား ကို လို့ မ ရ ပါဘူး လူ တ ဦး တ ယောက် ဟာ ဘယ် အချိန် မှာ ဘာ ဖြစ် ရ မယ် ဆိုတာ ကို နှစ် ဖူး မှာ ရေး ပြီး သား လို့ ယုံကြည် ထား ခဲ့ ရင် ခမ्या က ရန်နေရာ တစ်ခု ပါပဲ လူ က तू ဘာ ဖြစ် ရ မလဲ ဆိုတဲ့ ကိစ္စ မှာ လွတ်လပ်မှု မ ရှိ တော့ ပါဘူး တကယ် တော့ လူ က तू လောက် ရ မယ် ကိစ္စ အတွက် သူ မှာ လွတ်လပ်မှု အပြည့် အဝ ရှိ နေ ပါတယ် ဘယ် အခြား ဆွမ်းရာ က မှ လူ ရဲ့ စိတ် ထဲ ကို ဝင် ပြီး ဒီ လို လုပ် ဟို လို မ လုပ် နဲ့ ဆို ပြီး လုံ နိုင် စွမ်း မ ရှိ ပါဘူး လူ က လှုပ် ဖို့ လို အပ် သလို သူ လှုပ် ရဲ့ အတွက် သူ မှာ တာဝန် ရှိ ပါတယ် ကို လှုပ် ရဲ့ အတွက် ဘသူ ကို မှ အပြစ် တင် စရာ မ ရှိ ပါဘူး ကို မှ အပ ဘယ် စွမ်း အားစု ကို မှ လက် ညှိုး ညွှန် စရာ မ ရှိ ပါဘူး တပါး သူ ကို လက် ညှိုး ထိုး ရင် အကျိုး မ ရှိ တဲ့ အပြင် အကျိုး ပဲ ရောက် ပါလိမ့် မယ် ကိုကိုကို လက် ညှိုး ထိုး မှ ပဲ ကို အား နဲ့ ချက် ကို ကို မြင် နိုင် ပါတယ် အဲ့တော့ သူ များ ကို ထိုး တဲ့ လက် ညှိုး တွေ ကို ရက် ပြီး ကို ပတ် လှည့် လိုက် ပါ ကို အား နဲ့ ချက် ကို ရှာ ပါ အား နဲ့ ချက် ကို အား တာ ချက် ဖြစ် အောင် ပြောင်း လဲ လိုက် ပါ ပြီး ရင် ကို ရဲ့ အကောင်း ဆုံး စွမ်း ရည် တွေ ကို ထုတ် ဖော် ပြီး မိမိ အကျိုး အများ အကျိုး လောက အကျိုး တည် ဖို့ ပါ တခု သတိ ပေး ခြင်း တာ က ဘယ် စွမ်း အား ရှင် ရဲ့ ရှေ့ မှာ စု မ တောင်း မှာ ਨੇ ဆူတောင်းခြင်းနဲ့ဘာမှဖြစ်လာမှာမဟုတ်ပါဘူးကိုအလိုရှိတာကိုကိုယ်တိုင်ပဲလုပ်ယူရပါလိမ့်မယ်ဖြစ်ပါစေရပါစေဆိုတဲ့စကားတွေနေရာမှာဖြစ်ရမယ်ရရမယ်ဆိုတဲ့စကားတွေကိုအစားထိုးပါဘသူရှိမှမှယွရမှာမဟုတ်ပါဘူးကိုနှလုံးသားထဲမှာပဲကိုယွဆိုရမှာပါအဲ့ဒီအတိုင်းယုံကြည်ပါပြီးရင်တကယ်လှုပ်ဆောင်ပါတတိထားစရာတခုရှိပါတယ်ကိုရင်ထဲမှာကိုမဟုတ်တဲ့တခြားတစ်ယောက်ကိုလည်းအမြင်ထင်တာပါအဲ့ဒါပါလဲဆိုရင်ကိုကြောင့်သူများဒုက္ခမရောက်ပါစေနဲ့သူများကြောင့်လည်းကိုဒုက္ခမရောက်ပါစေနဲ့အဆုံးသတ်ပြောချင်တာကတော့အထာဟိအထာနောနာထောပါဟုတ်ပါတယ်မိမိကိုသာကိုကိုွယ်ရပါပဲအခန်းအပြန်လန်း၌သူမနားမလဲသည်များနှင့်ပတ်ကိုကိုမေးမိပါအဲ့လိုဆိုတရားတန်ကကတ်ဆက်ဖွင့်ထားတာဟုတ်တယ်လေစုရဲ့စွမ်းအားရှင်ကိုလက်မခံပါဘူးဆိုမှကိုရောင်ဖျောက်ပြီးတရားဟောနေရထင်ဒါပေမဲ့ဘာလို့ခုံလုတ်ကထားထားရလဲယင်ပြီးတော့မိုက်လည်းတတ်ထားသေးတယ်ဇပွဲပုံမှာလည်းအမွှေးတိုင်ဖျောင်းနေဒါကတော့သူ့ကိုပူဇော်တဲ့သဘောပါကိုရဲ့မိဘဘိုးဘွားဆရာသမား
ကျေးဇူးရှင်တွေရဲ့ဓာတ်ပုံတွေသူတို့ခြံထားခဲ့တဲ့အမှတ်တရပစ္စည်းတွေကိုတံမိုးထားတဲ့အနေနဲ့ကိုယ့်ရဲ့အထုအမြတ်ပြုရနေရာတွေမှာချိတ်ဆွဲတာတိမ့်ဆဲတာဥညွတ်အယိုတွေပြုတာမျိုးကျွန်တော်တို့အရက်မှလည်းရှိရလေအခုလည်းဒီသဘောပါပဲသူဟောခဲ့တဲ့တရားတွေကြည်ကြံအားထုတ်မဟာလူသားဆန်နဲ့သူ့ရဲ့ဂုဏ်အရေးသွေးတွေကိုအတိအမှတ်ပြုသောအဖြစ်လေးစားသောအဖြစ်ပူဇော်တဲ့သဘောပါထိုင်ကုန်အလုပ်ကိုပူဇော်တာမဟုတ်ပါဘူးတစ်သားတုံးကိုပူဇော်တာမဟုတ်ပါဘူးဒါဆိုသူကမရှိတော့ဘူးပေါ့နော်ဘယ်သူမှတအပ်သေးချာအဖြစ်မပေးနိုင်တဲ့မိကုံးပါပဲဆိုဒီလောကကြီးရဲ့နေရာတစ်ခုမှာတော့သူရှိနေပါလေအောင်မယ်တိတ်မကြလောက်တော့တဲ့ကာလတစ်ခုမှာလူကောင်းတွေထွက်ခွာအနားယူနိုင်ဖို့နှွေးထွေးလုံခြုံတဲ့နေရာတွေသူဖန်တီးပေးနေပါလေသူနာမည်ကဘာလဲရင်နံပါတ်1ပုဂ္ဂိုလ်စူရဲ့မျိုးလုံးတို့အံ့ဩမှုဖြင့်မြင့်တက်သွားမိ၏တချို့သောလူတွေအတွက်ဒီဒေတာမှာနာမည်ပေးမထားဘူးနံပါတ်ပဲပေးထားတယ်ဖက်ပြောလိုက်တော့သူမရဲ့စကားကြောင့်ကိုကလှဲ့ကြည့်လာတယ်စူဟာသိနေရလားစာကြည့်လိုက်မှသိလာခဲ့တာ။ဩ၊လာချမ်းကွေးလေးကတစ်ပင်လေးရဲ့ထိပ်ဖြတ်ခေါင်းကနေပြီးဘာကြောင့်မှန်မသိကိုစီကတပြင်းချတန်တက်တဲ့ကိုကြားရ။ဟွန်း။တူဒီမှာမရှိရလဲကောင်းပါရဲ့။မဟုတ်ရင်ကိုကိုယ်တိုင်မစိုးစားပဲသူ့ကိုအားကိုမိနေအောင်ပါလေ။အခုတော့အရာရာတိုင်းအတွက်မိမိကိုယ်သာကိုကိုယ်ရာဆိုတာသူ့ရဲ့တရားတွေကတစ်ဆင့်အားလုံးကယုံကြည်ထားကြတယ်။ထို့သောဖြင့်နှုတ်သားလန်းလျှောက်လာကြရင်ဒေါ်နုဝါရုံအင်ရှိသူရောက်လာသည်တကားမကြီးမှဖွင့်ထားပြီးအတွင်းမှဝါလဲလက်မီအောင်လေးကအပြင်ကိုလက်ဖြာကြကောင်းကောင်းအနားယူလိုက်ပါဆိုမနှက်ဖြာမှတွေ့ကြောခိုင်းထွက်ခွာသွားသောကိုယ့်ရဲ့ကြောပြင်ကိုကြည့်ပြီးမတင်မကြဖြစ်သူမကြံရိတ်ခဲ့သည်တနေ့ကုန်ရခဲ့တဲ့သင်ခန်းစာတွေနဲ့သူမဘလို့များအိပ်၍ပျော်နိုင်မလဲအခန်း20မျက်လုံးကိုဖွင့်ကြည့်တော့တက်တက်လှုပ်သောမှောင်မဲမှုနဲ့အတူမုန်းကျမှုကိုပါတစ်ပြိုင်နက်ခံစားလိုက်ရသည်။ညှိစိုးပုတ်အပ်သောအနံ့အသက်တစ်ခုကလည်းသူမရဲ့အနီးနားမှာတလူလူလွင့်ကနေသည်။ဘယ်ကိုရောက်နေရလဲ။အိဆက်တောင်းနေတော့လက်ချောင်းတို့ကိုအာယူကလှုပ်ရှားကြည့်တော့လေးတော့တတရှိတလုံးတည်းပက်လက်အနေထားဖြင့်သူမရောက်ရှိနေကြောင်းရိတ်စားမိသည်။ဖယားဖယားငါအခေါင်းထဲများရောက်နေရလားနောက်တစ်ချိန်ထပ်မှန်ဆက်စိုးရိမ်ရေချိန်တွေတရရိတ်တိုးလာရတော့ဤဟုတ်သူမရဲ့လေးဘက်လေးတန်းမှာထူထဲခိုင်မာသောတစ်သားနိုင်ငံတွေအပြည့်ရှိနေဒုံဒုံအာယုကထူကြည့်တော့အတတက်အတားမှလွဲပြီးတစ်တာရှေကအရာမယွင်းဘယ်လိုလုပ်ပြီးဒီထဲကိုရောက်နေရလဲသူမမတွေ့တတ်တေကြတိကစိုးရွားလွန်းသောအပုပ်နဲ့အတူသူမအသက်ရှူတွေမုန်းကျက်လာခြင်းငါတင်းကြိုင်းမြေထဲများရောက်နေရလားထိတ်လန့်ကသွားမိ၏နောက်တစ်ချိန်အပေါ်နယံကိုထူးကြည့်တော့လေးပင်သောတစုံတရာဖြစ်ဖိချခြင်းကိုခံထားရသလိုနယံသားတို့ကမလုံးမရှက်သာရှိနေအမေအမေဘာမှလဲထိုးစင်မှာပဲထူးဆန်းသောခံစားမှုတစ်ခုကိုခြေပြားမှစတင်ခံစားလိုက်ရသည်လေးလံနေသောခြေချောင်းတို့မှာရေခဲဖြစ်ဖိကက်ခံလိုက်ရသလိုစိတ်ငနဲ့အေးလာခြင်းဖြစ်သည်ပြီးတော့ထိုးအေးတစားတစားတိုးလာပြီးဒူးစစ်ထီအောင်ရောက်ထိတ်လန့်တကြားခြေချောင်းတို့ကိုသူမအကွေးအဆန့်လုပ်ကြည့်တော့သွားပြီခြေချောင်းတို့မှာလုံလုံလှုံမရတော့ပြီးတော့ပေါင်ပေါ်မှတဆင့်ခါရေခဲထက်တွင်တို့ခြေတော့မှစပြီးဝင်ရသလိုရေခဲပင်လယ်တွင်ခြေတော့မှစပြီးတည့်ရိတ်နေစင်းရသလိုသူမရဲ့ကိုခန္ဓာအောက်ပိုင်းတစ်ခုလုံးလှုံမရအောင်ရှိနေပါတော့တယ်ပြီးတော့ထိုအေးဆပ်မှုမှာခါမှတဆက်နှလုံးသားတို့တိုင်အောင်ရောက်လာခဲ့ကြပြီ။တစ်ချက်ချင်းခုန်နေသောနှလုံးခုန်တံတို့အေးအေးမှွေများရဲ့ဖုံးလွှမ်းခြင်းခံရသလိုယုတ်ကြီးအပြောကသူမတေးရတော့မလား။အမေရဲ့သမီးကိုလာခဲ့ပါ။ဒီငရဲတွေကနေသမီးကိုကဲထုတ်သွားပေးပါနော်။တေးအံ့မှုမှုဖြစ်အမေကိုတန်းထားမိစေမှာပဲနားတွင်းတို့ကြားမှုနေကြမဟုတ်တော့လူတဦးရဲ့အတန်ကဝင်ရောက်လာတယ်။ငါကိုခွန့်လို့ပေးပါဟာ။ဘာ?ဆွမ်းအားတစ်ခုကသူမအားဆွဲထုတ်လိုက်တယ်လို့ဝုန်းကနေထထိုင်သွားမိ၏။အစ်ဆက်တောင်းနှောင်ထားမှုတွေကလည်းယုတ်ချီလွင့်။အမောအတန်ရှင်ကိုရှာဖွေတော့ပြတင်းတကားမှဝင်လာတော့လာရောင်မဝါနဲ့မှွေးပြန့်တော့အခန်းလေးတစ်ခုကိုသာတွေ့။လိုက်ကလေးမှမဆိုတလောက်လေးလှုံ။အင်းငွေ့ငွေ့လေးစိမ်းများကသူမကိုလှောင်ရင်း။အခန်းနှစ်
三月时间个，可别阿里的暴露，你破机了。照片不来了，都买几多个？刚给别别机是不差没得，电表里号码的嘛秒乱。我来瑞奥数破简单的家的，数我没变撇的，变路没偏难的的，阿照面个都买实惠，得按暖暖心的了。这个咯，门内开个呗，一岁撇干嘛都买要你钱。门内个也给到定眼三面个，那龙丹呢？这类似清楚身上人一片的狗狗上的针。都到这南南的一片狗上。昆罗坡给咱们都买一段把罗马们骗来。一切一年的狗骗来的。四靠单照都买他谈来。本来没干一些对其中一人狗狗都买过金。四边没拉的路谁不必来了。谁别干嘛过拉比今年昂住扎比妹苏也谁对本罗妈妈今年来不骗。过个几年刷照片不空着了个都没人比妈问唱。一片没压的了一片没压的车一片够那么看人的了苏也不慢慢。这个了苏一转一片个好人的个心里。都没人家过那场比过个刚的成年的记得。苏把撇开的苏拉过就那么对不？咋办呗？今晚的这个男子中的中对他的苏拉罗，谁？阿拉讲呗，就那苏提克拉，提罗罗巴拉，就那阿赞的库拉贝吉吉呢？阿库罗牛为亏米亚，对为对哈撇下牛呢中啦，就那龙尼扎阿雷吉尼的库，都嘛新闻啥都没意，处处生产几多来嘛好。一切一年那苦也，刚做那苏州个差异来的，乌马苏巴罗，阿老的苦个，老亚么啦，么老偏那也高么啦，真好胃口么亚皮。阿里阿卡牛嘛，老来人亚拉没刚做那苏州个，啥样嘛也差异来的，既然么老偏那也亚拉没刚做那苏州个嘞，啥样嘛差异来的，给啥多多么么个，阿里路差异来的呢，阿皮个这边那波拉比大呗。苏嘞，阿爸妈竟然老着。都妈也阿爹娘嘛，阿林生里头在拉肯内撇家多的。哎呀，转嘞，苏老着来爸没 ？OK， 阿拉苏就拿路边咋么啦？你来这头上那边，拖多撇，带谁到阿爷妈？都妈路他跨开来咋？阿看那，哎呀，来人要钱，过背多阿张啊，都妈阿刚才跑来的。昆仑县一段，亚拉尼刚州那苏州个三月嘛差异来的。第二，昆仑县嘛亚拉尼刚州那苏州个嘞差异来吧。昆仑县刚州，亚在温木么州龙亚镇，土不话一，咱没许多钱呢。一进家园么共松亚镇，这亚屋里个里沙来拿都撇钱，这亚你撇些你的大么刚木。阿刚上东边的片场，得地出南镇、县内镇，得把他今年也占。来着了，谁先也压到嘞？阿哪个队谁抢到呢？看你把那米片镇南镇，弄得那样转高么镇？苏州，这阿你俩家在片县内的，阿全国上亚镇，没得家镇，昆仑米镇阿转，得起码弄到亚南。昆仑六千，刚州，来着了，镇内亚镇。我表弟跟古城变了账，路买面过七千第四千，妹妹的刚好看着都多么好账，就论多个得到了买亚的四千。这下屋里嘛，背到一个看亚那钱，阿娘都面一转屋里的。一进家进家，妹妹也点无许多钱嘛，共送亚钱，真给到米大叔嘛，不随还那亚钱，像个眼睛冬天的一转，妹妹的嘞，路买着屋撇多。妹妹一动变成的，阿哪个路爱的一转，两妈要死的，阿都有些撇大钱。拉着老塞钱大丫头嘞，阿哪个对，塞生意也挣，弄蛋的呀一转，没搞么难挣，菜也比妈呗，一撇的，对位置也没落奥，心灵耍爆了。大妹妹，春节出家了新年，开妈多的呀撇大钱的，被找爆了。阿妹的呀过被车嘛，龙舟木被难。那是一千年呀！哎，阿基督罗噶，屋里也他妈是那边，
အင်းအားနည်းတဲ့သူတွေအတွက်ဥပဒေမှာတည်မျောလင်းရသည့်အခြေအနေနဲ့အချိန်အခါအားနည်းသူတွေအတွက်မရေရာခြင်းတစ်ခုသာလျင်ဖြစ်တုံ့ပြန်ခြင်းနဲ့ပြစ်ဒဏ်ကြားခံရခြင်းကြားတွင်သူတို့အတွက်အခြားအခြေအနေတစ်ခုမရှိနိုင်တော့ရှိတော့ရှိနေထိုလမ်းကိုလည်းသူမရွေးချယ်ထားပြီးဖြစ်နေသည်မျက်လုံးတစ်လုံးအတွက်မျက်လုံးတစ်လုံးရမည်ထိုးထက်လည်းပိုကောင်းပိုသို့တော့ဘယ်တော့မှပြစ်ဒဏ်ကြားခံရနောင်တန်တရာအတွက်တော့ကောင်းကျယ်မှကောင်းနိုင်ပါထိုအရာကရောစစ်မှန်သောအမှန်တရားတစ်ခုဖြစ်လာနိုင်နောက်နေ့မှကိုကမေးလာတယ်အဖြစ်ရခဲ့လားဒီဒေသကလိုချင်တဲ့အဖြစ်ပါပဲဒါပေမဲ့စူးအရာတွေကိုလောလောဆယ်မေ့ထားချင်တယ်ဒါကလွယ်ပါတယ်မတွေးနဲ့ပေါ့မတွေးချင်းဟာအကောင်းဆုံးမေ့ပြချင်ပဲသူ့အလိုလိုစိတ်ထဲရောက်လာရင်ရောတိရနဲ့မောင်းထုတ်ပြစ်အဲ့ဒီအတွက်စူးရဲ့စိတ်ထဲမှာနေရာလုံးမရှိဘူးလို့လေကိုကစကားကိုရက်၍အနှဲငယ်စဉ်းစားကပြောတယ်။စိုးပါလို့တက်လဲ။ဘာမှမလုပ်တတ်ဘူး။ကောင်းရော။စိတ်ပြက်သွားတော့ကိုယ့်ရဲ့ပုံစံကြောင့်သူမရည်ဖြစ်သွားရသည်။ဒါဖြစ်ဘာဝါဒနာပါလဲ။တန်းဆိုင်ဝါဒနာ။ဒီတစ်ချိန်မှာတော့ချစ်စပွဲပြုံးသွားပါ၏။ Okay မနှက်ဖြန်ကျွန်တော်တို့သင်ခန်းစာအစ်တက်အခန်း26ရိုးရံကျဲသောခြံစည်းရိုးပင်များကိုအတော်ဝဝေသူမလှမ်းမြင်နေရပါကိုကဦးဆောင်ကသူမထိုအရက်တို့ခေါ်ဆောင်သွားနေခြင်းဖြစ်တယ်။ဤဒေသတို့ရောက်လာခဲ့သည်မှာနေရအချို့ရေကြွက်ရရနိုင်ပြီဖြစ်သည့်အလျောက်အရာရာသည်သူမအတွက်အစိမ့်တသက်မှထိုတော့မဟုတ်အောင်လဲဒေသခံတို့ဤနေထိုင်ပြုမှုပုံကသူမအားတင်းကျပ်မှုမှလွတ်လပ်နေစေခဲ့ဤရမလူအလုံးသည်အသေးဆုံးသောအလုပ်ပင်ဖြစ်လက်ကစားအကောင်းဆုံးအရေးတွေရရန်ဆွမ်းဆွမ်းတမန်စူးစမ်းအထောက်လုပ်ကံအလုံးလို့ဖို့အတွက်လဲအမြဲပင်ဖြက်လက်တက်ကြွနေကြ၏ထို့ရသည်လောဘကြောင့်မဟုတ်ငွေကြေးကိုကင်တွယ်အသုံးပြုခြင်းမရှိသောစောင်းဝတ်နေရေးအတွက်မိမိတို့၏ထွက်ကုန်ကိုအပြန်အလှန်လဲလှယ်ရည်တည်ကြသောဘယင်ခံအလုံးနှင့်ဖိနှိပ်တိုက်အလုံးကိုတဒန်းနဲ့တံပိုးထား၍တဦးနှင့်တဦးလေးစားမှုတွေဖြင့်ရှင်သန်နေကြသောဤရက်တွင်လောဘဒေါသမောဟတို့ဖြစ်ရမည်သူတို့လောက်ကင်သောအလုံးအတွက်အကောင်းဆုံးရလက်ဖြစ်ရန်စူးစားလောက်ကင်နေကြမိမိကိုမိမိလေးစားမှုအတွက်ကြောင့်သာလျင်ဖြစ်သည်ယခုလည်းအကောင်းဆုံးရလက်ဖြစ်တည်ရှိနေပါသောပန်းဥယျာဉ်လေးတစ်ခုတွင်သို့ကိုကခေါ်ဆောင်လာခဲ့ပါသေးပြီပန်းအမျိုးအစားမှာစုံလင်လာ၏သူမှမြင်ဘူးတွေ့ဘူးသည့်ပန်းများပင်ဖြစ်တော်လဲရိုးရံရွက်လက်အဖူးအငုံတို့မှတမူထူးနေသည်အဓိကကတော့အစွမ်းကုန်ဖူးပွင့်ဝေစားနေကြခြင်းပန်းမနိုင်ပန်းမတိုင်းတွေကသူတို့လုံနိုင်စွမ်းရှိသလောက်အမြင့်ဆုံးဖူးပွင့်နိုင်စွမ်းကိုထုတ်ပြနေတယ်။ပန်းမတို့ရဲ့အလဲမှာအလျားတို့၍အနံရှိသောတန်လျားဆန်ဆန်တစ်ချက်တိုက်လေးတစ်လုံးရှိ။ခြံထဲဝင်ကလေးကရင်ကိုအေးများပန်းပေါင်းစုံမှွေရနေသည်အတွင်းကြလေပုံပုံမှွေပြန့်လာလေပင်။အိမ်ထဲတွင်ပန်းအိုများမြေဆွေမြေဩစာများတက်ဆိုင်ရာစာအုပ်စာရမ်းများကသူ့နေရာနဲ့သူစနစ်တကျရှိနေပြန်သည်ထိုရာတွေရဲ့နောက်မှာနှင်းစီပွင့်ဖက်တခွဲခန်းတောင်းမှန်ဘလို့ဖြစ်စိတ်ဝင်တစားကြည့်ရှုနေသောအမျိုးသမီးကြီးတဦးထိုင်နေသည်ရေချဲကိုကလှမ်းခေါ်လာမှန်ဘလို့ကိုအကြည့်ရောက်နေသောမျိုးလုံးတို့မော်လာသည်ဟာ29 30အရွယ်ကိုကိုဆရာဟုခေါ်ထိုအမျိုးသမီးကြီးအတမှာမရှိဘူးဆိုလျင်တော့50ပတ်ချလဲတော့ရှိနေမှသိတို့တော့သူမရဲ့လှုပ်ရှားမှုတွေရှင်ရင်းဆွဲအသက်နဲ့လုံးလုံးမစသွက်လက်လို့နေသည်ချီအင်းကြီးအဖြူလက်ရှိမိခိုးရောင်ချီပေါင်းပြီးပွားပွားကိုတွဲဝက်ခါမျက်မှန်ပါလေးကိုပင့်တင်ရင်သူမတို့အနီးသို့ရှောက်လာသည်မတွေ့တာကြပြီဆရာတတိယတယ်ကျွန်တော်လည်းတတိယပါတယ်ထို့နောက်ဝမ်းသာအားရပင်နှစ်ဦးသားပွေဖက်နှုတ်ဆက်ကြသည်ဒါကအသေးရောက်လာတဲ့ဧည့်သည်နာမည်ကစူးငယ်တဲ့ကျွန်တော်ရဲ့အမျိုးသမီးကြီးကဟန်ဆောင်မှုကင်ကင်ဖြစ်ဖော်ရွေစွာပြုံးပြတယ်ဒါအရေးချေလို့ခေါ်တယ်ဒီအရရဲ့ဥယျာဉ်မှုဆိုတွေ့ရတာဝမ်းသာပါတယ်မိန်ကလေးဟုတ်ကဲ့ဝမ်းသာပါတယ်ရှင်လက်ဆွဲနှုတ်ဆက်ပြည့်စင်မှာကိုကလာရင်ကိစ္စကိုပြောတယ်သူကပန်းဆိုင်ဝါဒနာပါတယ်ရေချေအဲ့ဒါကြောင့်ကျွန်တော်ဒီကိုခေါ်လာခဲ့တာထိုအခါမှာအမျိုးသမီးသည်အလွန်တရာမှဝမ်းသာသွားသောပုံစံဖြင့်"အိုးတိတ်ကောင်းတဲ့ဝါသနာပါပဲမိန်းကလေး။တို့အရန်ကိုဝမ်းသာတယ်။ပန်းကိုမွေးဖွားဖို့ဆိုတာတော်တော်လူတွေမလုပ်နိုင်ကြဘူး"
ကြည့်ပါလားလူဟာလူချင်းမွေးဖွားကြတယ်လူဟာအဝတ်အထည်ကိုမွေးဖွားတယ်အစားအစာကိုမွေးဖွားတယ်အစာအိုးတွေကိုမွေးဖွားတယ်အသုံးဆောင်တွေကိုမွေးဖွားတယ်ရင်းရန်တရာစက်ပစ္စည်းတွေကိုမွေးဖွားတယ်ဒါပေမဲ့ပန်းကိုမွေးဖွားတဲ့သူကတော့အရင်အတွက်အဖြစ်အရန်ကိုနှဲတယ်ဘာဖြစ်လို့လဲဆိုတော့တံပိုးအစစ်အမှန်ကိုမသိကြလို့တကယ်တော့ပန်းကိုမွေးဖွားတယ်ဆိုတာမျက်မျက်ချင်းကိုမွေးဖွားတာပါပဲပြီးတော့မွေးဖွားခြင်းတွေအားလုံးထဲမှာမှသူကထိတ်ဆုံးမှရှိနေတယ်ကြည့်ပါလားကိုမွေးဖွားလိုက်တဲ့ပန်းလေးတွေကိုလူတွေကဖျားတင်နေခေါင်းမှာပန်တယ်တရူတရာနန်းရှိုက်တယ်ဘလောက်များကြည်နူးဖို့ကောင်းလဲအဲ့ဒါကြောင့်မလို့မျက်မျက်ချင်းကိုမွေးဖွားတယ်လို့ခေါ်တာစိတ်မှကြည်နူးသွားမိသလားပန်းဆိုင်ဝါသနာပါမိတော့ကိုကိုကိုပင်ကြည်နှက်သွားမိသလားထိုအတွေးခေါ်ကိုသူမလုံးလုံးမထွေမိကိုကသူမကိုသဘောတကျလက်မထောင်ကပြသည်ပြီးတော့အဲ့ဒါဆိုကျွန်တော်တို့ထားခဲ့လိုက်မယ်နော်ရေချေစိတ်ချလက်ချထားခဲ့ပါဆရာအမျိုးသမီးကြီးကအပြုံးနှစ်ဆိုသည်ထို့နောက်ကိုကသူမကိုနှုတ်ဆက်ကပြန်သွားသည်တူရဲကြံခဲ့ပြီးတဲ့နောက်မှာရောင်တောင်တောင်ဖြစ်သူမဘာလို့ရမှန်းမသိအမျိုးသမီးကြီးကသူမကိုထိုင်ဆောင်ခိုင်းပြီးမူလားအလုပ်ကိုဆက်လုပ်နေတယ်။ထိုင်လဲမနေခြင်းသည်မဟုတ်စားအုပ်ဆင်မှာစားအုပ်များကိုသာကောင်းနှိုးရရာထုတ်ယူဖတ်ရှုကြည့်နေတစ်စင်လုံးကစိုက်ပျိုးရေးနဲ့ပတ်သက်ပြီးစားအုပ်စာတန်းများသူတည်တနာပြုချက်များသာဖြစ်ပါသည်။နိုင်ဝဲလောက်ကြာသွားပြီးတဲ့အချိန်မှာအမျိုးသမီးကကြင်းငယ်လေးတစ်လက်ကိုလက်မှာကင်ရင်သူမရှေ့ရောက်လာပါသည်ပြီးတော့ပန်းကင်းရှိရာတို့သူမအားဥဆောင်ခေါ်သွားပါ၏အိမ်ထဲမှာထွက်ထွက်ချင်းမှာပဲရင်ကိုအေးမြစေသောပန်းရက်နဲ့များကနောက်တစ်ချိန်တိုးဝေရောက်လာခဲ့သည်တဝကြီးရှူသွင်းလိုက်မိ၏ရင်မှာအားပြည့်သွားသလိုအညစ်အကြေးများပဲကင်းစင်သွားသလိုလမ်းလျှောက်နေရင်းနဲ့အမျိုးသမီးကြီးကစကားဆလာသည်တို့ရဲ့ပန်းတွေကိုဘယ်လိုမြင်လဲတအားလှတယ်ဒါပေမဲ့တို့ပြောထားတဲ့ပန်းတွေကမင်းသိပြီးသားမျိုးစိတ်တွေပဲဖြစ်မယ်ထင်တယ်။ဟုတ်တယ်၊ကျမတို့မျိုးလေးမှာစိုက်ပျိုးကြတဲ့ပန်းမျိုးတွေပါပဲ။ဒါပေမဲ့ရှစ်ပန်းတွေနဲ့တော့မတူဘူး။ဘာတွေမတူ။အရင်အသွေးချင်းကွာတယ်။ရှစ်ပန်းတွေကအယောင်သွေးပိုဆုံးတယ်၊ပိုထားတယ်၊ပိုမွှေးတယ်။ပြီးတော့တံပိုးလည်းပိုရှိပုံပဲ။အမျိုးသမီးကြီးကပြောတယ်။တကယ်တော့အခြေခံအားဖြင့်ကအတူတူပါပဲ။ပန်းတပင်မှာရှိတဲ့အမြင့်ဆုံးလုံနိုင်စွမ်းကိုထောက်ယူနိုင်တာနဲ့မထောက်ယူနိုင်တာပဲကွာသွားတာပါအဲ့ဒါကအရေးကြီးတယ်ပြောရင်တလန့်နဲ့အမျိုးသမီးကြီးကစဉ်းစားသလိုညှိနှိုင်းသွား၏ပြီးတော့ပန်းဆိုင်မှာမဟုတ်ပါဘူးဘာအလုပ်ကိုပဲလုပ်လို့ပါအဲ့ဒီအလုပ်ရဲ့အစ်စ်မြင့်ဆုံးအရေးအသွေးကိုထောက်ယူတတ်ဖို့လိုတယ်အမျိုးသမီးကြီးကနှင်းစီခင်တဲ့ကအလားဆုံးဖူးပွင့်နေသည့်ပန်းတပွင့်ကိုရိုးတဲ့အလေလောက်မှနေပြီးကက်ကြီးဖြစ်ဒေါက်ခနဲ့နေအောင်ဖြတ်လိုက်သည်ပြီးတော့သူမကိုလှမ်းပေးရင်နောက်ပန်းများကိုဆက်ရွေးနေသည်။ကျမတိလို့ရတိရမှာလာဟိုရေကန်လေးနာသွားနင်းစီနောက်တစ်ပွင့်ကိုကက်ကြေးဖြစ်ဖြဲ့ယူရင်အမျိုးသမီးကြီးကရှေ့မှဦးဆောင်လျှောက်နင်းစီပန်းခင်းတို့ဝင်းရထားသည့်ကြောင့်အဝေးမှမမြင်နိုင်သောအတော်အတန်ကျယ်ဝန်းသည့်ရေကန်လေးတစ်ခုအလယ်မှာရှိနေသည်။ရေချေကကန်ဆက်တွေဖြဲ့ယူလာတော့နင်းစီပွင့်မှအရွက်များကိုပယ်ပြီးနားမှဒီတော့မှသူမလည်းသဘောပေါက်ခါလက်ထဲမှာပန်းကိုအနေတော်ချိုးယူပြီးနားမှပန်းယူလိုက်၏အမျိုးသမီးကြီးကသူ့ရဲ့ပန်းကင်ကိုသူတင်ဝေးချင်ပန်းကိုမွေးဖားမဲ့သူဟာအအူးဆုံးအနေနဲ့ချစ်တတ်တဲ့စိတ်ရှိဖို့လိုတယ်ချစ်တတ်တဲ့စိတ်ဟာအောင်မြင်မှုအားလုံးရဲ့အခြေခံလိုအပ်ချက်ပဲချစ်စိတ်ကိုအခြေခံထားပြီးမှသာစစ်မှန်သောအောင်မြင်မှုကိုရအဲ့လိုဆိုအမုန်းစိတ်ကြောက်ရောအောင်မြင်မှုမရနိုင်ဘူးလားအပြေပေးရရင်တော့အလွန်အကျွံကြိုးစားတဲ့အတွက်အောင်မြင်ကောင်းအောင်မြင်ဒါပေမဲ့သူ့ရဲ့အောင်မြင်မှုဟာရေရှည်စိတ်ချမ်းသာရမှာမဟုတ်ဘူးအဲ့ဒီတော့သူဟာရုပ်ကိုပဲအောင်နိုင်ပြီးတော့စိတ်ကိုမအောင်နိုင်တဲ့သူဖြစ်ချစ်တဲ့စိတ်ကိုအခြေခံတာပြီးကြည့်ရင်ရုပ်ရောစိတ်ပါအောင်နိုင်တဲ့သူဖြစ်လိမ့်မယ်အဲ့ဒီအတွက်အခြေခံကချစ်စိတ်တွေကိုယ်စီမှာကိန်းဝတ်အရင်ဆုံးကြိုးစားရမယ်တက်တော်လည်းမခတ်ပါဘူးကိုနဲ့ထိတွေ့နေတဲ့အရာရာတိုင်းစီကချစ်စရာအချက်လေးတွေကိုပဲရှာဖွေပြီးမြင်တို့တွေကလူသားတွေဖြစ်တဲ့အတွက်ချက်ချင်းကြီးတော့အဲ့ဒီစိတ်ကိုရမှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့များသောအားဖြင့်အရာရာတိုင်းစီမှာကောင်းတာရောဆိုးတွန်တွဲနေတာကိုဒါပေမဲ့ကိုသဘောမကျဆုံးအရာစီမှာတော့အနည်းဆုံးအနေနဲ့ကိုသဘောကျလက်ခံနိုင်မဲ့အချက်လေးတစ်ချက်တော့ရှိနေတာ။အဲ့ဒါလေးကိုမြင်အောင်ကြည့်ပေးပါ
ီရင်ချက်ဖို့ကောင်းတဲ့နောက်တစ်ခုကိုထပ်ပြီးတော့အဲ့ဒီလိုအလေးချိန်လေးလောက်သွားရင်နောက်ဆုံးကို့အမုန်းရဆုံးကို့ရန်သူစီမှာတော့သဘောကျပွဲအချက်လေးတွေကိုမြင်လာရပါလေ။အဲ့ဒီအတော့တခုတတိထားရမှာကလောဘမကြီးမိဖို့ပဲ။လာပြန်ပြီးနောက်တစ်မျိုးပန်းတစ်ပွင့်ဝေဖွားဖို့အကြောင်းရှင်းလင်းနေခြင်းဖြစ်ပြီ။သူမအရှိုက်ကိုလာထီရပြန်ချင်။လောကလူတွေဟာအရာရာတိုင်းစီကနေအကောင်းကြီးပဲလို့အစိုးကိုလက်မခံချင်။အဲ့ဒီအယူအဆဟာအရန်ကိုမှမှားဘာကြောင့်လဲဆိုတော့ကမ္ဘာအတော်ဆုံးအကောင်းဆုံးပုဂ္ဂိုလ်စီမှာတော့မကောင်းတဲ့အချက်လေးတွေရှိနေနိုင်တာဘယ်အရာမှ perfect ဆိုတာမရှိဘူးအခုမင်းသားမှာပန်ထားတဲ့နှစ်စီပန်းလို့ပေါ့သူဟာဘလောက်ပဲလှလှသူ့ရဲ့ရိုးတံမှာကင်တွယ်သူကိုနာကျင်စေနိုင်တဲ့စိုးတွေရှိနေတယ်ဒါပေမဲ့သူ့ရဲ့အလှတရားကအလွန်ကိုမှအားကြီးသွားတဲ့အခါမှာရိုးတံကစူးလေးတွေဟာလည်းသူ့ရဲ့အလှအပကိုပန်ပိုးပေးတဲ့ချစ်စပွဲအရာလေးတွေဖြစ်လာတယ်။လူမာလည်းအဲ့ဒီသဘောပါပဲ။လူတယောက်မှရှိတဲ့ကောင်းတဲ့အချက်တွေအင်အားကြီးလာတဲ့အခါမှာသူ့ရဲ့စိုးကွက်လူတွေကအလှတရားလေးတွေဖြစ်လာတတ်တယ်။အဲ့ဒီသဘောကိုသိဖို့လိုတယ်။ဘသူစီယာမှကောင်းတာကြီးပဲမမျှော်လင့်ပါနဲ့။ကောင်းတာကိုလိုချင်ရင်စိုးတာကိုလည်းလက်ခံနိုင်အောင်ချိုးစားတန်ဖိုးရှိလာပါရဲ့။ဒါကြောင့်များကိုကဒီကိုခေါ်လာပေးခဲ့ရလား။နောက်တစ်ချက်ကမိခင်စိတ်မွေးပါကိုစိုက်တဲ့ပန်းလေးတွေကိုကို့ရင်ကထွက်လာတကယ်သားသမီးလေးများလို့တယုတ်တရားဆက်ဆံပါတမူသူတို့ဖွံ့ဖြိုးနိုင်စွမ်းကိုအကောင်းဆုံးအထောက်ကိုပေးပါရီမန်းချက်ကြီးကြီးထားခိုင်းပါတို့မြင်မိတဲ့လောက်တော့အခုတော်တော်မှအဲ့ဒီကိစ္စတွေတော်တော်ကိုမှအားနေဒီလောက်ဆိုတော်ပါပြီဆိုတဲ့စိတ်ကဖျားဟောတရားတပုတ်လို့ယနေ့ခေတ်လူတွေရဲ့စိတ်ထဲမှာဆွဲအဲ့ဒီအစွဲကိုအတက်နိုင်ဆုံးပယ်ဖျောက်ပါမိခင်တွေဟာကိုယ့်ရဲ့သားသမီးအပေါ်အကောင်းဆုံးသောအရာတွေပံ့ပိုးပေးခြင်းစိတ်ဖြည့်တင်းပေးခြင်းနဲ့စိတ်တင် जा ပေးခြင်းနဲ့စိတ်ဟာဘယ်တော့မှကုန်ခန်းနေအဲ့ဒီသဘောတရားပဲကိုလှုပ်တဲ့အလုပ်အပေါ်မှာဒီလောက်ဆိုရပါပြီဆိုတဲ့အစွဲကိုဖျောက်ပြီးကောင်းတစ်ထက်ကောင်းအောင်အစစ်မြစ်တစ်ထက်အည်အသွေးတောက်တစ်ထက်တောက်အောင်အချိန်ပြည့်မုံမှန်ပြင်ဆင်ပါဒါဟာကိုယ့်ရဲ့လောက်ရမိမိကိုကိုမိမိလေးစားခြင်းလည်းဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခုကတော့တော်တော်အရေးကြီးတယ်ကိုရွေးချယ်တဲ့အရာအပေါ်မှာကိုဝိစာတပားလို့ဖြစ်ဖို့လိုတယ်ဝိစာဆိုတာတဖက်ကန်းခတ်တာပဲကိုရွေးချယ်တဲ့အရာနဲ့သက်ဆိုင်တဲ့နီးနီးတရားတွေဓလိထုံးစံတွေသဘောတရားတွေကိုကျင့်ညတ်ထားဖို့လိုမယ်နှက်ဆက်ကျွမ်းကျင်ထားဖို့လိုမယ်အဲ့ဒါတွေအားလုံးဆုံးပြီဆိုရင်တော့နောက်ဆုံးတစ်ချက်ကကင်တွယ်နီးသိအမျိုးသမီးကြီးကစကားကိုနားလိုက်တယ်ဘာကြောင့်မလဲနားတွင်ပန်ထားသည့်ပန်းကိုဖြုတ်ကာနှစ်လုံးဖွဲ့ကင်တွယ်နီးမှန်မှသာလည်းကင်ကိုရွေးချယ်ထားတဲ့အရာစီကနေအစစ်မြင့်ဆုံးသောအရေးအသွေးတွေကိုထောက်ယူနိုင်လိမ့်မယ်အမျိုးသမီးကြီးရဲ့စကားကထုံမြပင်ဆုံးသွားပြီဖြစ်တယ်ဒါပေမဲ့ဘာကြောင့်မှမသိရေချဲကိုအချိန်အတော်ကြာသူမငင်းနေမိသည်ရေချဲသူမွေးဖွားထားသောပန်းကင်းကြီးများကိုတင်နှက်အားရစွာတစ်ချက်ဝေးကြည့်ပြီးနောက်တစ်နေ့တွင်မှတို့တွေလက်တွေ့အကောင့်ထဲပေါ်ကြတာပေါ့ဟုတ်ကဲ့ရေချဲထို့နောက်မှာရေချဲကနောက်ဆုံးစကားဆိုတဲ့စိတ်ကူးဆိုတာမျိုးကစိတ်ကူးအတိုင်းပဲရှိနေုံနဲ့လဲအတုံးကျတတ်တာမျိုးမဟုတ်အခန်းထို့သောဖြင့်နောက်ရများတွင်ရေချဲ့ထံမှလက်တွေ့ပြုလုပ်ခြင်းဆိုင်ရာသင်ခန်းစာများကိုလေ့လာခွင့်ရခဲ့သည်။ကိုပြောထားတဲ့ကဲ့သို့အလုပ်ထဲတွင်စိတ်နှစ်ပြီးမတွေးသင့်သည်များကိုမတွေးဘဲမေ့ပြစ်သင့်သည်များကိုမေ့ပြစ်နိုင်အောင်ကြိုးစားခဲ့သည်။ထို့သောပုထုဇဉ်လူသားတဦးသာဖြင့်အရာအလုံးမှာတော့မေ့ပြစ်ခြင်းကမစွမ်းသာခဲ့။အသက်နိုင်ဆုံးတော့မေ့ထားနိုင်အောင်ကြိုးစားခဲ့ပါလုံးလုံးမတွေ့ဘဲနေနိုင်သည့်ရများကိုတရချင်းကြည်တော်ရင်ခုနှစ်ရက်မြောက်သောနေ့မနီလုံးမဝေးလုံးသောအရက်မနှိမ့်လုံးမမြင့်လုံးသောအရက်အလဲအလဲပန်းမင်လေးတပင်သူမဆိုင်ပြုတ်ထိုပန်းမင်လေးရှင်တန်ကြီးထွား၍ဖူးပွင့်ချိန်ရောက်လာလျှင်တော့သူမရဲ့ရင်တွင်မှအဆိုင်ခဲများပြက်ွယ်ကောင်းပြက်ွယ်သွားနိုင်ပါသည်သူမအတွက်စိတ်တစ်နေရာတစ်တို့ရောက်လာကောင်းရောက်လာနိုင်သည်ဒ
ဒါပေမဲ့ထိုကိစ္စမှာမသေးစားနိုင်လုံတော့ကိစ္စတစ်ခုသာဖြစ်အကြောင်းကမိုးရွာတော့နေ့ရက်များတည်းမကြာမီအချိန်အတွင်းသူမထန်ရောက်လာတော့ကြောင့်ဖြစ်တယ်ထိုနေ့ညနေပိုင်းကဤတီတာတွင်မိုးများတီးထန်စွာရွာသွန်းခဲ့တယ်ညနေအိမ်ပြန်ချိန်မှစတင်ရွာသွန်းခဲ့တော့မိုးမှညာဦးရန်ရောက်တဲ့အထိဆဲမသေးရှိချေကအိမ်မပြန်ပဲဒီမှာပဲညအိမ်ရန်တိုက်တွန်းတယ် ကိုများလာခေါ်မလားဟုတည်ညော်လင်းသူမဆောင်းညော်နေမိပါသေးတယ်ဒါပေမဲ့လူတယောက်အပြင်ထွက်ရန်ပင်မဖြစ်နိုင်လားမိုးမှာတဲထန်လုံးနေရကသူမညော်လင်းစက်မှာတစားထက်တစားဝေဝါးလာရပါတော့ဤနောက်ဆုံးညာဦးရဲ့ကြော်လုံး၍တကောင်ရန်တို့ချင်းနှင်းဝင်ရောက်ပြီးကမှရေချဲ့ရဲ့ဆန္ဒကိုလက်ခံခဲ့တယ်ထို့သောဖြင့်ပန်းများဝင်ရနေသည့်တိုက်တန်လျှားရှည်လေး သူမတညတာအိဆက်ခရမိုးလေတို့မှာတီးထန်လွန်လာ၏ဟုတ်တယ်ထို့ညကအလွန်တရာမှမိုးတီးထန်ခဲ့အခန်း28အပြင်မှာလှက်စည်းတွေတဝုံဝုံလှက်နေသည်တောင်ပေါ်မြို့လေးတစ်ခုလုံးတည်းကမိုးတန်လေတံမှလွဲပြီးတိတ်ဆိတ်လျက်ရှိနေပါ၏အချိန်ကညတစ်ကောင်ကျော်နေပြီဖြစ်သည်တမြို့လုံးမှာအိဆက်အနာယူနေကြပြီဖြစ်တော်လဲ အင်ဂျီတိမ်မှာတော့ထူးခြားကနေပါ၏ထိုအင်ဂျီတိမ်တောင်ပေါ်မြို့လေး၏ထင်ရှားသောရက်တွေရှိနေပါသည်ပုံမှန်အားဖြင့်ထိုအင်တွင်လူ၃ဦးနေထိုင်ပြီးအမျိုးသားတအူးနှင့်အမျိုးသမီး၂ဦးဖြစ်သည်အမျိုးသားမှာအသက်50ဝန်းကျင်ခန့်ရှိပြီးဖြစ်ပြီးအမျိုးသမီးကတော့အသက်45ဝန်းကျင်အခြားတအူးကတော့23ဆုံးစတာရှိသေးသောမိမ့်ငယ်လေးဖြစ်ပါသည် အမျိုးသားကြီးနှင့်အမျိုးသမီးကြီးမှာမောင်နှမတော်ဆက်ပါ၏အမျိုးသမီးကြီးနှင့်အမျိုးသမီးငယ်ကသားအမိတော်ဆက်သည်ထိုဆက်နွယ်မှုအရအမျိုးသမီးငယ်နှင့်အမျိုးသားကြီးမှာတူဝကြီးတော်ဆက်နေပြန်ပါသည်အထူးသဖြင့်ကြောင်မော်မျိုးလေးတွင်ဤအင်ကြီးထင်ရှားရခြင်းမှာအုတ်ချုပ်သူအမျိုးသားကြီးကြောင့်ဖြစ်ပါသည်ချမ်းသာသည်ချမ်းသာမှုနှင့်မျိုးနွယ်အရဩဇာအာဏာကြီးသည် အနီအနာဩဇာကြီးသူအတိုင်းအဝိုင်းမှာပဲသူကဩဇာထက်ကြီးနေပြန်ရာဤမျိုးလေးဤကောင်းဤဆိုဤဆုံးဖြတ်ချက်များသည်သူထံတွင်တည်မှီနေပါ၏ပြီးတော့သူသည်ကိုကျင့်တရားနှင့်ပြည့်စုံသူဖြစ်သည်ဘာသာတရားကိုင်းဆိုင်ကကျင့်နာတတ်သူလည်းဖြစ်သည်မြို့သူသားများကိုရင်ဝယ်သားကဲ့သို့သဘောထားသူလည်းဖြစ်ပါသည်ဒါပေမဲ့ထိုကောင်းအရေးချင်းများအားလုံးသည် ထိုပုဂ္ဂိုလ်၏အပေါ်ယံမျက်နှာအတွက်ပဲဖြစ်သည်ဆိုတာကိုတော့အတွင်းလူများမှလွဲပြီးကြံသူများမသိကြတကယ်တော့သူ၏အတွင်းမျက်နှာသည်အလွန်တရာမှကြောက်မက်ဖွယ်ကောင်းလွန်လာသည်သူ၏ဩဇာလွှမ်းမိုးနိုင်မှုအတွက်အလွန်တရာမှရက်ဆက်ထားသူဖြစ်ပြီးလက်အောက်ငယ်သားတို့၏ကြောက်စိတ်ပေါ်အခြေတည်၍အာနာကိုတိဆောက်ယူထားသူလည်းဖြစ်သည်ယခုထိုအင်ကြီးပေါ်တွင်ထူးခြားမှုတစ်ခု ဖြစ်တည်နေပါသည်ရခင်သုံးဦးရှိနေကြအင်ကြီးမှာယနေ့ညအဖို့နှစ်ဦးသာရှိပါ၏အမျိုးသမီးကြီးမှာအကိုဖြစ်သူဤခိုင်းစေချက်အရတနေ့တကြီးတို့ရောင်းနေသည်ဖြစ်ရာတူဝကြီးနှစ်ဦးသာအိမ်တွင်ကြံနေခဲ့ပါသည်သုံးဦးရှိနေကြအင်တွင်နှစ်ဦးရှိသည်မှာထူးခြားမှုတစ်ခုမဟုတ်တော့လေတကယ်ထူးခြားနေသည်ကအမျိုးသားကြီးဤစိတ်ဖြစ်သည်သူ့စိတ်တွေရောက်ရခံနေသည် အဆက်မပြတ်ဖွာရှိုက်နေမှုကြောင့်စေးတံကောင်းမှရရဲနေကနေ၏အပြင်းမှဝင်လာသည့်လက်စည်းရောင်ကြောင့်လားသူ၏အတွင်းသဏ္ဍာန်ကြောင့်လားမသိသူမျက်နာကတမျိုးတမီသောအတိတ်ပဲဖြစ်ကြောက်မက်ဖွယ်ကောင်းနေသည်တပြင်းရှည်သည့်တစ်ခုကိုမှုတ်ထုတ်လိုက်မိပါ၏သူအသိဉာဏ်တွင်ကောင်း၏မကောင်း၏လုတ်သင့်မလုတ်သင့်ဟုသောအခြေအနေနှစ်ခုကထအောက်ဆုံဆန့်ပြေးလွှားနေသည်ဒါပေမဲ့အတွင်းစိတ်လွန်ဆွဲမှုကအ
ตัวเชลันโนมาอาการที่คันสีตัวอุดตันในบ่ายจีรอทั้งหลายสิ่งเหล่านี้จะเป็นผลดีเวทเชลันกุศลได้แต่ในลงดวงมิถุนมาถ้าตัวต่อตัวเชลันโนมาอาการอักขัดอาการอสิมชีเบช่อมวยการนี้ได้ทั่วเชลันโนพิจเลิกาอาการอปอตุตะเขบาได้อปอตะยาวเสมามูลาตัวเจนิโตเชตังกาปูโมตัวเจคาตัวได้จีรอทั่วเชลันโนมา
အခန်းရှိရောက်စဉ်၌အလင်းစိတ်ဤစိတ်ဆော်မှုကြောင့်ခိတ္တခဏတုံနှေးသွားပါ၏ဒါပေမဲ့ထိုချိန်ကာလမှာတော့ခဏသာဖြစ်တယ်တရွေးကိုတစ်ချက်မြို့ရင်တကားကိုလှည့်ဖွင့်တော့အခန်းထဲတွင်အသက်20ဆုံးခါစအမျိုးသမီးငယ်လေးတအိုးအိမ်မောကြာနေပါသည်ထိုမိန်ကလေးငယ်ကိုသူကသမီးဟုခေါ်ပြီးသူမကသူ့ကိုပါကြီးဟုပြန်ခေါ်လေးရှိတယ်သူတို့နှစ်ဦးဤပတ်သက်ဆက်နွယ်မှုကကျင့်ဝတ်စည်းကမ်းအရာအလွန်တရာမှခိုင်မာမှန်ကန်ပါတော့လေယခုအချိန်မှာတော့သူဤစိတ်တို့မှာအမှောင်လုံးလုံးဖုံးနေပြီဖြစ်တော့ဤသူ့ကိုဓာနိုင်မိအဆုံးအမတို့တဲ့အဝေးကိုလွင့်ပြောက်ပြီးမန်နက်ကစစ်သည့်အင်အားအလုံးအရင်ဖြစ်နေရာဝင်ယူခဲ့ချေလိမ့်ပြီပထမတော့အိမ်မက်လို့လို့ဒါပေမဲ့ထိုရသည်လက်တွေ့ဘဝဖြစ်ကြောင်းသိလိုက်ရချိန်မှာသူမအကြီးအကျယ်ထိတ်လန့်သွားခဲ့ဤပြီးတော့သူမကိုစူးစမ်းနေသူကကဘာနှစ်ချီ၍ပင်ထိုအချိန်အတောအတွင်းမှာသူမကိုကိုကိုမယုံကြည်နိုင်ခဲ့သူမဟစ်အော်သည်ရုန်းကန်သည်အစွမ်းကုန်တွန်းလှန်သည်ဒါပေမဲ့မမေထိုနေ့ညကဘာကြီးပြောခဲ့သောစကားတခွန်းကိုသူမလုံးလုံးမမေဘာကြီးကိုခွင့်လို့ပေးပါသမီးသူမဘက်မှလမ်းနာသည့်အရေးရောင်မပြတော့ထွက်ထွက်လာသည့်နောက်တခွန်းမိဘဆိုတာအခွင့်သာတော့ကျေးဇူးဆက်ရတယ်သမီးရဲ့ဘာကြီးသာဆိုရင်တော့တိတ်တိတ်လေးပဲနေမိလိုက်မယ်ထင်တယ်။ပြင်ပလောကကိုပြောလိုက်မဲ့စကားတခွန်းကြောင့်ကို့အမေအသက်ခံလိုက်ရတာမျိုးဘာကြီးအဖြစ်ခံမှာမဟုတ်ဘူး။နောက်ပြီးကို့အသက်ကိုလည်းချစ်တတ်ဖို့လိုသေးတယ်လေ။အခန်း29အဲ့ရမာနိုတော့နှလုံးသားတစ်ခုလုံးတည်းကတစားစီဆွဲဆုပ်ခံထားလိုက်ရတယ်လို့စူးအောင်နာကျင်နေသည်။မငုံမိပါပဲမျက်ရည်တွေတသွင်သွင်စီးကျနေမိသည်။အန်ကိုတနည်းကြိတ်ထားမိ၏။ရှင်တွင်မှထွက်ပေါ်လာသောတောက်ခေါက်တန်တွေကယခုချိန်ထိတိုင်းကျဲလောင်စေရုံမုံမိသည်နာကြည်မိသည်အချစ်မြစ်တာဆိုရာတွေကိုအယုံကြည်မဲ့မိသည်အမှန်တရားရရှိရန်အတွက်ကိုနီးကိုဟန်ဖြင့်စူးစမ်းခဲ့ပါသေးသည်သို့သောအရာမထင်ခဲ့ထိုအခါမှာမြစ်တာလုံကြုံနှွေးထွေးမှုကျင့်ဝတ်လောကပါဠိတရားထိုရာတွေကိုဖြက်စည်းကလူပြုတ်မှုနေသောလူပုဂ္ဂိုလ်စသည့်အရာတွေကိုအယုံအတီကင်းမဲ့တဲ့ကင်းမဲ့လာပြီးရဲ့နောက်မှာတော့လောကကြီးကိုအရွက်တိုက်ခဲ့တော့၏ထို့သောဖြင့်သူမဘဝလမ်းကြောင်းတည်းတစ်စစ်ချိုးပြောင်းလဲခဲ့ရပါသည်ကိုကိုတိုင်းကမဖြူစင်လေတော့အနည်းနာမှဖြူစင်သူများကိုစွန့်ခွာခဲ့သည်ထို့အထဲတွင်ကိုသည်လည်းတဝူအပါဝင်ဖြစ်ခဲ့ရပါသည်ဒါပေမဲ့ကိုခေါ်လာခဲ့သောဤဒေသသည်သူမကိုပြောင်းလဲစေမှုများဖြင့်စည်းကြိုနေခဲ့ပါ၏အတက်နိုင်ဆုံးမေ့ပြဖို့စူးစမ်းခဲ့၏ခွင့်လွှတ်ဖို့စူးစမ်းခဲ့၏အတိုင်းတာတစ်ခုထိအောင်မြင်ပြီးကာမကာလဒေတာဥတုစိတ်တို့တိုက်ဆိုင်လာသောအခါမှာအတိတ်ကဖြစ်ရက်တွေကမထင်မှတ်ဖဲအားကောင်းလာခဲ့ရခြင်းပဲသူမမိတို့ရှေ့ဆရာမြင်နေကိုကိုကိုလည်းယုံမုံမိသည်လုံးလုံးမေ့ပြဖို့မရခြင်းသည်တရားမျှတမှုကိုလိုလားသောနှလုံးသားအတွက်ကျေနပ်မှုမပေးနိုင်သောကြောင့်ဖြစ်သောတဖြည်းဖြည်းသဘောပေါက်လာသည်မိုးသည်ဆဲသွားခဲ့ပြီဖြစ်၏ဒါပေမဲ့မှောင်ကောင်းနှုံးပင်ရှိသေးသည်သို့သောသူမဘလို့မှဆက်အိတ်လို့မရတော့ထို့အတွက်တွေးတော်ရင်တပ်ပြင်းဆိုင်ရင်တဆိတ်ဆိတ်ငိုကြွေးရင်ဖြစ်ရောင်နေလာခဲ့ရသည်မိုးစစ်စစ်လင်းချိန်မှာမနှက်ခင်အလင်းရောင်နှင့်အတူသူမအနည်းတို့ရောက်လာသူကရည်ချဲညကအစင်မပြေဘူးထင်တယ်။ဟုတ်တယ်ရေချဲ။အတိတ်ကဖြစ်ရက်တွေကကျမကိုမတရားနှိပ်စက်နေတယ်။ရေချဲကတပ်ပြင်းကိုချဤ။ဒါကတော့ဒီရောက်လာတဲ့ဧည့်သည်တိုင်းလိုလိုပါပဲ။ဒါဟာလဲသူတို့ရဲ့အမှားမဟုတ်ပါဘူး။နှလုံးသားအတွက်ကျေနပ်မှုတစုံတရာမပေးနိုင်ပဲမေ့ဖြစ်ဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူးလေ။ကျမဘလို့လုံးရမလဲဟင်ရေချဲ။ဒီကိုရောက်လာလဲရက်တော်ကြနေပြီ။အချိန်အနည်းကထိုးထွက်မလို့နဲ့မထိုးထွက်ဘူးဖြစ်နေတယ်။ရီချေကသူမရဲ့လက်ဖွာလေးကိုနှွေးထွေးစာကင်တွယ်ရင်ဆွေးနှွေးရိတ်တာကိုသွားပြီးနံပါတ်17နဲ့ထွေးပါရှင်တို့လမ်းညွှန်ပေးလိုက်မယ်အခန်း30ဆွေးနှွေးရိတ်တာဆိုတာကဟိုရှေ့ရတောင်ကုန်းမှာပဲအမတရားလေးအတိုင်းသာတတ်သွားလိုက်ပါအမကိုသူစောင့်နေပါတယ်ဘယ်သူစောင့်နေရလဲနံပါတ်17လေကောင်းလေးကြည့်ရတာ20ဆုံးစပင်ရှိမည်ဟုထင်ရပါသည်လက်တွဲမှာတရောတလက်ကိုကိုက်ထားပြီးဤနေရာ၌စိတ်အေးလက်အေးလာရောက်လေ့ကျင့်နေပုံရသည်
Sang ni dia hude, saka ayah, tu ma yang lama itu, jodoh ni dia terbola. Tanah be, yang biasa terlalu situ, tu ma terkelai bayi. Tanggung ni lena kuku, satu cahdo, luna usah dayong, tetap terlalu pide. Tu cahdi ka, asa aso, awal yang lindau caya. Awal yang terlalu hube, kaya ni lama de. Terlalu jauh pide, tanggung ni bodo, tu ma dalam cinta doa lagi. Apa yang yang cint, tu ma mila ya laga. You call me up yet? She died my new little, show my good job be any to the old. Go? To my call that out, job be any to my, not to lady laddy. Oh, so, shall I be la? Go got him up a little bit, so is on the alley, to my and all got dry all day. That's all, go got. The child all lurry a drag, did it up my name be tabule? Never said this around go bot, go got, no loose up don't be a day. Mumbo gong like that a pion, patang mia, go a pion way. Jacu chain tea dan, tea limp po uniara ballet. Goga, so you look debo. Do not so go, bear donga ma, a jumlo kebabu. Arago, so let the barre. Logama, the chosy gun riga, damn what they did, so. Through ye boane jimpy, sound ten people lure. Do mat nale bade. Jamu sah teng tu resi ni lole, jamu sura zaga, ke sasa adai bersi ni lale. Tiya ko, sini ye dalu koresu. Su jontu ye sain ni yare, jokari ne petabe, jono ko, jong jong cici ne, jempun sini ni mare. Tuma mian ange tuami de, adai ka lang ye tu ka, segna lang tu ento, ka ke lebin zala bayi. Su, hodiya ko. Belum mak, kau belum mabih naik buk pih ni deh. Betul leh, lu mabih roba bu. Baru pih kere surale, jenah mati jenbu. Tapi mesu, aku kansan ni yararui guro, jenah kujin sabi naik mare. Di data ka, kau belum muku lulare. Kau belum naik buk aduale, su aswan kau jossa kere. Tapi mes mak awmi bu. Ali adua, su kau su macam mana duit pih deh. Mesti nanti sini, ada mesti naik bu jossa le, jossa le, mami le, bu terdia le, bu naji le babe. Ada hal eh, tapi apa cakap le? Bacaan le sura, kau kah mesti yakin ke yara kau? Mesti yara le ke yara? Tukul le kelu bi yara sura jika, ayang jitu pasong yang lu nele. Ada, jenar rui, jadi naga, nenek le bongsan piang cia. Upa ma, suye kwen lop bi mu ha, amyere adwa ma ho be, a ching a dain da da kouti be piyame. Eri a ching jodwa ra ne, su lu zin ne, di ya mya ta mu go, ya la me so yin go, su la ka na ima la. Alo so yin no ya ra bo. Do ma, ma sa ima dwa be, a pi bi la imi de. Oge su, wan ta ba re, alo su, jino ru shi sa da lu ya ba bi. Suku jono megon tu kulang macam ni. Loka ma, palu makan muriaga, tenet tercha, popo bi nyala yara suhte le. Lusuri nyala lo ni ma bo. Daya apa jono memare, tapi me, arah ria adi ka cangin ama hobo. Loka ma, makan muri nyala yara je, jono apa jika, luka nui ada jinni lo da, lusuri tangwa nai ni da. Luka nui lo ame logo, jono. Asin asin kue cara, pertama ka bangsi yang me asin, kedua ka sokwa yang me asin, aku luka ni ka pertama asin gua jawab, kedua asin gua dah udah lusa ni cara, luka ni dah tu roye ada gua jawab, pertama asin entah, jauh ni tu bangsi jam esoye, kamu ni lumu apa sih tu kup cila lime, kai mara asin tu kup cila lime, luka ni en aji lime. In a ji la ra ne amya, lu zo re, ne ya de pepe me la ma be. Ara za, a jen so, gong mo ne in a tuku go, di thang cha po lo re. Duriya a sin ha le, ma la so ro, ma ro ma ma ba bo. De che ma, lu gong re, te cha pao lo saong ya me a sin ma be. Ba jang le so ro, a ku ha so ka go yao ni bi le. Gong mo ne a ya re a long, de pepe so yo la ni cha be. Mya chi cha ji ye. Lugao ne luzo ma, luzo in aga, anaga ma, asa matan po miya la le me.
Ari akama, lugaung nui ha, no say that a sick, day to that day jali me. Now so maro, the royal way ya go, the pee shampoo da jali me. Ari dwelle, ho yin tengerega, mingla tiaroma, len yung baby da ba. Lu ma sole shang tui lue lu, mammy wene ke ang ne. Dinya shiko a she dwello, me we si gan ni yu le de. Degero, ari diari ha. Jaku a dwayo, a naga a dwayo, down le mu machide, len yu ni babe. Ba down le mede, do maya say ma, a limp wini de ko, ton ni kalayatalo, di len la de. Tenoye em yangaro, luzo lu mai dwego, a mango tin zare ni. Tang tang pupin en ni net. Lu gong pit labo, betoma mejozara a gongsome. Ba town le soro, betoma pitlama maholo. The mind down whoop yenti ba. Ket assess that Josa gets at it to read alonga. Nye magnesa kangayare. The choso ye, a tadam kangayare. Duro so gritty go tapje ketare. Carrito go tapje ketare. Osho go tapje ketare. Jacuri let tani zarome. Longere nipao natang ngaya lao ka. Lu mai tui ha. Ba yin zi mu ma shi me la be. Lu mai ipye be shi ni za di de. Ara za. Tu ro ko leng ma la po ma jo za be. Ta man lu re ku da. Lu mai pye me toa ang jo za de ne. Di de ta ka kwen lo nai do. Upa ka du nai du ko. Lu la re su ra. Ara za me. Tu ro mai tain da lai mai ne ye. Lu gaung su re za ga ga. Tengo tabo ba shiro ra li. Ara ta, tu ro shi ma, a man go pyo me so yin a, da ujian pyo lu me ya bo. In a da ku piti a, a jien paong su bi ma, pyo bo lu re. Piro, a chen saong san jien a da bi nya go, ma pye me ne ten yu ya li me. A chi a ni da ku ya ma la ge ma, lo ya me a kaong so ni ga, kita kana kwen lo bi bo be, u pa ka piu ta bi bo be. Betul ko ma aku lo maya men tiri, ko aku kure ni ne, jodin kagwe ya me. Jodin kagwe jenah me si gaye, sang sange aja pi nada mata kaye. Turu mai telu da, ko pi mai kaye. Ko ye tempo si ye cingui ha, luso lu mai tu aja, kongsong tua ya le me. Ko pi atas kah asih jika, tapi pi ayu ya tua gede. Nasang sekah ko tay bi nama lebo. Upama, su ye mi ba ni ego maunamari ha, matta maaturi ye le chanwe. Atta songe yaare su ba su. Eri matiya mu atwa, su ha, amantiya go ya shi po, aswan gong jo sa ke e. Tabe me, da palu re ha, in a ti ni a jang, su jo sa mu ka ya matenge po. Eri ro, su ha, da ya mna ta mu go, ko ni ko hene be ya yu bo song pia lai de. Tu ro re go, la sa bian che bo adwa, a ching nui mya ji yu be, chang nyang li la de. A kwen ta la la ne, tu ro lo de ep ju mu re adai, la tog bian ge de. Da vi me, su ha, in an ne ba du pia ni ra ja. Su ye le ma ro, thai tin ne pia dan go, a ni ne mya khen ya ro me. Da ge le, su ye a ching nui go, a ri pia dan adwa, ne pao mya zwa bisa ya le me. Ero, te ke pia sin sa chit ye, su ha, nai malo lo ne shong ke ra be. E ke yu mya, la to pia mo jo sa me a chen, jit den cha ya me a chen rui ma. Go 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 po kao mo ne lu gao di yao pia ao di sao be. Chai na lu gao rui go ba, su si nai ge ye. Akhu atwa yo, anaka atwa yo, mate ya kane ya du along atwa, Apie ha tamyo piang toa naik ne. Tamayin su ra, piao pi lu yare a yama maho da be. Lu a de a ching tuku song sain naik ke ye. Kao mo ne a pwe a si ti tuku di sao naik ke ye. Turu ju lung ke de ma kao mu ri a dra, thai tin ne pi dan rui ko. Turu piang khan sa ya ma ba. Su nge a dren za ao nyeng ta toa mi de. Piro, ta pi ngu cha ye. Ta pa wa ro cha ta lu ba be. Chagaro, chanao piore pathama asembo no. Eri lo lu gao nui pao su pi, amandiya ko po saong cha lu ma, a ya ma yu no bo. Lo ka ma, lu zo lu mai dwe ji be pti ni re so yu no,
ดูเรียอเส้นโลอันนี้เนี่ยสักวันยามแม่เชิงก็ยาวไปตัวก็สองส่วนขึ้นลบไปเลยจ้าบ้าอุปการจะยาพิลัยจ้าบ้าที่รอตัวเชียร์ยังการเนี่ยส่งขวานเลยจ้าบ้าอันนี้เจริญเปลี่ยนเนี่ยมะก้ามหมดดูเสียด้วยตาเปลี่ยนเนี่ยโลกามาโลกาเนี่ยสั่นในบุ๋มไม่เต็มหัวบ้าบ้าจ้าเป้แม่เป็นโลเชนีมาเป้เพี้ยเจียมยาจามหัวก็ไม่ยาเป้ขึ้นลบไปยามแม่กิสาฮะตัวเราก็มา สักกติกาเอาพิเศษก้าวหนึ่งออกมาบ้าเบ้อะไรตัวเราใส่หมวกบ้านเลยเราจะน้องก็พิจารณาเลยตัวมาใส่หมวกซาตัวไม่บ้าอีกก็ยังยันหากาเปียลเวนตัวมูดาเอามาปูมูดีจีลาเดย์เช่นตามยันตาชิมาเอพี่เป็นขยันละมาเข้าบ้าบุยังสินัดจะเอ็มเอ็มยาเป็นแม่ส่งยิงจังจังหมวกปูเป็นตัวก้ามูริกาตัวเราก็จะเน้นเน้นสิตัดตัวละกันเลยเอพี่เป็นขยันละบ้าเบ้ส่วนเน้นเราเส้นซาจีจังบ้า มาทำอะไรฮะนี่ไรมาลุลล่าสวาปโยชนียาเหรอสุดเถียนละตัวมาอภิเษกมาเป็นมีมาเปียวยาบ้าบ่ป้าจังเลยสุรอตัวรู้ฮะมาก้าวมือริโกถ้าเธอว่าทายาละก็อุบมาลูดียาเอ็งจะเดาว่าทายาสุบาสุอะไรอ่ะบอกกันเลยนับจะเทถ้าว่าไม่ปีเย่นับจะเทนับจะเทนับจะเทเธออีกด้วยยาละเนี่ยเอ็มยาตัวหามุ่งจะละเลยปูลองละเลย ลีเป็นอะไรอะไรอีกตัวตัวอันนี้นามาเป็นลาวเป้จำบูจีสังยานุชินีบ้าเซ่แล้วยูยูยาเยี่ยมก้าลุช่วยเว็บพี่นี่บ้าเซ่แต่แกสั่งแม่เนี่ยลุลับเจ้าชิมุโกตัวไม่ยาบ้าบุมาเก้ามุโกช่างจีตัวเรตุจาระเอ็งจีช่วยกูจะแทบไม่ได้เปลี่ยนชุดตัวเรตุเนตุเรอะไรอีกตัวน้าสาวมาตัวหาลุลับตัวเรปอบ้าตัวเรอะไรกันนี่มาจะเซ่สั่งแม่เนี่ยยังจะมุโกชาด้วยตัวเร มะก้ามูรีทัดเทวดาเรตุฮะนี่สิเนี่ยมีผู้เป็นนิยายจังจานนิยายเลยบารีผู้เป็นนิตเลสโซเย่ตัวอย่างอันนั้นจะทำอะไรจีสวัสดิ์เป็นแม่สิ่งยามูรีก็อภิเษกแข่งสานิยายในมาเลยกางเกงเต้ชิดเต็มที่แทบปมมือจีเลนลาบ้าเอเอเชียเอเยสินาใจใจมีจะลุลุลุ่มเปลี่ยนนิดเดียวมาจากเก่งก็เช็ดตั้งท่าตอมอยู่กรุมา ลิซี่เนี่ยจะมีอะไรอยู่มาดีพิจารณาดีเกที่เราสู้ยังสู้แล้วเส้นพี่เราบ้าไปสู้หน่วยยี่ตามาจะน้องสกัดเรื่องยาจีเปลี่ยนไปเลยเนาะยี่เชสิโกเปลี่ยนบ้าสู้กูรันไปส่งพี่บ้าอภิเษกยาดีพิเศษไม่ยาดีพิเศษยันนี่มายี่เชก้าเอ็งมาจังกงกูปุ๊บไปบ้าเลยไหมเอ็งมาจังกงมาจากเก็บบ้านพ่อหน่อไหมสู้จะน้องใส่เทนสู้มาเฉ่งเต็มใจหน่อบุ อาการต้องเสด็จเป็นยังไงนู่ก้ายี่สิบวันทันนี้ตัวมากูจะวิจิตรในใจเสียบีมาปนในตัวปงยิ่งก้าตัวมากูเปลี่ยนการจีนนี้เด้ไปรู้เลยหูดีตัวบ่ไม่กงท่องนี้ตีปงสามยูกูเลยตุ่นแทนปามหามยี่นี้ได้ไปรู้เลยยาบามเลยเลยจะยามยาด่าจริงคนเราเป็นไหนจริงอ่ะจ้ะลองเล่าตัวกูกำมือริก้าพี่สาวนี้ตีพี่ยาก้า คุณรู้เช่นอะไรตัวมาเยสัยตัวสมัยตอนยังจะมุกอยู่สองปีไหนแม่ยังจีนี่เจ็บเลยขนาดนั้นด้วยสาวรู้กูกันยังยิ่งเชื่อใจนี่ดีแปมว่าเรื่องกูกันจีละสาวจุนยิ่งมาไล่เพ่ที่ได้สิลุ่มยาอีเอาล่ะกันบ้างก็อาจจะอยู่เช่นเสียลงในตัวเราทุกเรื่องประมาณตาใส่กูท้าเจนดีเอาเงินมุกอาจจะลงเล่าตัวจังที่ยาพิจาร มาเจอกันในวันนี้จีมาตอนยังเป็นจีเดเป้เอ้อถ้าวันจันทร์นั้นไอ้เดนจะจ่ายเงี้ยมีพ่อใหญ่แค่เคยโตยังไงเลี้ยงเอาสูบเพื่อไว้เป็นในใจเด้แต่เป็นชาโร่จีเรียมาตัวมาเหยียบปงยี่กาเล่แต่เป็นไรชาเด้ยังเปล่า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 เด้ตัวตาเพื่อจริงใจไรเลยเย่เชื่อเปล่าตัวมาเหยียบปงยี่กาเล่เป็นเลยจริงใจรามีเพื่อเด้
ตัวมารู้แล้วชาวลายเล่นเล่ยอันน้ำเงาเอี่ยมมาลามินจีเต้ทิ้งทิ้งตาเนี่ยเต้ลายอย่างเย็บผ้าเส้นในมือเต้เอี่ยมเงาโก้ปูมูปอลุนเสียจ้าเอาเลยมาแต่มีอุตมีดอกใจเบโก้พอจูนีบ้าเอ้ยไอ้แม่ต่างกงสุราปลุกมิวเลยเห็นยี่เช่ชาวตัวตีมาบอกเว้ยอะไรมาจะมาพาลุยามาเลยเห็นพามาลุเสียมลูกบ้าบุยาเอี่ยมมาเบยาเอี่ยมมา เท่านั้นสุดาตุมามีลายมีรอยเช็คกันในลูกสาวเจ้าเนี่ยใช่มาปุ๊บอันเนี้ยไม่ไปมาดูสิเนี่ยมาบ้าที่รู้เนี่ยตุมารู้หน้าอู่เจ้าลีกูพิจารณาเกจ่าเอ๋แต่แกยาวตัวรอไอ้แม่จางกงเต้ใช่พี่กันบ้าเกตัวเบ้จางกงยังลีบออกมาเฉยที่ท่าตัวนี่อะไรตะกุบเชื่อป่ะเต้ตัวต่อใช่พี่กันบ้าเกตัวลับป่าตอนยักษ์ขึ้นเปลี่ยนเนี่ยแต่คนนั้นเป็นมั่งสิทัวร์ซาที่มาตอนติดเช่าเป็นจีเดเบ้ เองแม่จีจะลงดาชีนี่เด้ไอเชิดเว่มีบ่งผู้ท้าเบ่ทุนออกมาอภูจีจะอู้ทางกามีหลงนี่เด้แต่ลาตัวตัวมารุนเอาคุมยันอ่ะเจ้าท่าจ้าบีลาเฮ่เขาแกอู้จ้าอู้เจ้าอย่าเจ้าท่าจ้าบีลามาจ้าเต๋อบาบุกเว่เจ้าเล่อะคุณนากามาเจ้าจ้าบ่ะเทม่าอารมณ์เปลี่ยนไปท่าเลยเขาแกอะไรสู้จะมารุอะเตรียมเงินทำไหมเนาะเอ๊ะเอ๊ะใส่ชาละชาตาไอจ้าเจ้าเอ็บยามาจะยังหลงชีนี่ไหม ทีโลเนยี่เชก้ามีผู้เนื้ออุจจาระขอดอ่ะพอจีกูจ้าก้าเอ็งเด็กก็จงพลายเดอจุนหายพามีเอ็งเงลิมยาโก้สีแดงก็เฉยสวยท่าอีปีรออ่ะมวยนั่นตาใจนั่นมาหอดอ่ะช้ามวยนั่นเดมิวก้าจะลุลุลุยนี่เดจอนุว่าเอ็งดวงยาชีเกตอ่ะเตียนนั่นมิวพี่เดทูชาติก้าอันนี้พอบยาอย่างแค่เกตอ่ะยิ่งอ่ะมวยมยาแต่เอ็งลงด้วยชาตังนี่เดหูแค่สานี่อาเจ็บ ยี่เชติเอ็งก้าก็ไปมีไอ้ลิมยาอาจารย์อุสังกาชาวเลนตัวเดจะเอ็งลงก้าวาเลนต์มียามาเลยไปเชนเลนใจเสกันเดมีเอ็งแต่สงสัยมาไปท้าตัวกันจะเชก้าอัตเตนสังจูกันเดบ้าเอยี่เชก้าขัดตัวเป็นทุกข์ก็สวยพลายเดก็เรนลงท่าชีตอแคลิเดแค่เลยยามาจันหามีเอ็งลงกูทุนหิตาเดทุกชาติจะชูเลชีเนบ้าเด ก็เดินทางลงอันนั้นจะลงมาไอ้ยาเข็มอพยพกางอพยพเดจะชาร์จลงการออันนี้ยังติดแต่พี่ในบ้านอีปู่ยืดทุจริตกาทัวร์นี้ยังกระเด็นไปมาในยังอพยพสวยราตอปจีบองพี่บ้านเดจะเดินทางมาเช็ดตั้งวิญญาณราตอหลายอย่างเล่นเนี่ยทัวร์ปจีบองกาจะไปเรื่องจ้าลุนในบ้านอีเป็นกูเองบ้างละติดติดจะจะมีรอมาหอจวนกับชาเนสเซนโลชีบ้านต่อเลยจะเกิดมาหอบเบี้ย อันนี้ก็ส่งกับเลี้ยวมองในทุกลมอยู่ตัวมหอเลี้ยสินน้ำมันปงตะรันลมอยู่จะส่งที่อาตาพี่เต้อันนี้ยังกระดิ่งไม่ตัวป้าเช่จะมากระดิ่งมาเอี่ยมะเท่านั้นตัวมีติกาแม่ทูดอพิลาอังเล่กระดิ่งนั่งลงชีดีอันนั้นทูดลงกับทูชาเทนชาในตีเล่ปีรอในยามาชีนี่เรียบจีกาจีเยเชก้าเท่านั้นตัวตัวตัวมาเอ็ปงสังกูเจเป้ตบอบเป้าซะมาเจ้าป้าในเกวที่แค่เนี่ยมา เมนเน็ตเนี่ยลองดูดูชินีมาบ้าจนานวิทย์ที่ต้องจะลงยาเนี่ยดูยี่เชก้าตัวมาเอ็งละกูสกันลาเต้ไม่รู้มีอาบุลาเห็นที่ที่เราเยาลาบีเบกเว่ปีรอเอ็ดเดสุราแค่แค่ได้กิสามาเข้าจ้ากระเดมอจะไปเล่ชาลายอ๋อเนี่ยลองก็เลยไม่ลายออกมาเบ้ไอ้ไม่เปลี่ยนยี่อ๋อเปลี่ยนตัวมาบ้ายี่เชมเนี่ยละกูตัวมาเซซีจีไลเมย์ยี่เชจะเนี่ยลองจะมาเนี่ยดูดูชินีบ้าเมย์ลูกกระดิบไปละตัวมาเอ็งละพอเล่นนะพะกูยี่เชก้า จู่ๆสกันเลยเด้ไปพาร์เรกเว่ใส่ชาละชาตาเอ๊ะปะยี่เช่นยามวันนี้นะยงจีมุกโก้ตัวมาอับปูดเป็นชาพูไลปาเต้ยอนเล่นท่าดีแท้ปมบุปผีวันนี้ก็น่าสนอแต่เพียงแต่ชามีไลปาเต้ก้ามิเล่อะไรส่วนจะมาจู้จ้าจีไลเม่พนักกู้เชื่อเว่กระเดมอตัววันทายไลเต้ทุนอ่ะใส่กู้จริงอ่ะอันนี้ยังเอียเขมอเลชาไลเต้
ရေချေကသူမကရင်ပေါ်တွင်ကိုတော်ဝတ်ထိုင်ကသူမနိုးအလာကိုစောင်းနေသည်လာသွားရအောင်ရေချေကသူမရဲ့လက်ကလေးကိုဆုပ်ကိုင်းရင်ဆွဲထူလာသည်ပါရမဟုတ်ရေချေဆွဲခွက်ရနောက်နားမလည်နိုင်စွာဖြင့်သူမပါသွားမိသည်အိမ်တွင်၌ဖမ်းမိအိမ်များထုံးညစ်ထားစေပင်ရှိပါသေးသည်အိမ်တကားကြီးကိုဖွင့်တော့ပြင်ပကပါဤအေးဆက်မှုကသူမတို့နှစ်ဦးစီတို့တိတ်တဆိတ်ရောက်ရှိလာသည်ညတဲ့မှောင်ကောင်းတုံးပင်ရှိသေး၏သို့သောရောက်လာတော့ငါလောက်လရောင်ကမတောက်ပါတော့မိဘုံတီလည်းပြဖုံးနေပါပြီခက်လန်းလန်း၌ဥချောက်ကတောင်ဝေးတစ်ချောင်းနှင့်သူမတို့နှုတ်အယောက်အလာကိုစောင်းနေသည်တကားမကြီးကိုပိတ်ခါရေချေကဥဆောင်၍တောင်ကုန်းပေါ်မှဆင်းသွားသည်ရေချေရဲ့နောက်တွင်သူမသူမရဲ့နောက်မှာမှဥချောက်ကတောင်ဝေးကိုတရောက်တော့ထောင်ရင်လိုက်ပါလာသည်ဒါပေမဲ့ရေချေအုံပြတော်လမ်းမှာသူမတို့လာခဲ့တော့ငါလမ်းမဟုတ်ပဲလေကားတက်များမှတစ်ဆက်အောက်ဖက်သို့ဆင်းရသောလမ်းမျိုးဖြစ်တယ်။လေကားတက်များဆုံးတော့ကြောက်နေရများကိုကွေ့ပတ်ထားရသောလမ်းတွေ့လေးတစ်ခုပေါ်လာတယ်။လမ်းတွေ့လေးလွမြောက်သွားစင်မှာပဲတံတားလေးတစ်စင်းကသူမတို့အားစီးကျိုနေပါ၏။တံတားလေးဤဟိုဘက်တွင်မြေပြင်ကတိတိတသာနေဆင်းသွားတယ်။မကြာလိုက်သူမတို့ဥတီယာနှင့်မဝေးတော့သောအရက်၌တဖြက်ဖြက်ခတ်နေသောမီးထုတ်ရောင်များကိုမိုင်းပြပြလှမ်းမြင်လာရသည်အဖြူရောင်ဝဲရောင်ဖားကြီးများနှင့်တုတ်တုံးများမလုံအောင်ရက်နေကြသောလူများဖြစ်သည်မိတို့များကိုပဝင်းချစ်အနက်ထိုးဆိုင်ထားပြီးထုံမရသောအလင်းရောင်များဖြင့်အခြေအနေတရက်ကထင်ရှားကနေသည်အာတုပတစ်ခုများလားစူးငင်ရစိမ့်မှထင်မြင်မိလိုက်သည်ထို့သို့ထင်မြင်မိအောင်လဲမြင်ရသောမြင်ကွင်းကအာတုပတစ်ခုဤဖြစ်တည်မှုနှင့်ျော့ညီကနေလေသည်လေရန်နေတော်လူများ၏ရှေ့တွင်အလျံတင်းကြီးကြီးတောင်းလောင်နေသောမီးတိုင်နှစ်တိုင်ကိုစိုက်တိုးထားသည်ထိုမီးတိုင်ရဲ့အလယ်မှာစင်တိုးတင်ထားသောအခေါင်တစ်လုံးရှိနေသည်အခေါင်အနီးတွင်အဖြူအောင်ဝတ်ဆောင်ဖြင့်လူတဦးရက်နေပြီးထိုအရာများအလုံးဤတစ်ဖက်ချမ်းမာကတိတိစိတ်စီစဉ်နေသောမြင့်ငယ်တစဉ်ရှိနေပါသည်ရေချေကသူမရဲ့လက်ကိုဆုပ်ကိုင်ပြီးရက်နေသူများကိုတဦးချင်းဖြတ်ကျော်လာခဲ့ပါ၏နောက်သုံးလုံးမြောက်သွားစင်မှာပဲအခြေအနေတစ်ခုကိုစူးငယ်ရိတ်စားမိလိုက်တော့တယ်။ရက်နေသူများသည်အခြားသူများမဟုတ်ပဲဤဒေသမှလူများပြင်ဖြစ်နေပါသည်။စာကြီးတိုင်းမှပုံကိုများလဲပါသည်။မိမိကိုယ်သာကိုကိုရရမှလူများကိုလည်းတွေ့ရသည်။ဖြတ်သွားဖြက်လာကြုံဆုံမှုသောလူများလည်းပါ၏။ဒေါ်နုဝါတို့လည်းများပင်ရှိနေပါသေးသည်။အခေါင်အနီးရောက်စင်မှာသူမခြေလန်းတို့တောက်ခနဲ့ရက်သွားမိသည်။ကိုတတော်လေးပင်ဖြစ်တော်လဲရက်နေရာမှကိုကစောင်းငဲ့ကြည်လာသည်ဟုတ်ပါ၏အခေါင်းအနီးမှအဖြူရောင်ဝတ်ဆောင်ဖြင့်ရက်နေသူမှကိုဖြစ်နေသည်အောင့်ဩစိတ်ဖြင့်ရက်တက်မိသွားသောသူမရဲ့ခန္ဓာကိုယ်ကိုအသာအယာတွန်းလှရင်ရေချေကတည်ဆုံးပြီးသွားတဲ့သူကိုမင်းကိုယ်တိုင်နှုတ်ဆက်မှပဲဖြစ်မယ်မင်းကလေးသွားပါသူ့အနီးမှရက်ပြီးသူ့ကိုနောက်ဆုံးအနေနဲ့နှုတ်ဆက်လိုက်ပါဒီလိုနဲ့အခေါင်းရဲ့နီးကိုသူမရောက်လာခဲ့၏သူအခါရဲနေသူများထဲမှလူနှုတ်ဦးမှရှေ့ထွက်လာပြီးအောက်ထားသောအခန်းကိုဆွဲဖွင့်လိုက်သည်ဖះရရေသူမတကူလုံးတုံကားသွားမိသည်နှာခေါင်းတို့ပြူကျဲကလူကစက္ကပ်ပိုင်းလောက်အသက်ရှူရက်သွား၏အခန်းထဲကပုဂ္ဂိုလ်ကဘာကြီးမြင်ရတော်မြင်ကွင်းကြောင့်သူမရဲ့အသည့်စိတ်တွေရောက်ရခတ်ကုန်တော့သည်ဘာကြီးကဘလို့လုပ်ပြီးအခန်းထဲရောက်နေတာလဲဘယ်တော့ကတည်သွားတာလဲခန္ဓာကိုယ်ကပြာယောင်း၍ပင်နေပါပြီဘာတွေလဲဘာတွေဖြစ်ကုန်ပြီလဲအချင်းအနေရရက်ကိုသူမလုံးဝနားမလည်နိုင်ခဲ့ထိုစင်မှာပဲအဖြူရောင်ဝဲရုံရှည်ဖြစ်လူတူသူမအနီးရောက်လာကစာရက်တရက်ပေးလာပါ၏မော့ကြည့်ပြီးတော့နံပါတ်40နဲ့စာကြည့်လိုက်တွင်သူမကိုအတိညာလေးတစထုံးညိပေးခဲ့သောပုဂ္ဂိုလ်ဒီအာတုပအတွက်မင်းကိုယ်တိုင်ပဲအမိစာပြန်ရလိမ့်မယ်မင်းကလေးစာရွက်ကိုကြည့်ပြီးတော့လက်ရင်းညီညီဖြစ်ရေးထားသောစကလုံးများဖြစ်တဲ့အဖွဲစီတစ်ခုအတိုင်းမိုင်းတစ်ခုဌာနတစ်ခုမှလူတို့တမလွန်သို့နှုတ်ဆက်ထွက်ခွာသည့်အခါသက်ဆိုင်ရာအကြီးအကဲမှအများသူငါရှိတွေထောက်ပြန်ကြညာရသောအမိန့်စာမျိုးဖြစ်တယ်။ယခုထိုအမိန့်စာကိုသူမကိုယ်တိုင်ထောက်ပြန်ရမယ်တဲ့ဘလို့တွေပါလဲ။ကိုမျက်နှာစီအာကိုတကြီးလှမ်းကြည့်တော့လုံလိုက်ပါဟုသည့်သဘောမျိုးခေါင်းညှိကပြ၏စာရွက်ကိုပင်မြောက်လိုက်သောသူမလက်တွေတုံရီကနေပါသည်ဘဲအရာကိုမှလွတ်လွတ်လပ်လပ်နားလည်ခွင့်မရသေးခင်မှာပဲစကလုံးတွေထွက်လာတော့ဤဝမ်းနေခြင်းမဟုတ်တော့လေးပင်ဝေဝါးခြင်းများနှင့်သူမရဲ့စိတ်မှလည်းစကလုံးများစွန့်ခင်ရနောက်
ตัวยุ่ยเจนไล่ไปอะไรดีอพ่ออู่ไอซ่าอามีดอนังเวโรอีตาจีตัวช่วยเตะอีอโกมาสุดเต็งเงี้ยอีปาจีพี่ตัวอู่ไอทงโยอัตตังอาเซชินเฮดีจะโน้ตลูกบอลโลกามาทำมาทาตัวลูกจิงเวลูกสีกันยาโกพ่อพี่จุลนี่ตัวพี่เดทัวร์จ้าเต็งอาแต่เชิงก้าวมันตัวลูกอพ่อเอซีด้วย จะโน้ตสายเวมาทานาเต็งก็รู้อพยพมาส่วนลอยเดเซมิยะอามัดต้องจะชาวตัวในไทยตัวอู้ไอทงโยเต็งเดยันนี่มาซะจะโน้ตรู้อพยพสิเนลงว่ามันจะใส่เนาะเต็งตัวลอยาตัวลอยสวาตัวไหนมาเดอามาเป็นเนสาสงเนาะตัวมันยังยืนเรื่อยแต่ตัวสีจานในมือ ป้าจ้าแม่ไม่ได้ยินเรื่องเดินหน้าเจนเลยเด้ยินจงไม่อยากพิจารณาวันไหนดาราใส่มะกางพิจารณาโทรขนาดเรื่องก็โกโก้มาวิเคราะห์ได้กูก็ตัวมาเอ็ดเลือดมาไม่สาวกูอยู่ก็อ่ะเขาเตือนเทไรเด้ที่รออ่ะพ่อกูพิจารณาสวยไปไรอีโทรขนาดมาเป้ยันนี่ตัวมีอะไรมาลูเลี้ยอุจจาระก็อ่ะหลังกูเตะตัวเด้จีนี่เสมาเป้ยิ่งเส้นยิ่งตาสาวเป้ยอ่ะหลังกูยืนยันเหนื่อยเลยเด้ ยี่สิบสองอาจารย์อาคาลีมาจะอยู่เว็บเนื้อป่าตัวเองการแสดงยัยเนื้อป่าตัวต่อจะเชิงอาสวยมือดูโก้ยูจงไม่ยานายสวาตัวมันเงินไม่ได้การสมารู้มีอะไรวิเคราะห์ตัวต่ออาคาลีอาใส่มะกางสวาจีนไม่ได้โก้ก็อีสต์ตรงนี้ต่อตัวมันแค่นาโก้เลโก้ช่วยป่วยเย็นในแต่ละเดือนรูปพิมพ์มาส่งลูกค้าอย่างต่อรูดูมาร์ เป็นสิเป็นเวมติดต่อเอเยสิโตจะอยู่เว็บเนื้อป่าเย่ยี่สิบเนื้อจูอาการต้องสั่งเลยสุขเนี่ยอีตัวต่อแค่สามมือจ้าเนื้อลงกูเพิ่งกาเจียวตัวมาเอกแค่นาโกปนหายมูสัตว์รีลายอัพที่เซนิบาร์ดีอพยพมาโมเรวงได้เจียวตัวนี้ดีโทมูสัตว์มาป่วยนิดต่อจะเดินทางมาดิเซ่เอพยพนิดต่อตัวมาสีจ้าเซนลานิเจียพี่ดีเลี้ยงเนี่ยท้าบีจะก้าวสวยไปไล่พี่เซมาอาการลีกาบูระอาจาร อีสัตย์สัญญาตัวอีอาการเดรย์ก็เดินทางลงชินิดอันนี้ยังสัญญาเกเรมาตัวมันยังก็เอเคบีอพยพยังสัญญาเกเรมาโรยี่เชเอเคเดทันเดย์จะคุยี่เชชิมินิโรนับไปยังก็อพยพยังดีก็ไม่ยอมจะมาชิดต่อตัวมันมันยังมาอสินเดจับยังก็ปล่อยได้ตัวมันก็เข้าสังตัวดียี่เชนี่กันสัมมาอาตุบัตคุอาการเดมาปัจจัยไม่ทราบยังเกิดต่อตัวมา ทุน่ะข้างกูยิ้มย้อนลายใจดิเลมยาทุยามยากะจะเก็บเพื่อใครล่ะทามามหอกข้าได้ข้ากูสูงเงี้ยสวยพลายดิเช่นเล่นจับบ้าเกตอมีเอ็มยาดิจะคู่มันมาหรออาเซนจะจะยังเวกเคบีเพียอีจะส่งตัวกูกะมันนักแค่เลี้ยงทว่าลาเซมาลายอย่างยิ่งตะเคติดเทมาดิสูงเงี้ยเลี้ยงยาปีกะเอ็งจะกามาจิโกสวยพลายอีเอ็งอาจจะจีจวดตัวในตัวมูซามยากะ ลีฮานในกูจะไปเจนี่ตัวตัวมาโกลายอย่างนกเสด็จอพยพมาอู่เจ้ากรมจุยาร์ดจะไปเมจังกงลีเย่เอาเพชรมาที่ลีจะเล็บเพื่อจะยื้อเวลาในตัวลูดูกรมเนียดีโมลีมีอาจามาโมมีตัวมีวาสุราตัวมาเตะเตะกูกันมีอาเต็มใจละชาวลาตัวปองเดรมาตัวมาอายุเดือนเทียนชาลาเดียเช่อโมอายุตัว สังทาตัวที่กูใช้ยี่เชก้าอพยพเนสีจุดเดียวที่เราเทมันมาทาตัวสกัดของกูสูลาบ่ายกองยูบาร์เรมิงคลีมิสไซเคเรเป็นเป็นลีกาที่นี่มันเป็นอพยพเป็นลาบีโลกาไหนจะช่วยเลี้ยงเป็นหุ่นยาเดซึ่งจีนธรรมดายาจะต่ออายามิวพีเดอาการต้องสั่งอ่ะจะมาเอ็มยานอแม่กูใช้ยี่จะมาหูต่อต้องนงจำละกูหูอเซมยังคนในยามา กูเช่นยังหูยังคอยไล่ตัวจังเลยไม่ได้เจ้าหนี้ตัวกูยังไม่น่าเรียนอ่างอ๋อแห่ยังหุ่ยเลยกูมีอะไรอย่าได้พี่รอจินนัดตัวหางกูบ้าจะสะเทมีอะไรอย่าบ้าอีเจ้ามาบอกกูเป็นอะไรป่วยในบีเบ่ที่รู้เนี่ยตัวมาเย่เอ็งเปลี่ยนเชิงเลยดีเลี้ยงยาสวาเป็นยาสีลาเกดีอาการต้องเสียชอบยาที่จะเสียอีแต่เสียสวยแต่งก้า ไอ้สันนี่จะมันนักเรียนจานี่อะตัวจีจีแต่ลีดคู่ลูกงานมีนี่ตัวบูราลีอาโน้ตท่าตัวเสด็จใครยี่เต็มยาสีเต็มยามาจะท้าที่เวลาที่หลังกูจีเย่มาจากกันยาวลาโรมีเกตินเจติยาทบกู
မချားနာလိုက်ရမှစိုးရင်တလိုမျိုးစိတ်စောကနေပါ၏လှူရှားနေတော်လူများကြတွင်ကိုကလက်ပရရင်သူမကိုငေးကြည့်ကနေတဲ့ကျမသွားတော့မယ်ကိုချမ်းကြီးကိုကခေါင်းငှင်းပြလိုက်၏ပြီးတော့အဆဆအရာရာအစဉ်ပြေပါစေဆိုကိုကိုယ်တိုင်းလည်းလူကောင်းဖြစ်ပြီးရောက်လျာအရက်မှလည်းလူကောင်းများနဲ့သာတွေ့ပါစေညှိုးငယ်စွာသူမပြုံးပြမိလိုက်သလားပေးရစုနဲ့ပြေမှာပါလေထိုစင်မှာပဲယထာကြီးမှာဘူဓာတွင်ဆက်ရောက်လာခဲ့ပြီဖြစ်တယ်ခရီးဆောင်သူတွေခရီးစားသူတွေဈေးရောက်ဈေးဝယ်သူတွေဖြစ်ဘူဓာလေးမှာမိနစ်ပိုင်းလောက်လှုပ်ရှားကသွား၏သူမယထာပေါ်မတက်မိသေးကိုချမ်းကြီးရောဘယ်တော့ပြန်လာမလဲဟင်အာတွင်ပြီးတောင်းရတဲ့ဖုံးလေးတစ်လုံးလိုပေါ့ကွယ်လောကမှာရှင်တန်ရင်အင်းအားနှဲပါလာတဲ့အခါမှာကျွန်တော်ဒီရက်ကိုလာရတယ်ဒီနေရာမှာစိတ်စိတ်နေရင်လိုအပ်တဲ့အာရုံတွေကိုဖြစ်ရတယ်အာရုံပြည့်ရင်တော့လောကစီကိုပြန်ပြီးယူထားတဲ့တာဝန်တွေကိုထမ်းဆောင်ရတယ်သိမလို့တော့ပါဘူးအားပြတော့မှာပါဩဒီလိုလားကိုရဲ့နေရာရဲ့အနောက်ဖက်ဝေးလွန်းလှတော့နေရာတစ်ခုစီလမ်းမျောကြည့်ရင်သူမသပြင်းချလိုက်မိတယ်။ကျမအဲ့ဒီနေရာကိုနောက်တစ်ခါပြန်လာခြင်းရင်ရောဘယ်လိုလုပ်ရမလဲရင်ကျွန်တော်လာခေါ်မယ်လေ။စူးပါတာစူးလာလို့ရအောင်ရောလမ်းမပြပေးခြင်းပူလား။ကိုကသဘောတကျပြုံးကြည့်ရင်ခေါင်းခါပြ၏။အင်းမော်လေ။အဲ့လိုဆိုတော့လေဘယ်တက်နိုင်မလဲ။ကိုချမ်းကြီးလာခေါ်တော့ကိုပဲစောင့်ရမှာပေါ့။ဘောရထားကြီးထုတ်ခါတော့မြေဖြစ်ကြအချက်ပေးပြီဖြစ်တယ်။ကဲသွားမယ်။ခီးဆောင်အေကိုလက်မဆွဲရင်သူမရထားပေါ်တက်ခဲလိုက်တယ်။မကြခင်မှာပဲရထားကြီးမှာဘူတာလေးတွင်မှခုံမောင်းထွက်ခွာသွားတော့၏။ဘူတာတွင်၌လူတအူလက်ပြကြံနေခဲ့ပါသည်။ထို့သူသည်လွန်ခဲ့သောရှစ်နှစ်ခန့်ကသူမ၏ချစ်သူလည်းဖြစ်တယ်။ပြီးတော့ထို့သူအားကိုဟူ၍သူမတခုတ်တရခေါ်ခဲ့ဘူးလေသည်။အခန်း39မျိုးလေးတဲ့လွန်ခဲ့သောကာလတစ်ခုကအတိုင်းတိတ်ဆိတ်ငြိမ်သက်နေစေပင်ဖြစ်တယ်။သို့သောသူ၏ငြိမ်သက်နေမှုကစနစ်တန်ဖြုတ်ထားသောဘုံတလုံးလိုတိမ်မွေ့စွာတိတ်ဆိတ်နေမှုမျိုးဖြစ်တယ်။အတွင်းလှိုက်လောင်နေသောတိတ်ဆိတ်မှုမျိုးဆိုလျင်ပုံမှန်မည်ထင်ပါ၏။ဟုတ်၏။မျိုးလေး၏အထင်ကရပုဂ္ဂိုလ်ဩဇာအာဏာကြီးသူတို့မှဆေးရုံပေါ်တွင်ကြီးစွာသောဝေဒနာကိုခံစားနေရပါ၏။သူကိုမျိုးသူမျိုးသားများကအပါညိုဟုခေါ်ပြီးနာမည်ရင်းမှာဥအိုက်ထွန်းညိုဖြစ်ပါသည်။သူသည်ဘိုင်းအောင်သည်ဟုအော်နေလေးရှိပြီးတခါတရံခေါင်းကိုက်သည်ဟုပြောသည်။တချို့နေများတွင်ခြေလက်တွေလှုပ်မရအောင်နာကျင်ပြီးတချို့အချိန်များမှာတော့အယိုးအစ်စ်တွေကြည်ကြမတက်ကိုက်ခဲနေပါသည်။အစားစားလည်းငယ်ထိုးထိုးအံတက်၏ညာဘက်များတွင်အိမ်မက်ဆိုးများမကအော်ဟစ်နေလေးရှိသည်။သူဤခန္ဓာကိုယ်မှာအခုပူ၍တော်ကြအင်းနေတတ်တယ်အခုငို၍တော်ကြရင်နေတက်ပြန်တယ်ခန္ဓာကိုယ်မှာလည်းအယိုးပေါ်အည်တင်၍အာရင်တို့ပြက်လန့်နေပါပြီတကယ်တော့ဦးအိုက်ထွန်းညိုမှာထိုဝေဒနာများကိုလွန်ခဲ့သောလင်းနှစ်ခန့်ကပင်တစတစခံစားနေရခြင်းဖြစ်ပါ၏ဈေးစရာမျိုးစုံကိုနေရာစုံတွင်ပြခဲ့ပြီးဖြစ်တော်လဲနင်းနှင့်မျှပင်မတတ်တာခဲ့ဆရာဝန်တိုင်းစမ်းသပ်ကူတာပြီးချိန်တွင်ထွက်လာသည့်ရလကဦးအိုက်ထွန်းညိုခန္ဓာကိုယ်တွင်ဘာယောဂါမှမတွေ့ဟု၍ထို့သောယောဂါမရှိပါလျက်နှင့်ဦးအိုက်ထွန်းညိုမှာဝေဒနာမျိုးစုံကိုနှစ်ရှည်လာများအပြင်းထန်ခံစားနေရပါသည်တချို့လည်းအပားညိုအတွက်စိတ်မကောင်းဖြစ်ဝမ်းနည်းနေကြသည်တချို့ကဝေကျွေးခံရသည်ဟုပြောသည်တချို့လည်းဆုံးလုပ်သည်ဟုယူဆကြသည်တချို့ကြတော့အနာနစ်စေမတွေ့သေးတာပဲဟုပြောကြပြန်သည်သို့သောတကယ်ခံစားနေရသူမှာတော့အယူကြီးတယောက်ကဲ့သို့ပင်ဖြစ်နေပါပြီအခန်း38စူးငတ်တရားလူတစင်းပေါ်တွင်ရနေမိသည်ဝေးကွာလွန်လှသောတန်ထွတ်ဖြားတို့စီမှစတင်စီစဉ်လာသည့်စမ်းချောင်းလေးသည်သူမရက်နေသောတရားလေး၏အောက်ဘက်အရက်စီမှဖြတ်တန်းစီစဉ်နေပါသည်စူးငတ်ရဲ့လက်ထဲတွင်အယုတ်လေးတယုတ်ကိုကင်ထားပါ၏ညောင်သားကိုပတ်တီးစားဖြင့်လူတို့ပုံစံပတ်ထားသောလတဝါတတာအယုတ်လေးတယုတ်ဖြစ်ပါသည်ထူးခြားသည်ကထိုအယုတ်လေး၏ခေါင်းပိုင်းတွင်သူမ၏ပါးကျဖြစ်သူဦးအိုက်ထွန်းညို၏စပင်များကိုခြိနှောင်ထားခြင်းဖြစ်သည်လက်များတွင်ဦးအိုက်ထွန်းညို၏လက်သည်းများကိုထိုးဆိုင်ထားပြီးခြေထောက်မှလည်းပါးကျ၏ခြေသည်းများကိုထိုးဆိုင်ထားပါသည်အယုတ်လေး၏ရင်ဘတ်၌အင်းကွက်များဆွဲထားပြီးကြောပတ်တွင်လည်းတခြားအင်းများရှိသည်သွေးကွက်များကိုလည်းဟိုတကွက်ဒီတကွက်ခန္ဓာကိုယ်အနှက်တုံလင်းထားပါ၏
အထူးခြားဆုံးကတော့တကူလုံးတွင်ပင်အပ်များထိုးဆိုင်ထားခြင်းဖြစ်လေသည်။ဒါသည်တုံမစီပူထားသောတုံမအမည်ပေးထားသည့်တတိယလမ်းဖြစ်သည်။ဤနီလမ်းဖြင့်သွေးမထွက်လူမသိပြစ်တံမခံရဘဲတရားမျှတမှုကိုပြန်ယူဖို့တချိန်ကတုံမတွေးထားဖို့သည်။ယခုတော့ဤနီလမ်းသည်အမားတဲကအမားတစ်ခုပင်ဖြစ်မှန်းတုံမသိလိုက်ပါပြီ။ အယုတ်လေးရဲ့ကောင်းမစပင်များကိုသူမဆွဲခွာလိုက်၏ခြေသေးလက်သက်များကိုလည်းဖြုတ်သည်ပြီးတော့ထိုးဆိုင်ထားသောပင်အပ်များအားသူမတစ်ချောင်းချင်းဆွဲနှုတ်လိုက်ပါသည်အယုတ်လေးသည်ပကတိအဖြစ်ရှင်းလင်းသွားပြီဖြစ်သည်အယုတ်လေးကိုကြည့်ကစူးငယ်တပင်းချလိုက်၏ပြီးတော့တိကျသောစကားတစ်ခုကိုဆိုသည်ဤနေ့ဤချိန်မှစပြီးတတိယလမ်းအားကျွန်ုပ်ဆွဲနှုတ်လိုက်ပြီဖြစ်သည်တင်းတို့သွားလို့ရသွားနိုင်ပါပြီ အယုတ်လေးအားစမ်းချောင်းတွင်ပစ်ချလိုက်သည်ရေစင်းနှင့်အတူနေရအရက်တို့အယုတ်လေးမှာတရွတ်ရွတ်မျောပါသွားပါသည်မကြာခင်အချိန်အတွင်းဘာကြီးဤယောဂဝေဒနာများတက်တာလာပါလိမ့်မည်ဒါပေမဲ့အယုတ်ကလေးနှင့်အတူလူတူဦးဤဖြစ်တည်မှုသည်လည်းရေစင်းမှာတရွတ်ရွတ်မျောပါသွားခဲ့ပြီဖြစ်သည်တကယ်တော့အသက်ရှင်လျက်နှင့်လူမဟုတ်တော့ခြင်းသည်လွန်ခဲ့သောရှစ်နှစ်ခန့်ကပင်ဖြစ်ပါသည် သောစာမြန်မာစံတော်ချိန်နံနက်၄နာရီ၅မိနစ်ရှိပါပြီခမညာဇလန်းဤတွင်ပြီးဆုံးပါပြီကျေးဇူးတင်ပါတယ်ရှင်